ဘာကြောင့်မှမသိအဲ့ဒီညကတော်တော်နဲ့အေးအာဝင်ခြင်းစိတ်မရှိသေးတာကြောင့်တရင်ပြီးထုံးလွှင့်တဲ့ကိုရီးယားကဇလန်တွေကိုကြည့်ရင်းနဲ့တဝဲလောက်မှပဲတဝါဝါတန်းလာပြီးတီဗီခလုတ်ကိုနှိပ်လို့အိမ်ခန်းထဲကိုဝင်သွားခဲ့ပါတယ်။သူတို့လင်မယားလက်ထက်ခဲ့တာတော့နှစ်နှစ်တာကာလကိုရောက်ရှိလာခဲ့ပြီးခလီမီူဖြစ်ကြသေးပေတခြားထူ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 မရှိငယ်တုန်းရွယ်တုန်းအလုံးလုံးချင်နေတယ်ဆိုတဲ့အကြောင်းပြချက်ပါ။သူကလည်းသူမရဲ့ဆန္ဒကိုရှေးကြီးခွင်ကျဲပြောမနေပဲနှစ်ယောက်စလုံးအလုံးလုံးမှပဲအသက်ရှူချောင်တဲ့ခေတ်ကာလဖြစ်တာကြောင့်ကလေးလူချင်းနဲ့ချင်းချင်းလည်းမတက်ခဲ့ပါဘူး။နှစ်ယောက်တည်းရှိနေတော့သူတို့ရဲ့အိမ်လေးကတိတ်တိတ်ဆိတ်ဆိတ်ဖြစ်နေတာနှစ်ရက်ရှိနေပြီးခါတိုင်းဆိုရင်တော့နှစ်ယောက်စလုံးအလုံးကပြင်လာတဲ့ညနေပိုင်းကစားပြီးမောင်ရည်နီနီရည်ဆိုတဲ့ဟောဟာရတွေလှိုင်းလှိုင်းသုံးနေပြီးတော့သူမကချက်ပြုတ်စရာရှိတာတွေကိုပြင်ဆင်ပြီးသူကတော့နိုင်နာလေးတွေကိုဝိုင်းကူပရင်နဲ့နွေနွေထွေထွေရှိခဲ့ပါလေရွှေရွှေလန်းလန်းရှိခဲ့ပါလေရီမိုးချိုးပြီးတမင်ဝိုင်းလေးဖွဲတော်လေမြင်တဲ့ချင်းဆိုင်သူစားကိုစားနဲ့ဟင်းကောင်းလေးတစ်ဖက်ကပကံတစ်ခုထဲမှာလွန်ဆွေးနေပါလေညပိုင်းအနားယူတော်လေတနေ့တာတွေ့ကြုံခဲ့ရတာလေးတွေကိုတယောက်နဲ့တယောက်ဖလှယ်ရင်းနဲ့အချိန်တွေဆိုတာဘလို့ကုံမမ်းမသိဇလန်တွဲရီကိုလေဟုတ်ဒီပတိမကြည့်ဖြစ်ပါဘူးမနေ့ကမနေ့ခင်းမှာတော့ဘာမဟုတ်တာလေးနဲ့လင်မယားနှစ်ယောက်စကားများပြီးအိမ်ကြီးချင်းကမေးရင်တော့ဘလို့ဖြေရမှမသိပါဘူးအရင်နောက်မှာတော့စိတ်ကောက်ပြီးစကားမပြောပြခဲ့တာဒီနေ့ညအထိပါပထမတော့သူကပြန်လျှော်ဖို့စိတ်ကူးပေမယ့်အချိန်တူတူတွင်းမှာပဲလွယ်လွယ်ကူကူချောလိုက်မယ်ဆိုရင်တော့အကျင့်ပါနေမှာစိုးတာနဲ့တင်းခတ်နေတဲ့စိတ်ကြောင့်ဖာတိဖာတာပဲနေလိုက်ပါတယ်အခုတော့သူမကစောစည်းစွာနဲ့အိယာဝင်သွားပြီးမင်းညာကအေခမ်းမှာပဲအိတ်ခဲ့ပါရဲ့အခုညာတော့ဘူမိနဲ့တန်နေရမှန်ကိုပြန်ဖို့စိတ်ကူးထားပြီးမယ်သူမအိတ်မပြောသေးပဲအနားမှာဝင်မခွေခြင်းမအောင်ဒါကြောင့်နေ့လေကဝဲလာပြီးတော့မဖက်ဖြစ်သေးတဲ့ဂျာနယ်တစ်စောင်ကိုကောက်လှန်နေမိပါတယ်အဲဒီလိုနဲ့ဂျာနယ်ကိုဖတ်နေခြင်းနဲ့တနေရာရောက်မှာတော့သူစိတ်ဝင်စားသွားတဲ့သတင်းတစ်ပုဒ်တွေ့လိုက်ပါတယ်အဲဒါကတော့တည်ဆုံးသွားပြီလို့ဆိုတဲ့အလောင်းကိုခွဲစိတ်စီစီစီမှာပြန်သတိရလာဆိုတဲ့သတင်းကောင်းစင်မှာသူလည်းတစ်ချက်ပြုံးလိုက်ပြီးတော့ဒီတုန်းမှပဲမျက်လုံးတွေကလေးလံလာတာကြောင့်ခါချိုးကိုတစ်ချက်ဆန့်လိုက်ပြီးအခုလောက်ဆိုရင်သူမင်းမလည်းအိပ်ပျော်နေလောက်ပြီလို့တွေးလိုက်ပါတယ်ဒါပေမဲ့တေချာတော့မသိနိုင်ပါဘူးကောင်းမြတ်တို့ရဲ့အိမ်လေးထဲမှာတော့အဝါရောင်မီးသီးလေးကိုထွန်းထားပြီးဝတ်အားကလည်းတိတ်မရှိတာကြောင့်လင်းလင်းချင်းချင်းမဟုတ်ပါဘူးသူရဲ့အချင်းကယောက်ျားလေးဖြစ်ပါရင်လည်းညဘက်မှောင်နေရင်တော့မအိပ်တက်ပါဘူးကြောက်ချင်းဆိုတာထက်ငငယ်လေးတွေကအချင်းဖြစ်နေတာကြောင့်အခုထက်ထီလေဖြောက်ဖြက်လို့မရနိုင်ပါဘူးသူရဲ့ဇနီးကတော့ဆန့်ကျင်ဘက်ဖြစ်နေပြီးမောင်နေမအိတ်တက်ပါလေဒါပေမဲ့သူနဲ့ညာပြီးနောက်ပိုင်းမှာတော့ယောက်ျားရဲ့အလိုကိုလက်ရောရင်းနဲ့အချင်းရောက်သွားခဲ့ပါလေဂရင်မော်ကိုလှမ်းကြည့်လိုက်တော့သူ့ဘက်ကိုကြိုးပြီးနှင်းနှင်းချိုက်ချိုက်အိပ်ပျော်နေတဲ့ပုံရှားပါလေဒါနဲ့သူလေသူမရဲ့နောက်မှာပဲအသားရလှဲရှားလိုက်ပြီးတော့သူမရဲ့သပင်စီကအမွှေးနဲ့သာတစ်မျိုးကသူ့နှာခေါင်းထဲဝင်လာခဲ့ပါလေဒီချိန်မှာပဲချောင်းစိုးတန်ကိုကြားလိုက်ပြီးတော့ပလက်နေသားကလူလွန်လာပြီးပြောမဲ့တာပြောရပေမဲ့နီနီလင်းကတော့ကျမအေးစင်စင်ကောင်းတဲ့သူတယောက်မဟုတ်ပါဘူးနှလုံးသွေးပေါက်ခြင်းယောဂါရှိတာကြောင့်မကြာခဏဆိုသလိုပဲအမောလေးဖောက်တက်ပြီးတော့ဆေးရုံကိုလည်းသုံးလေးကျင်လောက်တက်ရောက်ကူတာခဲ့ရသူပါဒါကြောင့်ဆေးစင်ရဲအောင်လည်းတိတ်ပြီးတော့မလှုပ်ရဲတော်ကြနေကိုကြောင့်တစုံတရာဖြစ်သွားခဲ့မေဆိုရင်တော့ရင်ကျိုးရမှာပါနီနီပြောတဲ့အိမ်ဒီအိမ်ပဲမှာသူတို့လက်မထက်ခင်ကအဖြစ်ပြက်လေးစီကိုသူ့ရဲ့ဒူတွေကရောက်သွားပြီးတော့နှစ်ဖက်စလုံးကချမ်းသာကြွယ်ဝသူတွေမဟုတ်ပေမဲ့အတင်းတင်းစားနိုင်တောင်းနိုင်ရှိပါတယ်နီနီလင်းကကြေးရွာလေးတရွာကသူတို့နေတဲ့မြို့ငယ်လေးစီကိုအလုလာပြီးလှုပ်တာပါမျိုးငယ်လေးကသူ့ရဲ့ဇာတိချက်ပြုတ်ဖြစ်ပြီးတော့သူနဲ့တွေ့ဆုံချစ်ကြိုက်ခဲ့ပြီးတော့အလौဌာဏတွေကလည်းတူတာမဟုတ်ပဲတယောက်တနည်းအားစီပါသူတို့တွေလက်ထက်မဲ့လို့တော့နှစ်ဖန်မိဘတွေကသဘောတူကြည်ပြူစွာပဲခွင့်ပြုခဲ့ပြီးတော့သူ့မှာတော့အဖေရှိပေမယ့်အမေမရှိတော့ပါဘူးတက္ကသိုလ်တက်နေတဲ့ညီမလေးတယောက်ရှိပြီးညီမလေးကအကိုရဲ့ပုံမှာတော့ချစ်စိတ်ကအားကြီးခဲ့တာကြောင့်နီနီလင်းကိုအချစ်တည်းလူယူသွားမှလို့တတ်မှတ်ပြီးတော့အမေမကြည်လင်ခဲ့ပါဘူးလက်ထက်မဲ့ရေးမလေးမကြာခဏဆန့်ကျင်တော်လှန်ခဲ့ပြီးတော့ဘလောက်ပဲဖြောင်းပြဖြောင်းပြမအောင်မြင်ခဲ့ပါဘူးနီနီလေးနဲ့မျက်နှာချင်းဆိုင်တွေ့တဲ့အချိန်တိုင်းမှာလေရံရံပြပြဆက်ဆံပြီးတော့ရှောင်ထွက်သွားခဲ့ပါလေဒါကြောင့်လေသူမကကောင်းမြတ်တို့ရဲ့အိမ်မှာလိုက်ပြီးတော့မနေချင်ခဲ့ပါဘူးအိမ်ရှာဖို့ကိစ္စဖြစ်လာတဲ့ခါမှာတော့သူမကအတီးတယောက်ရဲ့လူမနေတဲ့အိမ်တွေကိုရှာပြီးတော့တွေ့လာခဲ့ပါလေအိမ်ရှင်ကနိုင်ငံခြားကိုရှောင်နေပြီးအိမ်ရှင်ရဲ့တူကအလုပ်ကိစ္စနဲ့နေပြောင်းမှဖြစ်တာကြောင့်အိမ်မှာကြိတ်တလောက်နေနိုင်ခွင့်ပြုခဲ့ပါလေလာစားပေးဖို့မလိုပဲအိမ်တော်ပရိဘောကအပြည့်စုံကလေအစင်နဲ့မှာအဲ့ဒီအိမ်ကိုနီနီလင်းကလိုက်ကြည့်ခဲ့ပြီးတော့ကောင်းမြတ်ကိုခေါ်လာခဲ့တာပါအိမ်ထဲခြံကမြို့ဆောင်မှာရှိပြီးအနီးတစ်ဝိုက်မှာလူနေအိမ်မရှိဘဲနဲ့စိုက်ပျိုးရေးခြံတွေပဲရှိပါတယ်နီနီအိမ်ကြီးကဘလို့ကြီးလဲကွာဘာလို့လဲမောင်ရဲ့ဟိုရှုပ်ရှင်နေတဲ့ကလို့ပဲတရေချောက်တဲ့အိမ်ကြီးနဲ့တူနေတယ်လို့ဝင်တော့မောင်ဟာလီယောက်ျားမဟုတ်တဲ့အတိုင်းပဲအော်မဆိုင်ပါဘူးကွာနီနီကတော့အဲ့ဒီကိစ္စတွေဘာတစ်ခုမှယုံကြည်မရှိဘူးမောင်ကဒီမြို့မှာမွေးလာတာ
ทีนี้เอาตะเข้ามาไม่อยากพูนินีมูลุป๊อปๆชิชาตุ่ยเลยเนาะกูจอเมนจีสร้าชมมานินีเนี่ยบางนมะลุคีนี่ล่ะตรุมีตาสุที่มานี่ล่ะจาบิอะคูอลุกิซะเนเนเปียงอยากมามูลุนินีโหไส้ชะละชะต้ออักเคราลาบามองเยอะเท้วินจีอยากมานินีลิงก็เจนนกาโกอภิมีตู้โหละซวยพี่รอขอตั้วบาเรเจนเนมาโรเมียนยายนุ่ยชิมณีปันจုံนุ่ยชิมณีเวอลาปันเมนนี่ก็ตู้เนียเนี่ยตู้ไส้ท้าบาเรโอ้พี่โหทีเนียก็မျိုးရဲနဲ့လဲဝေးရင်နော်ချင်းမမြဆမ်းမနေမောင်ရေစပိန်တယောက်တစီရှိနေတာပဲဘာရေးလဲမျိုးရဲဆိုအင်ကားကနေတာမဟုတ်ဘူးသူတို့လေအင်တကားကိုတော့ဖွင့်ပြီးတော့ဝင်လာခဲ့ပါတယ်စပွဲကလက်ထိုင်ပြီးတော့ရှိုးကေစသည်ဖြင့်ပြိဘောကတွေကစုံစုံလင်လင်ရှိပြီးတော့မကြာသေးခင်ကမှလူနေခဲ့တာကြောင့်ဖုံကလည်းတက်မနေခဲ့ပါဘူးဟော်ရီမှာ TV အစင်သစ်ဖုန်းလက်အစင်သစ်ကဲပြောဘာလို့သိလို့လဲသူမှပြောတာလေဟုတ်ပါတယ်သူတို့အနေနဲ့ဆိုရင်တော့ဒီလိုပြည့်ပြည့်စုံစုံနေနိုင်မှုဆိုတာမဖြစ်နိုင်သေးပါဘူးကာလာတစ်ခုကြာစုဆောင်ရမှဖြစ်ပြီးတော့နောက်ဆုံးမှတော့နီနီလင်းရဲ့ဆန္ဒကိုပဲလိုက်ရောခဲ့ပါတယ်သူတို့လက်ထက်ပြီးပြောင်းလာတဲ့အခါမှာတော့အင်ကြီးနဲ့ပတ်သက်ပြီးဘလို့ထူးခြားဖြစ်စင်မှမဖြစ်ပွားခဲ့ပေဘလို့တရေမှလည်းမတွေ့ခဲ့ပါဘူးအဲဒီလိုနဲ့နှစ်နှစ်တာကာလကိုကြော်လာခဲ့ပါတယ်အဲဒီအချိန်မှပဲနားထဲမှာတော့ဇနီးတရဲ့ညဉ့်ညူတန်ကြောင့်ဆောင်းခဲ့ကြည့်လိုက်ပါတယ်သူမရောင်းနေတာလားတခြားနေ့တွေဆိုရင်တော့သူလှုပ်နှိုးပြီးတော့ကျင်းကျင်းနာနာမေးမိမှာပါအခုတော့အတားတွေကအချိန်မတည်သေးတာကြောင့်သူတစ်ဖက်ကိုစောင်းလိုက်ပါလေ။အဲဒီနေ့ကလောက်ွယ်နေဖြစ်တာကြောင့်အပြင်ဘက်မှာလည်းအမောင်လူကြီးကကြီးစိုးနေပြီးတော့ဒီလိုညမျိုးတွေမှာတော့ပြည်တင်းပေါက်ကနေအပြင်ကိုလှမ်းမြော့ကြည့်လိုက်မယ်ဆိုရင်တော့ခဝေးဝေးလူနေအိမ်နေစီကမီးအောင်တချို့ကိုလှမ်းပြီးတော့မြင်နိုင်ပါလေ။ဒါပေမဲ့ခြံဝင်းကြီးရဲ့အတွင်းမှာရှိတဲ့တပ်ပင်ကြီးရဲ့ကာယံထားမှုကြောင့်မြင်ကွင်းကိုတော့မမြင်နိုင်ပါဘူး။အဲဒီအချိန်မှာပဲခွေးလေးကောင်ရဲ့ဥတန်းကိုတဲတဲကြားလိုက်ပြီးတော့အရင်ကဒီလိုဥတန်းမျိုးမကြားခဲ့တာကြောင့်အမှုမဲ့အမှန်ပဲရှိခဲ့တာလေဖြစ်နိုင်ပါလေ။ချန်ဆောင်တဲတွေကခွေးတွေလည်းဖြစ်နိုင်ပါလေ။ဒါပေမဲ့ခွေးဥတန်ကရက်မသွားပြီးပို့ပြီးတော့ဆူလာခဲ့ပြီးတော့ခွေးဥတန်ကနမိတ်မကောင်းတဲ့အကြောင်းအရာမဟုတ်နိုင်ပါဘူး။အိမ်နေတဲ့မိမကလူလိမ့်လာပြီးတော့ဒီတစ်ခါမှတော့ရောင်းနေတာမဟုတ်ပဲတခုခုဖြစ်လို့အဲ့ဒီလိုကြမ်းကြမ်းရံလှုပ်ခဲလာခဲ့တာပါ။ဒါကြောင့်သူလည်းမနေတာတော့ပဲနေ။နီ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 ဘာဖြစ်တာလဲကွာဟမ်။ချက်ချင်းငုတ်တုတ်ထိုင်ပြီးတော့နီနီလင်းကိုပွေပြီးတော့ထူလိုက်ပါလေ။သူမရဲ့မျက်လုံးတွေကကြည့်ကြည့်ပါအောင်မိထားပြီးလက်တွေကလည်းနီးဆက်ရမှွေရခင်းလေးကိုရောင်ရမ်းဆွဲဆုပ်ပြီးတော့အသက်ကိုလှုပ်ပြီးတော့ရှူနေရပါလေ။နီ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 သူ့ရဲ့အတန်တွေကတုံရင်နေပြီးတော့ဘာတုံ့ပြန်မှုမှမရတဲ့နီနီစီကနှာခေါင်းလေးကအနာရီတွေထွက်ကြလာပြီးပါးစပ်ကိုခက်ဟားဟားပြုံးပြီးတော့အသက်ကိုကြိုးစားပြီးတော့ရှူနေရပါလေ။သူမှနှလုံးရောဂါဖောက်လာတာတေချာသွားပါလေ။သူဘာလို့လို့လုပ်ရမလဲ။အခုလိုညာကြီးအချိန်မတော်မှတော့စီယုံသွားဖို့ဆိုတော့ကလေကိုပိုင်ကားကမရှိထူပူနေတာကြောင့်ဘာမှစဉ်းစားလို့မရပဲအဲ့ဒီခိုင်မှာတော့ခေါင်းထဲကိုနာမည်တစ်ခုဝင်လာပါလေအဲ့ဒါကတော့ဒေါက်တာမန်ထက်ပါနှစ်ယောက်လုံးနဲ့ရင်းနှီးတဲ့ဆရာဝန်ဖြစ်ပြီးကိုပိုင်ကားလည်းရှိပြီးတော့ဖုံးဆက်အကြောင်းကြားမယ်ဆိုတော့အကူအညီပေးနိုင်တယ်ဆိုတဲ့အတွင်းနဲ့သူ့စီကိုဖုံးဆက်ဖို့ပြီးသွားလိုက်ပါလေဒေါက်တာမန်ထက်ကတော့ဂရင်းမော်မာငြိမ်သက်နေတဲ့နီနီလင်းရဲ့မြေခုံတွေကိုဆွဲလန့်ပြီးတော့အသေးစားလက်နဲ့ဓမီလေးနဲ့စီစီဆက်ဆက်ကြည့်နေပါလေဆရာကျွန်တော်မိမကိုကဲပေါင်းဆရာရေကျွန်တော်ဆရာကြီးကျေးဇူးကိုမမေ့ပါဘူးဆရာကြီးသူကတူတူပြောနေပေမဲ့ဒေါက်တာကသူ့ကိုဂရုမစိုက်ပဲသူ့ရဲ့အလုပ်ကိုပဲဆက်ပြီးတော့လုပ်နေပါလေလက်ကောင်ဝေးကသွေးခုံနှုံငုံဆန်းနှစ်ချက်ကိုထုတ်ပြီးတော့နှလုံးရှိတဲ့နေရာကိုတည်တည်ချာချာဆန်းကြည့်ပါလေဆရာဝန်လို့သမ ्या ကိုကြည့်ပြီးတော့သူ့ရဲ့နဖူးပြင်မှာတော့ချွေးစည်းတွေကအိုင်ထုံးနေပါလေဒေါက်တာမန်ထက်ကသူ့ရဲ့နှစ်ချက်ကိုလေးလေးပင်ပင်တင်းလိုက်ပြီးတော့ဖြင်းင်းစော်ပဲခေါင်းကိုခါရမ်းလိုက်ပါလေဆရာအဲ့ဒါဘာလို့ပြောတာလဲဗျခင်ဗျားမိမအသက်မရှိတော့ဘူးဗျာ။ဗျာ။ तू တေးပြီလို့ပြောရလားဆရာ။ဟုတ်ပါတယ်ဗျာ။ तू ရဲ့ခေါင်းထဲမှာမိုက်ခနေဖြစ်သွားပြီးတော့ဒူးရီကလည်းမခံရင်ဂရင်မေးမှထိုင်ချလိုက်မိပါလေ။အဖြစ်ပြက်တွေကအဲ့ဒီလောက်မြန်ဆန်လာနေလား။တေးချင်းတရားကအဲ့ဒီလောက်ထိပြင်ဆင်လက်ဆန်ခဲ့တာလား။ရှုံးကပြန်လာတော့ကလည်းအကောင်း။ခေါင်းလျှော်တော့လည်းအကောင်း။ထမင်းစားတော့ကလည်းအကောင်း။ TV ကြည့်နေတော့ကလည်းအကောင်းပါ။ဒီလိုအကောင်းတွေကြားတဲ့ကတေမင်းကအခုလိုပဲလှလှပါပါနဲ့ဆွဲခေါ်သွားရတာလားဆရာကျွန်တော်စေယုံပို့ခြင်းနေတယ်ဆရာရေဆရာဝင်ကသူ့ကိုဖြက်ခနဲ့လှမ်းကြည့်ပြီးတော့မျက်လုံးထဲမှာတော့ဒေါသရိပ်တွေတန်းနေပါလေခင်ဗျာကျွန်တော်တိတ်ခါကိုစော်ကားတာလားဩမဟုတ်ပါဘူးဆရာရေမဟုတ်ပါဘူးသူပြပြတယ်လေတောင်းပန်လိုက်ပါလေဇောအောင်ကြောင့်သာပြောမိပေမဲ့တကယ်မှာတော့သူ့ရဲ့စိတ်မှာလက်ခံတယ်လို့တော့ရှိနေပါပြီဆရာဝင်ကတော့ပညာတတ်ပြီးပြီပဲမကျေနပ်မှုတွေကိုမျိုးသိပ်ပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံပြီးတော့မကြခင်ပဲပြန်သွားခဲ့ပါလေအခုတော့အင်ကြီးတဲမှာတော့လူတယောက်နဲ့အလောင်းတလောင်းပဲကြံရိတ်ခဲ့ပြီးတော့သူ့ရဲ့ဇနီးတဲ့လေးရဲ့ပါးလေးတွေနှစ်ဖူးလေးတွေနှကန်လေးတွေကို
တို့ဒီတို့ဒီလိုက်စမ်းနေမိပါလေမောင်တို့အဖေကဘလို့ရှင်နေအောင်ကြာကောင်းလိုက်လေနင်းနေရဲ့တယောက်နဲ့တယောက်အခေါ်ပြောမရှိခင်မှာလမ်းခွဲလိုက်ရတဲ့အဖြစ်ပါကွာမောင်အစားကားတာတီးခဲ့ရင်တော့နင်းနီးကိုရှော့မှာပါကွာနင်းနီးကျင်းနေအောင်မောင်တောင်းမှာပါကွာသူလေအယူတယောက်လိုတယောက်ထဲရေရွရင်းနေနင်းနီးတဲတဲနဲ့ပဲကြေကွဲနေမိပါလေနောင်တာတရားတို့ကလည်းအချင်းနီးပါနာယီကိုလှမ်းကြည့်လိုက်တော့တနာယီထုံနေပါပြီသူရဲ့ဖေးစီကိုဖုံးဆက်ဖို့ကလည်းအိမ်မှာဖုံးမရှိတာကြောင့်ဆက်တွေ့လို့မဖြစ်ပါဘူးသူတို့ရဲ့မြုံလေးမှာတော့အေးအေးခန်းကလည်းမရှိမိသချိုဆက်ကလည်းမရှိတာကြောင့်အိမ်မှာထားပြီးတော့မြေမြုပ်တချိုဖို့ပါသူလေအခန်းတော်တနေရာမှာကြောမီထန်ချလိုက်ပြီးတော့မလန်မကန်းကအလောင်းကိုမမိတ်မတုံငေးမောကြည့်ရှုနေမိပါလေသူဖက်ခဲ့ဘူးတဲ့ဆောက်ရဲမှာတော့လူတယောက်တည်ဆုံးသွားရင်သူ့ရဲ့ဝိညာဉ်ကအနာမဝယ်ရှိနေတတ်တယ်ဆိုတာကြောင့်နီနီမင်းငါနာမရှိနေပြီလားဒီတွေ့တွေကြောင့်ကြောက်တလူလိုဖြစ်လာခဲ့ပြီးအနီးနားမှာဝေဝဲနေမဲ့ဝိညာဉ်ကိုလေစိတ်ကူးနဲ့ကြည်နေမိပါလေ။ဘယ်နေရာကများချွတ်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 မြည်လိုက်မလဲ။ဘယ်နေရာကများရိုးတိုးရည်တွေကိုထင်ပြမလဲ။မတည်ဆုံးခင်တည်းကသူ့ကိုမုန်းနေစိတ်နဲ့တမလွန်ထိပေါသွားမလား။အတွေ့တွေကတဖြည်းဖြည်းနဲ့ကျေပြန့်လာပြီးတော့စိတ်သိမ်းမွန်းခြင်းတွေထလာခဲ့ပါလေ။နီနီမင်းငါ့ကိုတော့ချောက်မှမဟုတ်ပါဘူးနော်။ငါကြောက်တဲ့တာမင်းလည်းသိပါရင်နော်။အဲ့ဒီအချိန်မှာပဲခွေးဦးတန်ကြီးကပြန်ကြားလာရပြီးတော့ဒီတချိန်မှာတော့တကောင်နေမဟုတ်ပဲတုံလေးကောင်ကစုပြုံပြီးတော့ဥနေတဲ့အတန်မှာစေမချမ်းမတာဖြစ်ရတာကတော့ပြောပွရာမရှိပါဘူးသူလေတောင်နေမြောက်တွေတွေ့ရင်လေပြတင်းမော့စီကိုလှမ်းကြည့်လိုက်တော့ဖြူဖြူအရေးတစ်ခုကဖြတ်ခနဲ့တွေ့လိုက်ပါလေဟင်ဒါပါလေစိတ်သေးကလိုလိုထင်သွားပြီးတော့စိတ်ကိုအာတင်းပြီးရိုင်းခွေနေတဲ့ခြေလန်းနေနဲ့ပြတင်းမော့စီကိုတွားကြည့်မိပါလေဘာမှမရှိပါဘူးညဉ့်ညူတန်တစ်ခုကထွက်ပေါ်လာပြီးတော့လမ်းဖြတ်ပြီးအလောင်းစီကိုကြည်လည်မိပါလေအလောင်းစီကလည်းမဟုတ်ပါဘူးဘာပဲဖြစ်ဖြစ်သူကတော့အခန်းထဲမှာမနေရတော့ပဲအိမ်ကမှသွားနေမယ်လို့ဆုံးဖြတ်ပြီးတော့အခန်းတကားကိုဖွင့်လိုက်ပါလေကြံမထိုးထားပေမဲ့အခန်းတကားကဖွင့်လို့မရတော့ပါဘူးအရင်တုန်းကအသာရဖွင့်လို့ရတဲ့တကားကအခုဆိုရင်တော့အားနဲ့တွန်းဖွင့်လဲဖွင့်လို့မရခဲ့ပါဘူးခွေးဦးတန်တွေကလည်းစိုးတဲ့ဆိုးလာခဲ့ပြီးတော့ဤတဲ့နီးလာပါလေမဟေးသူနောက်ကိုကြပြားကြရလှည့်ကြည့်လိုက်ပါလေလောင်းကပုံမပြက်ပဲမူလအတိုင်းပဲရှင်းနေခဲ့ပါလေမင်းငါ့ကိုခေါ်လိုက်တာလားနီနီပြောလေမင်းငါ့ကိုခေါ်လိုက်တာလားလို့သူ့ရဲ့တကောလုံးကကျွေးတွေရွှဲနေနေပြီးတကားကိုကြုံးမိပြီးတော့တခန်းလုံးကိုပြပြတလဲနဲ့လိုက်ကြည့်နေမိပါလေမောဟိုက်လုံးနေတာကြောင့်စကားတွေကဖြုံဖြုံတန်တန်မပြောနိုင်ပေအခုတော့အချင်းနဲ့အကြောက်တရားကတကန်းစီပါလားလို့သဘောပိုက်မိပါလေဒီတော့မှပဲလျှက်စင်မီတွေကပြက်တော့သွားတာကြောင့်မှောင်တိဖြစ်သွားပြီးခေါင်းနှပန်းကြီးသွားတဲ့အခိုက်မှာတော့တကားကလိုလိုပွင့်သွားခဲ့ရကြောင်းခန္ဓာကိုယ်တစ်ခုလုံးလဲပြူကျောက်သွားပါလေကြော့ကြော့ရဲ့အိမ်မက်လေးကအခုမှပဲကောင်းကင်ကိုရှောက်ပြီးတော့ကောင်းလေးကချိုးလာမှတော်တော်ကိုချိုးပြီးသူမရဲ့စိတ်ကူးနဲ့ပုံပေါ်ထားတဲ့ကောင်းလေးလေးကတော့တထက်သေးပါကောင်းလေးကသူမကိုရှင်ခွေနှဲကိုထည့်ပြီးတော့အကျဉ်းသားတွေပေးနေပါလေအလွန်ပဲမိမိမူမူရှိလာတဲ့ခံစားမှုပင်မနှွမ်းလျှစွာတာယာခဲရတဲ့တမန်မှုအဲ့ဒီနောက်မှာတော့သူမရဲ့လေတိုင်လေးစီကိုခရီးဆက်နေပြန်ပါလေကဘာကြီးကိုတော့သူမတကယ်မိသွားပါပြီဒီလိုနဲ့အိမ်မက်မက်လို့ကောင်းနေတဲ့အချိန်မှာပဲဟဲ့မိကျော်ထားစမ်းထားစမ်းခကြမ်းကြမ်းတကားခောက်တန်တဲ့အတူတော့အဖေဥပမြန်ရဲ့အတန်ဝါဝါကြီးကသူမရဲ့အိမ်မက်ကိုနိုင်လုံမင်းထက်ဖျက်ဆီးလိုက်ပါလေဟဲ့ထဆိုမြန်မြန်ထလीကွာအဲ့ဒီလိုနဲ့တကားကိုဖွင့်လိုက်တဲ့အခါမှာတော့ညကနီနီလင်းဆုံးသွားပြီကြီးတဲ့ရှင်သူမအလွန်အံ့ဩသွားပါတယ်နှလုံးရောဂါရှိမှန်းသိပေမဲ့ဒီလောက်မြန်မြန်ဆန်ဆန်ဖြစ်သွားလိမ့်မယ်လို့ဘယ်တော့မှမချင်ခဲ့ပါဘူးအဲ့ဒီကိစ္စအတွက်လေသူမဝမ်းနဲ့ကြည်ခွေမှုဖြစ်လာလို့မေးကြည့်ရင်တော့ဖြစ်မှာမဟုတ်ပါဘူးအကြောင်းကတော့သူမချစ်တဲ့အကူနဲ့ပတ်သက်ပြီးတူတူခါခါမုန်းတီးနေတာကြောင့်ကဲမင်းနာတဲ့အဝဲစားလေးပြီးရင်ငါနဲ့လိုက်ခဲ့ဟင်ဘယ်လဲဟာဘယ်ဖြစ်ရမှာလဲတမီးရဲ့နင့်ကိုမိမရဲ့နာရေးကိုပေါ့အိုးဘာဆိုင်လို့လိုက်ရမှာလဲမလိုက်ချင်ပါဘူးဘာပြောလိုက်တယ်မိကျော်ပြေးကြီးမှဒီမိသားစုပဲရှိတာဒါตาရေးမဟုတ်ဘူးနော်나ရေးတမီးမအဲ့ဒီကောင်မကိုကြည့်မိရတာနေရိုင်းလာကြည့်လားဟမ်လူမဟုတ်သေးရဲ့လားနေစကားကိုဘေးလူတွေကြရင်ဘလောက်တော့အမြင်ကက်စရာကောင်းလိုက်လေဟမ်ဟိုမှာတည်တဲ့လူကတိတ်နေပြီဒါတော့နေကဒီစကားမျိုးကိုပြောရတယ်ပေါ့သွားငါပြောတဲ့စကားနားထောင်အဖေရဲ့ဒေါသကိုတော့ကြောကြောကလန်းလာကြောင်နီးစက်ရနဲ့လေကောက်ပြီးထုလက်တဲ့အဖေပါဘယ်သူဘဲဝါရဲ့လို့ငဲညာနေမှာမဟုတ်ပါဘူးဒါနဲ့အချုံမတက်ရေတော့ပဲ14ခုပူပြီးတော့အတာငိန်နေရပါလေ။သူမလည်းရေချိုးရင်းနဲ့အဝတ်စားလဲနေရင်းနဲ့
တွင်းမိတွေးရတော်တော်များများတွင်းမိနေပါလေ။သူမရဲ့အကုန်နဲ့ပတ်သက်လာတဲ့ခြေနှုန်းကမကြာခဏဆိုသလိုရံပြေခဲ့ရတဲ့ပြဿနာတွေပါ။သူမရဲ့ဆန္ဒကတော့ရှင်းရှင်းပါ။သူမကိုယ်ရဲ့ချစ်ချင်းမြတ်တာတွေကိုဘသူကမှလွှဲပြီးတော့မပေးနိုင်ပါဘူး။ဒါတော့နည်းနည်းလွန်လာဖို့မကြော်ရေ။မမတို့တယောက်ချစ်သူတွေဖြစ်ပြီးအိမ်တော်ပြုဖို့တော့တိုင်ပင်ထားကြပြီပဲ။အိုးမရဘူးမရဘူး။ဘယ်နည်းနဲ့မှသဘောမတူနိုင်ဘူး။ကိုကိုကဘယ်မိမလက်ထဲမှာမအပ်နိုင်ဘူး။ဒီတော့မရိုင်းဆိုင်ပါနဲ့မကြော်ရင်။ဘာရေးကျမရိုင်းနေဟုတ်လား။ကျမတော့ရှင်တို့လိုပြပြနေနေနဲ့ကြောင်ချင်းမျိုးမဟုတ်ဘူး။ရှင်ထဲမှာရှိတာပုံပွေလေးလေးပြောချလိုက်တာပဲ။မကြည့်နဲ့လဲတည်လိုက်။အခုပြောနေတဲ့စကားလုံးတွေရောမရှင်းသေးဘူးလား။ပြောပြီးပြီလေ။မကြည့်နဲ့လဲတည်လိုက်ပါလို့။ကောင်းပြီလေမိကြော့။ငါဘက်ကလည်းနင်သဘောမတူတဲ့လူကမှတိတိကျကျယူပြအောင်မေးမှတ်ထား။ဘာပြောရင်။မပြေလည်မှုတွေကအဲဒီကနေစတင်ပြီးနောက်ပိုင်းမှာတော့စင်ကနဲ့ကြီးကြီးလာခဲ့ပါလေ။ကြိုကြိုကနီနီလင်းနဲ့အရင်ကရှင်နေခဲ့ဘူးတဲ့ယောက်ျားလေးကိုရှီသားရောင်ရောင်ချစ်သူဖြစ်ခဲ့ရောင်ရောင်ဇလန်းဆင်ပြီးတော့အကိုစီကိုဂုံချော်ခဲ့ပါလေ။နီနီလင်းရဲ့အားနည်းချက်တွေပြောခွက်တွေဟာခွက်တွေကိုအရာယူပြီးတော့အကြီးအကျယ်ချိုးယွင်းမှုတွေအဖြစ်အသွင်ပြောင်းလိုက်ပါလေ။နီနီလင်းတိတော့အသားတွေတဆက်ဆက်တုံပြီးမျက်နှာချင်းဆန်ရပြန်ပါလေ။နေဒီလောက်အကျယ်ပတ်ဆက်လိုက်မယ်လို့ငါဘယ်တော့မှမမျှော်လင့်ခဲ့ဘူး။ဒါအကျယ်ပတ်ဆက်တာမဟုတ်ဘူး။အဖြစ်မှန်တွေငါအဲ့ဒီလူနဲ့တယုံနေသားတွေမျိုးရှင်းနေနေခဲ့တာဘသူကရောအခုချိန်မှာဟုတ်ပါတယ်လို့ဝင်ခံပါလေနေတရားလုံနေနေတရားလုံလို့နေပြီနော်ပြီးကြအနာဘောတုတ်ကြတော့နာကျက်လိုက်တာနေဟာကသူများမကောင်းကြံနေတာပဲအရှုံးတမမဘာပြောနေကြိုကြိုကသူမကိုအဲ့ဒီလိုပြောရမလားဆိုပြီးတော့နီနီလင်းကိုပါတဲ့ချက်ရိုက်လိုက်တော့လေထွက်သွားပါတယ်မွေစိတ်ကငယ်လေးတက်ဆောင်သွားပြီးနောက်ပိုင်းမှာတော့နှစ်ယောက်သားလည်းလုံထွေသွားပါတယ်ချင်းမနိုင်သိမရဖြစ်သွားပြီးတော့ဒီကြားထဲမှာနီနီလင်းကအကိုကိုလက်ထက်ယူလိုက်တာကြောင့်ကဘာပေါ်မှာအမုန်းဆုံးလူဖြစ်သွားခဲ့ပါလေအခုတော့နီနီလင်းဆုံးသွားပါပြီဟဲ့မိကျော်မပြီးသေးဘူးလားသူမဖေရဲ့အတန်းကြောင့်အဝေစားအမြန်လေးလေးရပါလေကြောကြောတို့သားဖားလေးဆိုင်ငယ်တစည်းနဲ့ကောင်းမြတ်အိမ်ရှိကိုရောက်သွားတဲ့အချိန်မှာတော့မြူနေနေကမကွဲသေးပါဘူးအိမ်ရဲ့ရှိမှာဆိုင်ငယ်သုံးစီးရထားတာမြင်တာကြောင့်ဘသူတွေရောက်နေပါလေဆိုတဲ့အတွေ့နဲ့ဆိုင်ငယ်အိမ်ရှိကိုရောက်ရောက်ချင်းမှပဲကောင်းမြတ်ရဲ့တငယ်ချင်းမြင့်နိုင်ကထွက်ပြီးတော့ကြိုပါလေ။အော်ဦးလေးရောက်လာပြီလား။အေးကွာ။ဦးလေးလည်းဒီမနက်မှသတင်းကြလို့ချက်ချင်းထွက်လာတာ။ဘလို့ဖြစ်တာလဲကွာ။ဟိုကောင်ရော။အပေါ်ထက်မှငုံငုံကြီးထိုင်နေတယ်ဦးလေးရဲ့။ကျွန်တော်ကလည်းစကားသိမ့်မပြောဘူး။မေးရတော့ပဲပြောတာ။ညတနားရီလောက်ကအသက်ရှူကျက်ပြီးတော့ဘာတခွန်းမှမပြောနိုင်ပဲဆုံးသွားတာတဲ့။အဲ့ဒါကျွန်တော်လည်းဖုန်းဆက်လို့တည်တည်ချင်းပဲ။နောက်ထပ်တငယ်ချင်းတွေကိုခေါ်ပြီးတော့အတော်တယောက်ကိုလည်းခေါ်ပြီးတော့အမြန်လာခဲ့တာ။အေကန်နေမှာပဲအလောင်းပြင်ထားတယ်ဦးလေးမနေ့မှပဲအခောင်းသိမ်းပြီးတော့အင်းရှိထုတ်ရမှာဥပမြိုင်လေအေကန်နေကိုဝင်လိုက်တော့ကျန်တဲ့တငယ်ချင်းနှစ်ယောက်နဲ့အတော်ကြီးတစ်ယောက်ကအလောင်းရဲ့ဘေးမှာထိုင်ပြီးပန်းမွင့်လေးတွေကိုစီရီခင်းနေပါလေကြောကြောကတော့ဖခင်နားမှာကက်နေပြီးအလောင်းစီကိုမဝင်မရေကြည့်နေပါလေအိပ်ပျော်နေတာနဲ့ဘာမှမချဒီချိန်ရောက်တော့မုန်းတာမမုန်းတာကလည်းရင်ထဲမှာမရှိတော့ပါဘူးငါ့ကုံများချောက်ရင်ဆိုတဲ့စိတ်လေးကဝင်လာပြီးတော့နေနေတော့လန်သွားပါလေသူရဲ့မိဘတွေရောဟိုဒီမနေ့ပဲအကြောင်းကြားထားပါရဲ့ဟိုမျိုးကနေရွာထီသွားပြရမှာဆိုတော့ခကြီးကလည်းထောက်တယ်လေသူရဲ့ဆွေမျိုးသားချင်းတွေကတော့ဒီနေ့တော့ရောက်လာနိုင်မှာမဟုတ်ဘူးဗျမနေ့ပြန်လောက်မှပဲလာလိမ့်မယ်အေးလေခကြီးကလည်းဝေးတာကိုကိုဒါနဲ့အတုပကိစ္စတွေရောဟိုအလောင်းမြင့်ကြတဲ့ထီတော့ကျွန်တော်တို့တွေတောင်းဝင်ယူမှာပါဦးလေးကလည်းဘာမှလုပ်နိုင်မှာမဟုတ်ဘူးလေဒီတငယ်ချင်းတွေကလည်းရုံးမှခွင့်ယူပေးကြမှာပါအေးပါကွယ်မင်းနာမည်ကမောင်မြင့်နိုင်နော်ဟုတ်ပါတယ်ဦးလေအေးကောင်းမြတ်အိမ်တော်မကြခင်ကတော့အိမ်ကိုမကြခဏလာနေတာပဲကွာနမေကတော့မေးတီတီဖြစ်နေတာအခုလိုအရေးတကြီးအားကိုးရတော့ကျေးဇူးတင်ပါတယ်ကွယ်ခဲခဲရော့လောလောဆယ်တော့ဒီငွေလေးကိုလိုတဲ့နေရာတော့စရင်လေးတော့လှူထားပေါ့ကွယ်နော်အဲ့ဒီနောက်မှာတော့အပေါ်ထက်ကိုတက်လာခဲ့လိုက်ပြီးဝရန်တာမှာထိုင်ပြီးတော့အဝေးကိုငေးကြည့်နေတဲ့ကောင်းမြတ်ကိုတွေ့လိုက်ပါတယ်ကောင်းမြတ်လူလေးအရင်ပဲစိတ်ထိခိုက်နေလားကွာဖြစ်လာပြီးမှတော့တားရဲ့အာတင်းထားစမ်းပါတည်တဲ့လူကလည်းပြန်ပြီးတော့ရှင်လာမမမဟုတ်တာကွသူရဲ့နောက်ဆုံးခီးကိုကောင်းကောင်းမွန်မွန်လေးတကြိုပေးနိုင်မှုကအထီးကပဲအဖေတို့လည်းတားလို့ပဲခံစားရပါတယ်တားလို့အပ်တာပြောအဖေတို့ဘက်ကအစင်းနေမယ်ကွနော်ကျွန်တော်တယောက်တည်းအေးစိစိနေချင်တယ်ဖေဟာဒါနဲ့သူ့ရဲ့အဖေလေးပြောလန်းဆတ်စကားကိုရှက်လိုက်ပြီးတော့ခေါင်းကိုအသာညှိမိအောက်ထက်ကိုဆင်းလာခဲ့ပါတယ်အလောင်းနာကိုရောက်တော့ဘသူမှမရှိပါဘူးမြင်းနိုင်တယောက်ပဲအပေါဝါမှာရှိနေခဲ့ပါတယ်ဘေးသွားကုန်တာလေကွဩဟိုနာရီအတွက်လိုအပ်တာတွေဝယ်ဖို့တာဝန်ခွဲပြီးတော့ပေးလိုက်ပါပြီ။ဩအေးကောင်းနေကောင်းနေကွယ်။
ဦးလေးလည်းအိမ်ခဏပြန်လည်ဦးမယ်ကွယ်ဟိုကိစ္စရှိရင်တော့ချက်ချင်းလာခဲ့ကြလားကျော်ကျော်ကတော့မပြန်ခင်လောင်းကိုကြည့်လိုက်ပြီးသူမရဲ့မျက်ခုံးတွေတွန်သွားပါတယ်အလောင်းကလက်တစ်ဖက်ကလှုပ်နေတယ်လို့ထင်ရတာကြောင့်မျက်လုံးတွေလည်းပြူးသွားပါတယ်ဒါပေမဲ့အဲ့ဒီကိစ္စကတော့ဖြစ်နိုင်စရာအကြောင်းမရှိပါဘူးတည်သွားတဲ့လူကဘာကြောင့်လှုပ်ရမှာလဲသူမထင်အောင်ထင်မှာဖြစ်တာဆိုပြီးတော့ပဲတွက်လိုက်ပါတယ်အဲ့ဒီညကတော့ကျော်ကျော်လေးအနီးနားမှာရှိတဲ့အမဝမ်းဝဲတော်တဲ့သူရဲ့အိမ်ကနေပြန်လာခဲ့ပါတယ်အချင်းကိုကြည့်တော့ည9နာရီခွဲနေပြီအဖေလို့သူကတော့အတူပါအိမ်ကိုသွားနေခဲ့တာကြောင့်မရှိပါဘူးသူတို့မျိုးလေးမှာတော့ညဦးချင်းကစပြီးလူသားလူလာကျဲတဲ့ပြီးတော့ခြံဝင်းကျဲကျဲတွေကလည်းရှိပြီးနေထိုင်သူဥယေကနေပါတာကြောင့်အတော်လာကလည်းနေပါပါတယ်သူမလည်းပြင်းပြင်းရှိတာနဲ့တီဗီခလုတ်ကိုနှိပ်လိုက်ပြီးသူမမကြိုက်တဲ့ဇလန်းတွဲတွေကလာနေခဲ့ပါတယ်မကြည့်ချင်ပေမဲ့ပေတီပြီးတော့ကြည့်လိုက်ပါတယ်အဖေကတော့အောက်ဆက်ကိုအခုထိဝယ်မပေးပဲမျက်စိနှောက်လို့လို့ပြောပါတယ်အဲ့ဒီလိုနဲ့ညာရှင်းနိုင်ထိုးတဲ့အထိအဖေကပြန်မလာသေးပဲပတ်ဝန်းကျင်တစ်ခုလုံးကတိတ်ဆိတ်ငြိမ့်သက်လို့သွားပြီးတော့သူမအိမ်ရှိတကားကိုစိတ်ယုံပဲစိတ်ထားမိပါတယ်ကြော့ကြော့လေခရင်မော်ကိုဝုန်းကနေပြစ်လဲလိုက်ပြီးတော့တတောင်းတတားရှိသွားတယ်လို့ဖြစ်သွားပါတယ်လူကမပန်းမိမေစိတ်ပင်ပန်းမှုတွေကတော့ရှိခဲ့ပါတယ်မစင်စားဘူးလို့စိတ်ထဲမှာတင်းထားမိမေနီနီလင်းရဲ့အကြောင်းကခေါင်းထဲကိုလိုလိုရောက်လာပြီးသူမနဲ့စကားမပြောခဲ့တာတော့ကာလအတော်တန်ကြာခဲ့ပါပြီသူမရဲ့လောရက်တွေကအတိပ္ပယ်မရှိမှန်းလဲသိပြီးတော့ဘလို့ကိုမစိုးအချင်းတည်းရင်တော့အိမ်အောင်ပြုမှာပါအဲ့ဒီအခါဆိုရင်တော့ရောင်းမတယောက်ကမလွင်မသိရောက်ကိုရှာမှာပါသူမနှမျောတွတ်နို့လို့ရှာနိုင်မယ့်ကိစ္စမဟုတ်ပါဘူးအခုတော့ပွဲစားတွေကရှုံးမပေးခြင်းနဲ့နီနီလင်းနဲ့ဆက်ဆက်တီမခံတဲ့သူမရဲ့စကလုံးတွေကအချင်းငေါလေးတွေဖြစ်ပြီးမီးစာလေးတွေကစပြီးတော့မီးလောင်သွားခဲ့ပါရဲ့အခုတော့နီနီလင်းကဆုံးသွားပြီးမျက်မှောင်ကျိုးနေသူတယောက်ကကဘာကြီးကပျောက်သွားခဲ့ပါပြီအနေငယ်အေးလာတာကြောင့်ဆော်မာလေးတစ်ထည်ကိုကိုပေါ်လွှမ်းလိုက်ပြီးတော့ဂရင်နားမှာစာကြည့်ဇပွဲနဲ့ကလထိုင်ရှိပြီးဇပွဲပေါ်မှာတော့စာအုပ်တချို့နဲ့ဘောပင်တချို့ဇပွဲတင်နာယီတလုံးနဲ့အဖုံးပိတ်ပါတဲ့ရေကွက်လေးလည်းရှိပါတယ်။သူမလည်းပလက်အနေထားကနေဘယ်ဘက်ကိုစောင်းလိုက်ပြီးတော့နေအမှာကတ်ထားတဲ့ရုပ်ပုံတွေကိုကြည့်ပြီးမှစိတ်ထဲကရုပ်ပုံတွေကိုမမြင်မီနီနီလေးအလောင်းရဲ့မျက်နှာတွေကိုပဲပြန်ပြီးတော့မြင်နေမိပါတယ်။မျက်နှာမှာချေမုံထားခြင်းမရှိငကိုလေးကအသားဖြူပြီးကျိုးရီကမစိုးသူဖြစ်တာကြောင့်ကြည်လို့ကောင်းနေပါရဲ့ကိုပေါ်မှာတော့တစ်လွင်နဲ့အင်းကြီးကိုမှောက်လျက်လွားထားပြီးထမင်းကိုလည်းကြကြနာနာဖြန့်ခင်ပေးထားပါရဲ့လက်လေးနှစ်ဖက်ကဘိုက်ပေါ်မှာရှက်တင်ထားပြီးအဲ့ဒီလက်နှစ်ဖက်ကညာဘက်လက်လေးကစက္ကနေလှုပ်လာတာကိုတော့သူမအသေးချာမြင်လိုက်ပါရဲ့သူမလည်းအာယုံတွေကိုပြန်လည်စုကြည့်ပြီးတော့ပုံဖော်လိုက်ပါရဲ့တကယ်လားအာယုံလွဲမလာလားအဲ့ဒီအတွက်ဝီယောရီဖြစ်နေပြီးလူရဲ့စိတ်ဆိုတာကလည်းတခါတလေကိုအလွန်ကိုကြောက်စရာကောင်းပါရဲ့ဒီတော့မှပဲစပွဲဘောကကြေးွက်လေးကအလိုလိုလဲကျသွားပြီးအဲ့ဒီနောက်မှာတော့လိမ့်ကလိမ့်ကနဲ့အောက်ပြုတ်ကျသွားပါတယ်။သူမလည်းခေါင်းနှံပန်းကြီးသွားပြီးတော့အိမ်မကကြောင်မရှိကြွမရှိဘာမှမရှိပဲဒီလိုဖြစ်တာကြောင့်စဉ်းစားလို့မရပါဘူး။ဒီတော့မှပဲဖွင့်ထားတဲ့တကားကလေမတိုက်ဖ ೇನೆ တပြေးပြေးနဲ့စိတ်ပိတ်တယ်လို့ဖြစ်သွားပါတယ်။အဲ့ဒီထက်ဆိုးရွားတဲ့အဖြစ်ကတော့ခန္ဓာကိုယ်ပေါ်မှာချုံနာတဲ့ဆောင်ကိုမမြင်ရတဲ့အရာတစ်ခုကခက်ကြံကြံဆွဲပြီးတော့ဖယ်လိုက်တာပါ။သူမလည်းခက်ကြဲကြဲလေးအွန်လိုင်းမိပြီးတော့ဆောင်ကဖြတ်ခနေပေအခန်းတော်ကိုစုပုံရောက်ရှိသွားပါတယ်ဒီလိုဆိုရင်တော့မမြင်ရတဲ့အရာတစ်ခုကအခန်းထဲကိုရောက်နေတာသိကြခဲ့ပါပြီတစီတရေလားဒါမှမဟုတ်သူမကမုန်းနေတဲ့နီနီလေးရဲ့ဝိညာဉ်လားဒါနဲ့သူမလေးအခန်းထဲမှာမနေရတော့တာကြောင့်အပြင်ကိုထွက်ဖို့လှုပ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲစပွဲတင်နာကြီးလေးရဲ့ဘေးကိုရန်ကနေဖြစ်သွားပြီးတော့နေရံမှာကက်ထားတဲ့ရုပ်ပုံတွေကလည်းကြောင်လည်တဲနဲ့ချစ်လိုက်တယ်လို့အစင်းလိုက်အစင်းလိုက်နဲ့ကြွားကြသွားပါတယ်သူမလေးနှစ်ဘူးတလို့အသားတွေကတဆက်ဆက်တုံနေပြီးတော့မျက်လုံးတွေကပြူးကျက်ကျင်နေဂရင်မော်ကနေအာယူဆင်းလိုက်ပြီးကြောက်စိတ်တွေတော့ခြေထောက်တွေကလှုပ်လို့မရပါဘူးဒါပေမဲ့မမလျှော့ပဲအာတင်းပြီးတော့ဆင်းလိုက်ပါတယ်ဒီတော့မှပဲခနာကိုကိုတစုံတရာကဝင်ပြီးတိုက်လိုက်တယ်လို့ခံစားလိုက်ရပါတယ်ပါနှစ်ဖက်ကလည်းဘေဘေညာပြန်လေထွက်သွားပါတယ်အမလီလို့သာအွန်နိုင်ပြီးတော့နောက်ပြန်လေကျသွားပြီးနောက်ဆုံးမှသူမှကြားလိုက်ရတဲ့စကားကမိကျော်မိကျော်ဘာဖြစ်တာလဲဘာဖြစ်တာလဲဟမ်ကောင်းမြတ်အဖေအိမ်မြန်ဦးမယ်ကွယ်နော်အိမ်မကမင်းရဲ့ညီမလေးတယောက်တည်းရှိတာကွာနာယီကိုကြည့်လိုက်တော့ရှင်းနာယီချိုးကြီးဖြစ်တာကြောင့်ပြန်နေတယ်လို့တွေးလိုက်ပြီးကောင်းမြတ်ကိုပြောလိုက်ပါ යි အခုထိလူမမာကြီးလိုဖြစ်နေတဲ့ကောင်းမြတ်ကသူ့ရဲ့အဖေပြန်မယ်လို့ပြောလိုက်တော့ခေါင်းငြိမ်ပြပါ යි ဒီထက်တော့ဘာမှပုံမပြောခဲ့ပါဘူးအဖေကလည်းယောက်ျားချင်းမို့ကိုကျင်းစားခဲ့ပါ යි ကဲမောင်မြတ်နိုင်ဦးလေးပြန်ဦးမယ်ကွာဟုတ်ကဲ့ဦးလေးမိုးလောင်ချုံနေပြီဗျကျွန်တော်လိုက်ဖို့ပြရမလားဟိုရပါလေကွာကိစ္စမရှိပါဘူးဦးလေးတော်လို့ဖြစ်ပါလေကွာဒါနဲ့ဟိုကောင်ဘာမှမစားသေးဘူးလားကျွန်တော်လည်းကြွေးတာပဲဦးလေးရေဘာမှကိုမစားချင်ဘူးတဲ့က
ခက်တာပဲကွာ။အစာမစားရင်လဲသွားမှာပေါ့။ဦးလီနွားတို့ယူလာခဲ့မယ်။ဟိုပြီးရင်ကိတ်လေးနဲ့ချော့ပြီးတော့ကျွေးလန့်အောင်ကွာနော်။ဟုတ်ကဲ့ပါဦးလီ။ဥပမြိုင်လေးဆိုင်ငယ်စီပြီးထွက်သွားပြီးတော့မောင်မြင့်နိုင်ကဦးလီခိုင်းတဲ့အတိုင်းပဲနွားတို့ကိုကြည့်ပြီးတော့ကိတ်မုံလှီးပြီးသူ့ရှိကိုယူလာပေးပါလေ။ကဲဒီတစ်ခါတော့ငါ့ကိုထော်တော်ကန့်လန့်မလုံနဲ့ကွာ။မင်းရဲ့အစာရင်ထဲမှာလည်းဘာမှရှိတာမဟုတ်ဘူး။ရှော့ဒါလေးတော့တောက်လိုက်အောင်။ဟာဘာမှမစားခြင်းလို့ပါမြင်နေရ။ဟာအဲ့ဒါဆိုမင်းကျမကြီးကိုထိခိုက်မှာပေါ့ကွာ။နောက်နေ့မှလှုပ်ရှားရင်အများကြီးရှိသေးတယ်။မင်းကကာယကံရှင်။မနှက်ပြန်ဆိုရင်သူ့ဘက်ကအမျိုးတွေရောက်လာမှာ။မင်းကအဲ့ဒီအချိန်မှာနေကောင်းနေဖို့အရေးကြီးရဲ့ကွာ။တည်သွားလဲအေးရပါပဲကွာ။မင်းစကားကလည်းကွာ။မင်းဒီတိုင်းလှုပ်နေလို့လေတည်တဲ့လူကပြန်ရှင်လာမှာလားကွာ။ဟမ်။ခမင်းမကဒီနေ့ပြန်ရှင်လာမှာကွာ။ဟမ်။မင်းယူနေလားကွာဟမ်။အတိပဲမရှိတာလေ။မဟုတ်ဘူးကွာ။ငါအတိအချောက်ကိုရှုံကြီးနေတာနီနီကတနေ့နေ့မှပြန်ပြီးတော့ကိုရှင်းလာမှာမင်းကလေကွာတော်တော်စိတ်တဲ့ကြကြကောင်းနေမင်းကဘလို့ပြောရမှန်းမသိတော့ဘူးကဲပါကွာနောင်တော့ကထားခဲ့လိုက်ငါမင်းချင်းနဲ့အောင်တော့ပါမယ်မင်းမေဝိုင်းနေဝင်ပြီးတော့ဆက်ပြီးကစားလိုက်တော့ကွာအဲ့ဒီလုံနေနာရီတန်ဆက်နှစ်ချက်ကထွက်ပေါ်လာခဲ့ပြီးတော့ပင်မန်နွမ်းနေနေတဲ့တန်းကြောင့်သူ့ရဲ့မျက်လုံးတွေကလေးလန့်လာပါတယ်အိတ်ခဲနေမှာတော့လျှက်စင်မီကထွန်းလာပြီးချိန်မှများစွာကြည့်ခဲ့တဲ့နီနီလေးရဲ့အလောင်းကတော့မူလအတိုင်းပါသူလေမိခင်နဲ့တန်းဝင်ပြီးတော့တစ်ချက်ငိုက်သွားပါတယ်ညာလေးမှာတော့တငယ်ချင်းသုံးယောက်ရဲ့ပြောတဲ့ဆိုတဲ့တွေကမကြားတဲ့ချက်ကြားတဲ့ချက်နဲ့သူကလည်းလန်နိုးလာလိုက်ပျော်သွားလိုက်နေပါအဲ့ဒီလိုနဲ့မိခင်နဲ့တတိလေးသူလိုဖြစ်သွားပြီးတော့ဘလောက်ကြာမှန်းမသိနောက်တစ်ချိန်နိုးလာတဲ့အခါမှာတော့ပဝင်းချင်းကိုကဲခဲကြည့်လိုက်တော့တငယ်ချင်းသုံးယောက်ကလည်းအခန်းနောက်လေးမှာခွေခွေလေးအိပ်ပျော်နေပါတယ်အဲ့ဒီအချိန်မှာပဲခက်တော်တော်လီကတိုက်ခတ်လာတာကြောင့်ပြင်းမောက်ကပိတ်ကစားတွေကလှုပ်ရမ်းသွားပြီးမျက်နှာပေါ်လွှားထားတဲ့ပဝါစားလေးကလည်းလန်သွားတာကြောင့်တီတီပပပေါ်လာခဲ့ပါတယ်။လီနဲ့အတူပါလာတဲ့အေးအေးတက်ကသူ့ကိုဖျက်ပြီးတိုက်ခတ်သွားတာကြောင့်မေယိုးတွေကလည်းကျဉ်တဲ့သွားပါတယ်။ခွေးဦးတန်းလေးကိုကြားရပြီးတော့သူလေတော်တော်စိတ်ပြတ်သွားပါတယ်။သူ့ရဲ့မိမမဆုံးခင်ကလည်းဒီလိုချက်တည်မင်္ဂလာမရှိတဲ့ခွေးဦးတန်းတွေကလီတန်းအစပြိုခဲ့တာပါ။သူ့ရဲ့ရင်ထဲမှာတော့ချင်းချင်းတူတူဆေးရည်တန်းထွားလိုက်ပြီးတော့ဒီကောင်တွေရဲ့မျက်လုံးတွေမှာမကောင်းဆိုးရတဲ့ပုံရိပ်တွေများမြင်နိုင်စွမ်းရှိတာလားဒီလိုဆိုရင်တော့ဒီကောင်တွေရဲ့မျက်လုံးတိဆောက်ပုံတံမြန်ပုံရိပ်တွေကိုမြင်မုံတို့ကလူထက်သာတယ်လို့ပြောရမှာပါတိတ်မကြခင်မှာတော့ခွေးဦးတန်တွေကတိတ်သွားပြီးသူလေဒူးနှစ်ဖက်ပေါ်လက်တင်ပြီးတော့ငြိမ်ငြိမ်လေးနေလိုက်ပါတယ်လီလီတစ်ချက်ပြန်ပြီးဝေးလာပြီးတော့အလောင်းမော်ကနင်းစီပန်းလေးတစ်ပွင့်ကလှုပ်လီလှုပ်လဲနေကြမ်းမြင့်မော်ကိုကြားလာပါတယ်အဲဒီလိုနဲ့နင်းစီပန်းလေးကတဖြည်းဖြည်းနဲ့သူ့နားကိုရောက်လာပြီးခဏကြာမှတော့အင်ရှိကနေတောင်ဝေးခောက်တန်းလိုလိုတစ်သားတို့နဲ့တမန်တလင်းထိပ်ပြီးတော့ထွက်လာတဲ့အတန်မျိုးကိုကြားလိုက်ပါတယ်။အတန်ကမြန်လဲမသွားနှိမ့်လဲမသွားဘဲနဲ့ခက်မှန်မှန်ပဲကြားနေရပြီးတော့အင်ကြီးကိုဦးတည်နေကြောင်းခံမှန်းမိပါတယ်။ခလန်လဲမှာတော့အပေါင်းအသင်းတွေရှိနေတာကြောင့်ကြောက်စိတ်ကရှိတယ်ဆိုပေမဲ့အထုတ်ထိတ်ကိုမရောက်ခဲ့ပါဘူး။အတန်ကနီးတဲ့နီးလာခဲ့ပါတယ်။အာသူဘအိမ်ဖြစ်တာကြောင့်တကားတွေကပိတ်ထားခြင်းမရှိပဲဘသူလဲလို့မေးခြင်းပေမဲ့အတန်ကလေချောင်းဝါမှာတင့်နေပါတယ်။အဲ့ဒီတော့မှပဲတကားဝစီကနေပေါ်လာတဲ့ပုံရိပ်တစ်ခုပါသူထပြီးអော်လိုက်ပြီမေသူ့ရဲ့អော်တန်ကလည်းထွက်မလာခဲ့ပါဘူးပုံရိပ်တန်ကတော့အသက်80ကျော်ရှိတဲ့အဖွားဦးတယောက်ကကောက်ကောက်ကွေကွေစပင်းနေကကျောပေါ်ထိကျနေပြီးမျက်နှာကတော့ဘလို့စာဖွေးရမှန်းမသိပါဘူးတာတီလန်အောင်ရုပ်ဆိုးပြီးတော့စိတ်မခံဘူးဆိုရင်တော့မျက်နှာကိုမြင်တာနဲ့တခါတည်းမိလေကြသွားနိုင်ပါလေဝှက်ထားတဲ့ဝင်းယုံကအနီရောင်ဆိုပေမဲ့စိုးစိုးပြက်ပြက်ကြီးဖြစ်နေတာကြောင့်အနီရောင်လို့လည်းပြောဖို့ခက်ပါလေကားတွေကခိုင်းနေပြီလက်တွေကပင်ပင်မဲမဲချောင်းချောင်းနဲ့ခြေထောက်တွေကတော့နှစ်ချောင်းလုံးမရှိပါဘူးအဲ့ဒီမိမကသူ့ကိုတစ်ချက်ဆောင်းခဲ့ကြည့်ပြီးမျက်လုံးတွေကဒေါသအခုံးငွေတွေတန်းနေပြီးတော့အစိမ့်နဲ့ဝါစားတော်မဲပုံနေပါအဖိုးအုပ်ကတော့ရောင်နှိုးတောင်တစ်ချက်လေးမှမကြည့်ပဲလက်ညိုးကွေးကွေးကောက်ကောက်တွေကအလောင်းစီကိုထိုးပြနေပါလေအနာကမိမကအလောင်းစီကိုတရွေ့ရွေ့နဲ့ထွသွားပြီးအဖိုးအုပ်ကတော့ကြံခဲ့ပါလေအဲ့ဒီမှာကြည်ရင်ကြည်ရင်နဲ့အသက်ရှူတွေရမတက်ဖြစ်သွားပြီးတော့အဲ့ဒီမိမကအလောင်းကိုတည်တည်ချာချာစိစိစက်စက်ကြည့်ပြီးတော့အတန်ကြောင်ကြည့်ပြီးတဲ့အခါမှာတော့အလောင်းရဲ့နားမှာကက်ပြီးတော့ရှင်လဲပြီးအိတ်လိုက်ပါလေဒီတော့မှပဲသူမရဲ့ပုံရိပ်တွေကပျောက်ကွယ်သွားခဲ့ပါလေအဲ့ဒီလိုပျောက်ကွယ်သွားတော့မှပဲအဖိုးအိုကအိမ်ပြင်ကိုပြန်ပြီးတော့ထွက်သွားပါလေအဲ့ဒီအဖြစ်အပျက်တွေကြောင့်သူ့ရဲ့ခေါင်းတစ်ခုလုံးကမူကနေမိုက်ကနေဖြစ်သွားပြီးတော့ဓာရီကအိမ်မက်လာမျက်လုံးတွေကိုတင်းတင်းကြပ်ကြပ်ပြန်ပြီးတော့ပိတ်ထားမိပါလေဒီကုလုံးကလည်းအားရင်မရှိသလိုအသိဉာဏ်တွေကလည်းချာချာလဲနေတယ်လို့ထင်ရပါတယ်။မြင်နိုင်မြင်နိုင်ကောင်းမြတ်ကောင်းမြတ်မင်းဘာဖြစ်လို့လဲ။စောစောကအမြင်တွေ့သမျှတွေကိုပြန်ပြီးတော့ပြောဖို့အာရုံခဲ့ပြီးမြေပြောချင်စိတ်ကမရှိတာတော့အံ့ဩစရာကောင်းနေပါလေ။
Jo liqua, me babi lo liqua, eh? E me suri mada ni ma bagua. Gege yo, si di qua lo dai lezen. Tu le, so so ka pun yedere ne ku, mi lo nega ma te bau. Ti yo garo, ni ni linye kena gure lua. Ti di uma we, ni yu dan te de go cha lai biro, tu lo le, ti yo mina ti yo chibi. A dan te ku cha re mo la sure me gungo, chen du mi lai mi bai. A dan ga, so so ka te go bubi yo che la ke bai. သူတို့အားလုံးရဲ့မျက်လုံးတွေလည်းပြုတ်ကုန်ပြီးတော့အလောင်းကိုကြောက်ခိုင်းထားခဲ့တာကြောင့်အလောင်းစီကအတန်ဖြစ်နေမလားဆိုပြီးတန်ရရဖြစ်သွားပါတယ်။ဒီတဲ့ချိန်မှာတော့အတန်ကပူပြီးတော့ထင်ရှားလာပါတယ်။ဒီခါမှာတော့အားလုံးလည်းကောင်းနေကိုဖြည်းဖြည်းချင်းနဲ့လှည့်ပြီးတော့ကြီးလိုက်ပါတယ်။ဖိုက်ပေါ်တင်ထားတဲ့လက်လေးတွေကလူလွန်လာနေတာတွေ့ကြတွေ့ရပါတယ်။အာတည့်ရတည့်ရအမလေးတည့်ရတည့်ကောင်းမြတ
မနီနီလင်းရဲ့ခနာကိုလေးကလူလူလုံးလုံးဖြစ်လာပြီးတော့ခေါင်းလေးကလည်းလှုပ်လှုပ်ရှားရှားဖြစ်လာပါတယ်ညဉ့်ညူတန်မဟုတ်တော့ဘဲသူ့ကိုယ်တော်ခုံနေခဲ့ပါတယ်ဒီလိုဆိုရင်တော့သူမအသက်ပြန်ပြီးတော့ရှင်လာခဲ့တာပေါ့ဒါနဲ့မရေတရေနဲ့အနာကိုကတ်သွားလိုက်ပါတယ်စာပေဘဟုသူတာတချို့ကြောင့်တည်ဆုံးပြီလို့မှတ်ယူထားတဲ့သူတွေကရှင်ခွဲခေါင်းကြီးမှပဲအသက်ပြန်ရှင်လာတာတွေကိုဖတ်ဖူးခဲ့ပါတယ်အခုတော့ကိုရီကြုံမှုနေရပါပြီသူ့ရဲ့လက်တွေကကိုဘော်ကပန်းခွင်းနေနေအင်ကြီးပြောင်းပြန်နေကိုဖေရှားလိုက်ပြီးတော့ချမ်းနေချမ်းနေနီနီမတည်ဘူးနော်နှုတ်ကမင်းနေမိပြီမေလက်တွေကတော့မတူရဲမထီရင်းနေပါနီနီမောင်မင်းနေတယ်လေမောင်မင်းနေတာတွေကြားရဲ့လားဒီခါမှပဲသူကသတိဝင်လာပြီးတော့မြင်နိုင်မြင်နိုင်ကြောစောသူ့ရဲ့ခေါ်တန်းကြောင့်အင်မြင်ကိုပြေးထွက်သွားတဲ့မြင်နိုင်တို့တစ်တိုက်လေအချီနေကိုချောင်းချောင်းကြည့်နေပြီးတော့ဟေးဘလို့လဲကြောစောငါတို့ကိုခုံနေပြီကွာတည်ပြီးမှတော့ပြန်ပြီးတော့ရှင်နိုင်မှမလားကွာဟုတ်အစင်းသေးရဝင်မှုတာလားအဲ့ရပဲဖြစ်နိုင်နေကွာဟေးငါကတော့မတော်ရဲဘူးကွာမင်းရလေဆရာဝန်စမ်းသက်တာမှားတာလေနေမှာပေါ့ကွာမြင်နိုင်ကြိုးစားတင်းတန်းမင်းတို့ကလေကွာရှောက်ချောင်းတွေမဟုတ်တဲ့အတိုင်းပဲလာအထဲဝင်မယ်သူတော်အဲ့ဒီနာမှာရှိနေတာပဲကွာမြင်းနိုင်ရဲ့လောဆော်မှုတွေကြောင့်သူတို့လည်းပြေးခဲ့ကမလို့ဖင်းနေခက်ယွန်းယွန်းနေပဲအိမ်ထဲကိုဝင်လာခဲ့ပါလေမြင်နိုင်အခန်းထဲကစောင့်တထဲတွားယူလိုက်ကွာကောင်းမြတ်မင်းမိမတကယ်မသိတာနော်ဟာမသိလို့ညင်းနေတာဘောကဆောင်ဝင်ပြောတော့တည်ပြီဆိုကဲပါကွာသူချမ်းနေတယ်ကွာဖျောင်းနေသူဆောင်ဝင်တယောက်လောက်ကိုခေါ်ပြီးပြရင်ကောင်းမလားအေးကွာဟိုဆောင်မန်ထက်ကိုခေါ်ရင်ကောင်းမယ်မလုံးနဲ့ကွာသူကတည်ပြီလို့ယတိပြက်ပြောသွားတာကွာစေယုံတင်မယ်လို့ပြောတော့လေငါ့ကိုစိတ်ဆိုးသေးတယ်အခုလို့ဖြစ်တော့မျက်နှာပူစရာကောင်းနေကွာဟိုဒါဆိုလေတယောက်ယောက်ခေါ်လိုက်မယ်ကွာဒီမျိုးမှာသူတယောက်တည်းရှိတာမဟုတ်ပါဘူးကွာဟိုငါနဲ့တည်တဲ့ဒေါက်တာမျိုးအောင်လည်းရှိတယ်ကွာ။ဟိုငါဆိုင်ငယ်နဲ့တွားလိုက်မယ်ကွာ။ဟာညာအင်းမင်းဖြစ်နေပြီကွာ။ကဲပါကွာအကျိုးတင်ကြောင်းနဲ့ရှင်းပြရမှာပေါ့။အခုကအရေးပေါ်ကိစ္စပဲကွာ။သူလိုက်လာမှာပါ။ဒင်းနဲ့မင်းငါနဲ့လိုက်ခဲ့ကွာ။အဲ့ဒီနောက်မှာတော့တင်တန်းနဲ့ကြော်စော်လေးထွက်သွားခဲ့ပါလေ။သူနဲ့မြင့်နိုင်နှစ်ယောက်တည်းကြံခဲ့ပြီးတော့လူနာကတော့ဆက်လက်ညှဉ်းညူတာတွေမလုပ်တော့ဘဲငြိမ်သက်သွားပါလေ။အသက်ကတော့မှန်မှန်ရှူနေခဲ့ပါလေ။ငါမင်းတို့အိပ်ပျော်နေတော့ထူးဆန်းတာတခုတွေ့လိုက်တယ်ကွာ။ဟေးဘလို့လဲကွာ။ဟိုတောင်ဝေးတစ်ချောင်းနဲ့ရောက်လာတဲ့အဖိုးအိုရဲ့ဝိညာဉ်နဲ့မိမတယောက်ရဲ့ဝိညာဉ်ကဘလို့ဘလို့ဟိုတောင်ဝေးခောက်တန်တရတော့ပြီးပြီးတော့ရောက်လာတာကွာအဖိုးကြီးရောမိမကြီးရောဟိုညနာတွေကတော့ကြောက်စရာကောင်းနေကွာမင်းကဘလို့ပြောရမှန်းတော့မသိဘူးပြီးတော့အဝတ်စားတွေကလည်းစုတ်တီးစုတ်ဖက်နေပြီးတော့အဲ့ဒီမိမကငါ့ကိုစိမ့်စိမ့်ကြီးကြည့်နေတာကွာကြောချမ်းစရာတော့ကောင်းနေကွာပြီးတော့နီနီလေးရဲ့ကိုယ်တွေကိုဝင်တော့တာကွာဟာယောမင်းမိမအတမဟုတ်တော့ပဲမင်းပြောတဲ့မိမများဖြစ်နေမလားမသိဘူးနော်အေးကွာအုံတော့ချောက်လိုက်တာငါလည်းမင်းကိုဆက်ပြီးတော့မရှင်းပြတတ်ဘူးကွာစောင့်ပြီးတော့ကြည့်ရတော့မှာပဲဒါပေမဲ့ဒီကြောင်းလေးကိုတော့ဟိုနှစ်ယောက်ကိုတွားပြီးမပြောနဲ့ကွာတို့ကြဇလန်းနေရှုပ်ကုန်နေမယ်အေးပါကွာအေးပါအဲ့ဒီလုံနဲ့나이ဝဲလောက်ကြာတဲ့အခါမှာတော့ကျော်စော်နဲ့တူဆရာဝန်ရောက်လာခဲ့ပါလေရောက်ရောက်ချင်းမှာတော့ဆရာဝန်လည်းစကားတွေထူထူအထူးထူးမပြောဘဲနဲ့လူနာကိုပဲဆန့်တတ်မှုလုပ်လိုက်ပါလေကျင်းနေအောင်လုပ်ပြီးတဲ့အခါမှာတော့ဒါမျိုးတွေကစီလောက်ကမှရှိပါတယ်ဗျာတော်ယုံစမ်းသက်ယုံနဲ့မရနိုင်လို့တေးပြီးလို့ယူဆတဲ့တာတခါတွေရှိတယ်ဗျာအခုကျွန်တော်စီထိုးပေးခဲ့မယ်ဟိုမနေ့ပြန်ဆိုရင်တော့ပြန်ပြီးတော့ကောင်းလာမှာပါကျွန်တော်နောက်တစ်ခေါက်ထပ်ပြီးတော့လာခဲ့ပါမယ်သူအရင်တုန်းကအိတ်ခဲတဲ့ဂရင်းမော်ပဲပြန်ပြီးတော့တင်ပေးလိုက်ပါဆီယောင်ဝင်းကသူ့ရဲ့ရှိမှာပဲခိုင်းနေတာကြောင့်ဇဝေဇဝါနဲ့စစ်ဒီကိုမိထားလိုက်ပြီးနီနီလင်းကိုပြေးပြီးတော့အခန်းထဲကဂရင်းမော်ကိုတင်ပေးလိုက်ပါတယ်အသက်မသေးပဲပြန်ရှင်လာတဲ့အထိပြပြဝဝမပြောရှင်နိုင်တဲ့သူ့ရဲ့အဖြစ်ကတော့တော်တော်လေးကိုဆိုးရွားပါလေ
စီအဝင်ပြန်သွားပြီးတဲ့နောက်မှာတော့ခေါင်းကြီးဆန်ရပြန်ပါလေ။နာယီဖိစာရိုက်ကူးတာတွေဝင်ငှထားတဲ့ကိစ္စတွေအခေါင်းလုတ်ထားတဲ့ကိစ္စတွေပြီးတော့အိမ်ရှိကိုရှောင်းနေပြီဖြစ်တဲ့အခေါင်းတင်လဲရဲ့ကိစ္စတွေလက်ပြောက်ဆုံးပိတ်ထားတဲ့ဘုံကြီးရဲ့ကိစ္စတွေမနေ့ပြန်ရောက်လာမယ့်နီနီလင်းရဲ့ဆွေမျိုးသားချင်းရဲ့ကိစ္စတွေဟိုကိစ္စဒီကိစ္စနဲ့တာဝန်တီတီခွဲဝေယူလိုက်ပါလေ။အဝေးပြေးကားရစီထိုးရက်လာတဲ့အခါမှာတော့ခေါင်းရဲ့ဈေးသက်တွေကလည်းဝိုင်းဝိုင်းလေရောက်ရှိလာပြီးတော့ဒေသထွက်ရောင်းကုန်စားကုန်တွေကိုအတန်တစားစားနဲ့အော်ဟစ်ပြီးတော့သူ့ထက်ငါပဲအလူရဲ့ရောင်းကြပါလေ။ကားပေါက်ကခီးတဲ့သုံးယောက်ဆင်းလာပြီးတယောက်ကတော့အသက်40ကျော်မျိုးသမီးတယောက်ဖြစ်ပြီးတော့အထင်ရှားဆုံးလို့ပြောရမှာကတော့သူ့ရဲ့အသွင်သဏ္ဍာန်ကထူးခြားနေပြီးလှိုင်းနှုတ်ပုံစံကောက်ထားတဲ့စပင်ကိုတော့ခတ်မှုမှုလေးထုံထားပါလေ။မျက်နှာအကြာကတော့မိန်းကလေးအများစုလိုတွေ့တွေ့မဟုတ်ပဲလေးတောင်နေနေဆံပြီးတော့တည်ကြမှုပြတ်သားမှုတွေကိုပြဆိုတဲ့သင်္ကေတပါ။မျက်လုံးမျက်ကိုနှာခေါင်းနဲ့ပါးစပ်တွေကပြေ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 ရှိပါလေ။ဝှစ်ဆင်ထားတဲ့ပုံကခစ်ဆန်ပြီးတော့ပစ္စည်းပစ္စည်းရယ်များများဆဆမပါပဲပကုံးလွယ်တဲ့အိတ်လေးတစ်လုံးနဲ့ခီးဆောင်အိတ်တစ်လုံးပဲပါခဲ့ပါလေ။နောက်ထပ်နှစ်ယောက်ကတော့ယောက်ျားနဲ့မိန်းမကြီးဖြစ်ပြီးတယောက်ကအသက်60လောက်ရှိပြီးတော့နောက်ထပ်တယောက်ကတော့အသက်50ဝန်းကျင်ပါသူတို့နှစ်ယောက်ကတော့ရွာတလေထုံးတဲ့မေခရူးရူးဝှစ်ဆင်ထားပြီးတော့ခီးတဲ့စင်နာနဲ့ကယ်ရီသမားတွေကအနားကိုတိုးခဲ့လာပြီးမေဘယ်သူမှမစည်းဖြစ်ပါဘူးအမျိုးသမီးကတော့အနီးမှာရှိတဲ့စရိုးတိုင်တစ်ခုကိုဝင်သွားပါတယ်သူမှဈေးဝယ်နေတဲ့အချိန်မှာတော့နောက်ကျောဖက်စီကနေဦးလီဖုံးဆက်ရှင်လို့ကွယ်ရမလားသူမှလက်ကြည့်လိုက်တဲ့အခါမှာတော့စောစောကလူကြီးကဆန်ရှင်ကောင်မလေးစီကပစ္စည်းတစ်ခုကိုရှာနေတဲ့အချိန်မှာပဲပြောပါဦးလေးပြောလို့ရပါတယ်ဒူမာကြီးရေဦးလေးကိုလေဟော်ရီဖုန်းနံပါတ်လေးတစ်ချက်လောက်နှိပ်ပေးပါလားကွအဲ့ဒီနောက်မှာတော့နံပါတ်တူရေးထားတဲ့စက်ကူပိုင်းလေးကိုဒူမာစီကိုကမ်းမိတာကြောင့်ဒူမာတစ်ချက်ကြည့်လိုက်ပါတယ်ဒီမျိုးကဖုန်းနံပါတ်ဖြစ်တာကြောင့်တွက်လက်ဆောင်နဲ့ပဲခလုတ်တွေနှိပ်ပြီးတော့ခေါ်လိုက်ပါတယ်အေးအခုပြောနေတာကောင်းမြတ်လားကွအေးဦးကနီနီလေးရဲ့အဖေပါကွဦးတို့ဒီမျိုးကားကိတ်ကိုရောက်နေပြီကွအဲ့ဒါဦးတို့မလာတဲ့လို့လာကြူပါအောင်ကွဖုန်းနှောင်းထောင်နေတဲ့သူကြီးရဲ့မျက်နှာကချက်ချင်းဆိုသလိုပဲအလွန်အင်မတန်အော်သွားတဲ့အတွင်ဆောင်းပြီးတော့ဘလို့ကွတမီးကမတည်ဘူးဟုတ်လားပြန်ရှင်လာလေဖျားဖျားဒါမျိုးတွေကရှိလို့လားကွဆီအောင်ဝင်းကိုယ်တိုင်ကဆုံးဖြတ်လို့အလောင်းတော်ပြင်မိနေပြီပဲဥစ္စာဒီစကားကြောင့်အနည်းမှရှိတဲ့အမျိုးသမီးကစိတ်ဝင်စားသွားပြီးဦးလေးကြီးရဲ့မျက်နှာမှာတော့အပျော်ရည်တွေကကူးဆက်သွားပြီးတော့စကားကိုတူပြောပြီးဖုံးချလိုက်ပါလေဖုံးကဘလောက်လဲဒူမာကြီးရဲ့ဦးလေးကမြို့ဆောင်မှာနေတဲ့နီနီလေးတို့ရဲ့အဖေလားဟုတ်ပါတယ်ကွယ်ကိုကောင်းမြတ်ကသမီးရဲ့မိတ်ဆွေပါဆိုင်မဝယ်နေကြဖောက်တယ်တရားပဲသူ့အမျိုးသမီးဆုံးနေဆိုပြီးဖိတ်စာတွေတော့လိုက်ဝင်ပြီးဒီနေ့ဆိုတချုံမဲ့နေပေါ့ခုတော့ဝမ်းသာစရာပေါ့ဦးလေးရဲ့အေးကွယ်ဦးလေးလေးဘလို့ပြောရမှန်းတော့မသိတော့ပါဘူးကွယ်ဆန်ရှင်ကောင်းမလေးကပတ်စံအန်းနေတဲ့အချိန်မှာပဲမိတ်ကက်လိန်ချေထားတဲ့အမျိုးသမီးကသူလိုအပ်တဲ့ပစ္စည်းတွေရတာကြောင့်လှည့်ထွက်လာခဲ့ပါလေ။လမ်းတစ်ဖက်မှာတော့ဦးလေးကြီးနဲ့အတူပါလာတဲ့အတော်ကြီးကမတ်တက်ရဲစောင့်နေပါလေ။စိုးစိုးကကြားခဲ့ရတဲ့ဇာတ်ကားတွေကိုအမှုမဲ့အမှန်မဲ့နဲ့နားထောင်ခဲ့ပြီးမှခေါင်းထဲမှာတော့တေချာမှတ်မိနေမှုနှစ်ခုကနီနီလင်းနဲ့တေဆုံပြီးမှပြန်ရှင်လာတဲ့သူပါ။ကြော့ကြော့လေးဧကန်းမှရှိတဲ့ဒရင်ဘတ်ပုံမှာအသာလှဲနေပြီးတော့အနားမှာတော့အမဝိုင်းဝဲတော်တဲ့မူမူကဆံမြုပ်ကိုအပူလျော်သွားစေဖို့ဇွန်လေးနဲ့မှုပြီးတိုက်ပေးနေပါလေ။ညကသူမှအပြင်းဖျားပြီးတော့အဖေစိတ်တိုက်တော့မှပဲဒီမနေ့ကိုဘူးကြောက်သွားခဲ့တာပါမနေ့စောစောစီစီပဲကိုမြင့်နိုင်ဆိုင်ငယ်တစည်းနဲ့ရှောက်လာပြီးတော့အဖေကိုနိုးပါလေနီနီလင်းအသက်ပြန်ရှင်လာတယ်ဆိုတဲ့သတင်းစကားကြောင့်အဖေရဲ့လက်ထဲကတောက်ရည်ခွက်လွတ်ကျသွားပြီးနားမရှင်းတာကြောင့်တီတီချာချာမေးယူရပါလေအဲ့ဒီနောက်မှာတော့မူမူကိုသွားခေါ်ပြီးကြော့ကြော့နားမှာနေစီပြီးတော့ကိုမြင့်နိုင်နဲ့လိုက်သွားတာပါဒီခါမှာတော့ကြော့ကြော့အတွက်စဉ်းစားစရာဖြစ်သွားပါလေညာကအဲ့ဒီဖြစ်ပျက်ကဘာလဲဘာကြောင့်ဒီလိုဖြစ်တာလဲအစားကနီနီလင်းရဲ့ဝိညာဉ်လိုထင်ခဲ့ပြီးတော့အခုနီနီလင်းကတည်ဆုံးတာမဟုတ်ပါဘူး။ကဲမိကျောင်းတခြားဘာမှရှောက်တွေးမနေနဲ့စံပြုံးလေးတောက်လိုက်အောင်။ကျမမုန်းနေသူဟာလောကကြီးတွေကထွက်မသွားသေးဘူး။ဘာလို့အဲ့လောက်တောင်အာဃာတတွေထားနေရတာလဲမိကျောင်းရေ။နေဟာလီအကုသူတွေကိုဝယ်ယူနေတယ်လို့ပဲ။မမှုမသိပါဘူး။ဘာမသိရလဲမိကျောင်းနော်။နေဆိုးကျင်တိုင်းဆိုးမနေနဲ့ကိုမနစ်တက်ဘူးဆိုလဲမျက်နှာချင်းမဆိုင်ယူရှိတာပဲ။သူဘာကြောင့်ပြန်ရှင်လာတာလဲ။တင်းနေတည်ရမရှိသေးလို့ဘောဟဲ့အန်တီမူအန်တီမူအိမ်မှာအဲ့တဲ့ရောက်နေရဘေးဘေးကအဲ့တဲ့များပါလိမ့်အန်တီမူတို့အရွယ်လောက်ပဲမျက်နှာမှာမိတ်ကပ်တွေလိမ့်ထားတာနီရဲလို့အန်တီမူရဲ့အသီးရဲ့မိကျော်ခဏနေဦးနော်ငါအိမ်ခဏပြန်လာအောင်မေနေဆံမြို့ကိုတောက်ဖြစ်အောင်တောက်ငါပြောစကားလဲနားထောင်ဆမ်းမအောင်ဟဲ့အင်မာကြောကြောကစိတ်မပါသလိုဖြေပြီးတော့မူမူကမျက်စောင်းတစ်ချက်ထိုးပြီးတော့ထွက်သွားပါလေအတန်ကြာတဲ့အခါမှာတော့မူမူကပြန်ရောက်လာပြီး
သူမနဲ့အတူဧည့်သည်ပါလာပါရင်လာမလက်ထိုင်းမလက်ကိုမိတ်ဆက်ပေးအောင်မေဟောရာကကျမရဲ့ညမဝန်ခွဲကြကြော်ရိသူ့အဖေနဲ့ကျမအမေနဲ့မောင်နှမကြကြော်ဟောရာတင်မလန်းတဲ့မန္တလေးသူပြီးခဲ့တဲ့နေ့ငါတို့တောင်ပြုံးသွားရင်တွေ့ပြီးခင်သွားကြတာမလက်ကဘလို့ပြောမလဲအထက်ပုဂ္ဂိုလ်တွေဆောက်ရှောက်တဲ့သူကိုရော်ရီကိုလည်းနှစ်တိုင်းပူစောပတ်တာရင်လေပြီးတော့အချားမြင်လည်းရတယ်စကားမဆက်ခရီးရောက်ချင်းနေ့အကြောင်းနဲ့ညအဖြစ်အပျက်တွေကိုပြောပြတော့သူကနေနဲ့တွေ့ကျင်နေဆိုပြီးလိုက်လာတာအဲ့ဒီပြောရကြအောင်ကြောကြောလေမလက်ရဲ့အပေါ်မှာအာကိုလိုစိတ်တွေကတဖွာဖွာပေါ်လာခဲ့ပါရင်ဟုတ်တယ်မလက်မိကျော်တော့ဘလို့ဖြစ်တယ်မပြောတတ်တော့ဘူးပွေးကအခုမှစပြီးအခုမှစကြမ်းတော့မှကြောကြောရဲ့ရှင်မိကျော်တိတ်နားမလဲဘူးမမပြပြလို့ကြွကြွအားကိုကောင်းမြတ်ရဲ့ညီမတော်ဟုတ်ပါရဲ့ကိုကောင်းမြတ်ရဲ့အမျိုးသမီးဟာမတည်ပဲပြန်ရှင်လာတဲ့နီနီလေးမို့လားဟုတ်ပါရဲ့စစောကလေးတွေသူမိဘတွေရောက်လာကြတယ်မလက်နဲ့တကားတဲ့စီးကြတာလေအစတော့မသိပါဘူးစတိုးဆိုင်ဈေးဝင်ဝင်နေတော့ဖုန်းလာဆက်ပြီးကိုကောင်းမြတ်ကိုလာကြခိုင်းတာနဲ့နည်းနည်းပါးပါးသိကြရတာအခုမမနဲ့တွေ့မှထိုက်တိုက်ဆိုင်ဆိုင်ဆုံရတာပဲလို့အောင်းမိမိတော့တယ်ဒီလိုကြွကြွရဲ့မလက်အာယုံရတဲ့လောက်ပြောရရင်ညာဖြစ်တဲ့အဖြစ်မှာနီနီလေးရဲ့ဝိညာဉ်တကြောဒုက္ခပေးတာအမှန်ပဲတကယ်ပြောရလားမလက်ရဲ့မလက်အာယုံပေါ်လာတာကိုပြောတာပါဒါဆိုဟိုဘက်ကနီနီလေးကရောဒီနီနီလေးကအစ်စ်မဖြစ်နိုင်ဘူးနီနီလေးအစ်စ်ကသေပြီရှင်ဟုတ်တယ်နီနီလေးအစ်စ်ကသေပြီသူ့ခန္ဓာကိုယ်လေးကိုနှစုံတရာဝေမီခိုရာဖြစ်ရမယ်မယုံရင်အခြေအနေကိုစောင့်ကြည့်လေပွေးကျန်းတော့မယ်ဆိုတာကရောကြွကြွမှာရှေ့ဆက်ပြီးအနောက်ရှက်တွေစတိုက်ကြုံရတော့မယ်လို့ဆိုလိုတာဘသူကဒုက္ခပေးမှလည်းမလက်ရဲ့မြင်မြင်ပြောပါအောင်ခုတော့ဘသူဘဝဆိုတာအတက်ပြောလို့မရသေးဘူးအေးစစ်စစ်နေမှကြည့်ပေးပါမယ်စိတ်မပူပါနဲ့မလက်ပညာနဲ့အနည်းငယ်ကာကွယ်ပေးတဲ့အဆောင်လုပ်ပေးပါမယ်အမလီကျေးဇူးတင်လိုက်တာမလက်ရဲ့ကျမမလက်ကိုဘယ်တော့မှမမေ့ပါဘူးမလက်ဒီမှာရှိဦးမှာမို့လားအိုးဖြည်းဖြည်းပေါ့မလက်ရဲ့ချက်ချင်းကြီးတော့မပြန်ရဘူးနော်မလက်ပြောတဲ့လောက်တန်နေဘာမှအားနာစရာမလိုဘူးဟုတ်တယ်ဟုတ်တယ်မမှုပြောတယ်လို့ပဲမိကျော်တို့အရှက်ဒီသားမှာဘာမှအားနာစရာမလိုဘူးအစားတောက်အတွက်လည်းမပူရဘူးမြမြဆန်းဆန်းတို့ပြန်မသွားရဘူးနော်မလက်ကပြီးခဲ့တဲ့ရက်တွေကဒီကိုအလိုလိုလာကျင်နေခဲ့တာဘာကြောင့်မလဲမပြောတတ်ဘူးထင်ပါရဲ့အထက်ပုဂ္ဂိုလ်တွေနှိုးဆော်နေတာဖြစ်မှာပါသွားတဲ့မသွားတဲ့အချင်းချင်းဆုံးဖြတ်ခဲ့သေးတာနောက်ဆုံးတော့မထူဘူးဆိုပြီးထလာခဲ့တာအခုတော့ပြဿနာလေးတစ်ခုနဲ့ကြုံရပြီဒီမဲကြော့ကြော့မလက်ဟာလေသူများတကာကိုကူညီရမယ်ဆိုရင်ဘယ်တော့မှနောက်တွန်းတတ်တဲ့မိမမျိုးမဟုတ်ပါဘူးကွယ်စိတ်ချအားလုံးအဆင်ပြေတဲ့အထိကူညီပေးမယ်ဝမ်းသာပါတယ်မလက်ရဲ့အဲ့ဒီလိုနဲ့ကြောကြောနဲ့မလက်လေခဏလေးတင်းမှာပဲညီမအရင်တွေ့လို့ပဲရှင်နေတော်ခဲ့ပါရဲ့ကဲမလက်နဲ့မိကျော့စကားပြောနေရင်ကြောင်းမမှုစားဖို့တောက်ဖို့သွားစီစဉ်လိုက်အောင်မေးထွေထွေထူးထူးလေးရှောက်လို့မနေနဲ့နော်အင်ရှင်ဝတ်တရားတော့ကြေကျင်ပါတယ်မလက်ရဲ့နီနီလေးရဲ့ဖေဦးတင်မောင်ကတော့ကောင်းမြတ်ကတင်ပြီးအတော်တော်ဆက်သူဒေါ်လာရွှေကိုတော့မျက်နှာကတင်ပြီးတော့ဆိုင်ငယ်တယောက်တစ်စီးနဲ့ကြိုလာခဲ့ပါလေ။အေးပဲငါတူရဲ့အခုသမီးချင်းကြီးကရောဟိုအိယာကနိုးတွေကပြန်ကောင်းနေပါပြီ။ဒါပေမဲ့ဘာဖြစ်လဲကွယ်ပြောစမ်းမအောင်။ဘလို့ပြောရမလဲတော့မသိပါဘူးဖေဟာ။ကဲပါကွာပွင့်မလင်းလင်းပြောစမ်းပါ။အဖေကိုဘာမှအားနာဖို့မလိုဘူး။ကဲပြောဘာဖြစ်လို့လဲ။ဟိုသူ့ကိုကြည့်ရတာအရင်လိုတော့မဟုတ်ဘူး။မူတူတူကြီးနဲ့ကျွန်တော်ကိုဆက်ဆံတာလည်းအရင်လိုမဟုတ်ဘူး။တခါတလေကျွန်တော်ကိုလေမျက်လုံးစင်းနေနဲ့ကြည့်ရင်ကြည့်နေတာမင်းရဲ့အစိမ်းများထင်နေလို့လားဟုတ်ဘူးဖေရသူနဲ့ကျွန်တော်ပေါင်းလာခဲ့တာနှစ်နှစ်တောင်ရှိနေပြီကျွန်တော်သူ့အကြောင်းကိုကောင်းကောင်းသိတာပေါ့အခုနီနီကအရှင်တော်ကနီနီမဟုတ်တယ်လို့ပဲအဲ့ဒီလိုနဲ့ကောင်းမြတ်တို့နေထိုင်တဲ့အိမ်လေးကိုရောက်လာခဲ့ပြီးတော့သူကပဲဥဆောင်ပြီးအိမ်လေးကိုခေါ်သွားခဲ့ပါလေအေကန်နေမှာတော့တိတိစိတ်စိတ်လေးထိုင်နေတဲ့နီနီလင်းအဖေနဲ့အတော်ကိုမြင်တဲ့အချိန်အာရဝမ်းသာဖြစ်မသွားလှိုက်လိုက်လဲလဲမကြိုဆိုပဲနဲ့ခက်တီတီနဲ့ပဲထိုင်ကြည့်နေပါလေတမီနေကောင်းနေမဟုတ်လားကွ။သူမကခေါင်းကြီးယုံမဲ့ငြိမ့်လိုက်ပြီးတော့အတော်လေးလက်တွေနဲ့ဖူးတွေကိုစမ်းကြည့်ရင်းနဲ့သူမလေးကိုတော့မပူပါဘူး။ဒါပေမဲ့နည်းနည်းတော့ပိန်သွားတယ်လို့ပဲ။အဖေတို့ဘာလာလောက်တာလဲ။အဲ့ဒီမိကုံးကြောင့်ဦးတင်မောင်လည်းအဖေရအတော်ကြက်သွားပါလေ။တမီနာရီမို့လာလာလို့ပြောရမလား။ခေါင်းမြင့်နဲ့ဦးတင်မောင်လည်းတရားမျက်နှာတရားကြည့်လိုက်ပြီးတော့အဲ့ဒီနေရာမှာပဲဒေါ်လာရွှေကဖြတ်ထုံးညံကောင်းတယ်လို့ပြောရမှာပါ။အော်သူရဲ့အော်ဆိုတဲ့စကားလုံးမှာတော့အားရင်ခုန်ကန်းတယ်လို့ရှိနေပြီးခိတာငိမ့်တက်သွားပါလေ။ဦးတင်မောင်လေးမတိမတာအကဲခတ်လိုက်တော့လမ်းမှာကောင်းမြတ်ပြောတာကမှန်နေတယ်လို့ဖြစ်နေပါလေ။မျက်လုံးတွေကအေးနေပြီးလှုပ်လှုပ်ရှားရှားမရှိတဏီအားဆိုရင်တော့ခံစားမှုမဲနေတယ်လို့ထင်ရပါလေ။အခုကျမနေကောင်းနေပြီပဲ။
ပြန်တော့ဒီလိုဒုံဒီပြောချလိုက်တဲ့အခါမှာတော့ဦးတင်းမောင်ရဲ့မျက်ခုံးတွေကပိတ်နေသွားပြီးတကယ်ဆိုရင်တော့အဖေတယောက်ကိုမပြောသင့်ခရီးရောက်မဆိုင်မှာပဲပြန်ခိုင်းနေတာတော့တဘာဝမကြပါဘူးဟေးသူမလေးနေနီနေ့စကားဘလို့ကြီးလဲဟဲကျမကောင်းမျက်ကိုမပေါင်းနိုင်တော့ဘူးကွာရှင်းရမယ်ဟေးသူမရဲ့စကားတွေကတဖြည်းဖြည်းနဲ့အချိန်ကြီးစိုးလာမှန်သိတာလုံးနေပြီးတော့အစဉ်အဆက်မောင်းလို့ခေါ်ခဲ့တဲ့သူမကအခုတော့ကောင်းမျက်ဖြစ်သွားပါရဲ့တမီနေပါဖြစ်နေရလဲဒီယောက်ျားဟာသူညီမနဲ့ပတ်သက်လာရင်နည်းနည်းလေးမှဆက်ဆက်ထိခံတာမဟုတ်ဘူးအမြဲတမ်းသူညီမဘက်ကပဲကြည့်တယ်ကျမအပေါ်မတရားအနိုင်ကျင့်တာတွေများနေပြီနီနီဒါကြီးလဲထားပါအောင်ကွာမင်းပြောတာတွေမောင်တခုမှနားမလည်ဘူးနားမလည်အတငိမ့်နေပြောရင်းဆိုရင်လည်းမျက်လုံးတွေကခက်တန်လာပြီးတော့ရန်သူတယောက်ကိုကြည့်တဲ့အခြေမျိုးစိမ့်စိမ့်ကကနိုင်လုံးပါလေဘလို့တွေဖြစ်နေတာလဲနီနီဟာကျမဘလို့မိမစားမျိုးလဲရှင်သိရလားစိတ်ချတနေ့ရှင်ညမကိုကျမတက်ပြမယ်ကျမမတက်လဲသူကကျမကိုတက်မှာပဲလေရှင်တို့နှစ်ယောက်ပူပေါင်းလဲကျမမကြောက်တက်ဘူးဆိုတာကြိုပြောထားလိုက်အောင်မယ်အဲ့ဒါကြောင့်ရှင်တို့တတိနဲ့နေကြပါသူမကမတ်တဲရက်လိုက်ပြီးဘသူကမှမကြည့်ပဲနဲ့အခန်းတကားကိုခက်ကြမ်းကြမ်းလေးစောင့်ပိတ်ပြီးတော့ဝင်သွားပါလေနီနီသူမလေးဖျားဖျားဘလို့ဖြစ်သွားတာလေစိတ်ဖောက်ပြန်သွားပြီလားထားလိုက်ပါမလားရွှေရသူကသာအေးအေးဆေးဆေးနေပါစေတော့ကျွန်တော်တို့မညာခင်တွေကကျွန်တော်ညီမကြောကြောနဲ့အဆင်မပြေဖြစ်တာတော့မှန်ပါလေ။ဒါပေမဲ့တိမ်နဲ့တူတူနေတာလည်းမဟုတ်ပါဘူး။တွေးကြတာလည်းမဟုတ်တော့ဟိုဘာသီးဘာသာပဲနေတာပါ။ဒီလိုပြင်းပြင်းထန်ထန်ပြောရအောင်လေဟိုမရှိခဲ့ပါဘူး။အခုတော့ကျွန်တော်ကိုယ်တိုင်လည်းဘာမှနားမလဲတော့ဘူးဗျာ။အဆိုးဆုံးကတော့ तू ကကွာရှင်းမယ်ဆိုတဲ့ကိစ္စပဲဗျာ။အေးကွာအဖေကတော့ तू စိတ်ယူပေါတိုင်းရှောက်ပြောတာလို့ထင်တာပဲ။တဖြည်းဖြည်းချင်းတော့ဖြောင်းပြကြည့်အောင်ပဲကွယ်နော်။အော်ဟုတ်ကဲ့ပါ။ဟိုအဖေတို့လည်းခီးပန်းလာကြမှာပဲ။အေးစီစီလေးနားကြပါဦးမြင်နိုင်ဟိုဦးလေးနဲ့တော်လို့စားဖို့တခုခုစီစဉ်လိုက်ပါနော်နေနေမှာကောင်းမြတ်မင်းတို့ကယောက်ျားလေးတွေအတော်ပဲမိဖို့ကြောင့်ဝင်ပြီးကြိတ်လောက်လိုက်မယ်ဟိုဒါဆိုလေအဖေတို့အိမ်မှာနေကြအောင်ကျွန်တော်ရုံးကိုတွားလိုက်အောင်မေဗျခွေပင်ရေရလေတော့မတိသေးဘူးအေးအေးတွားကြတွားကြအဲ့ဒီနောက်မှာတော့မြင်နိုင်တဲ့သူလေမျိုးရေဘက်ကိုထွက်ခဲ့ပါလေဟေးအောင်မင်းအဲ့ဒီကိစ္စကိုတော့ရောက်မှကြီးတော့ပြောတင်နေတော့မပြောတော့ပါဘူးကွာပြောလိုက်ရင်ပူပြီးတော့စိတ်မကောင်းဖြစ်သွားလိမ့်မယ်ပြီးတော့ရုပ်တည်လည်းမရှိဘူးလေကွာ။ဘာပဲဖြစ်ဖြစ်လေကွာ။သူအသက်ရှိသေးတယ်ဆိုတဲ့အချက်တစ်ချက်နဲ့လေငါတို့ဖြေးသားပါရဲကွာ။စောင့်တော့ကြည့်အောင်ပါပေါ့။တဖြည်းဖြည်းတော့ပြောင်းလဲသွားမယ်လို့ငါထင်ပါရဲ့။အေးလေဒါတော့မင်းသဘောပါပဲ။နောက်နေ့မှာတော့နီနီလင်းရဲ့အပြုမှုတွေကတိတိတသာထူချောင်မှုမရှိခဲ့ပါဘူး။ထမင်းစားချိန်မှလည်းတယောက်တည်းပြင်ကိုထွက်စားပြီးတော့အိမ်ခန်းထဲကနေမထွက်ပါဘူး။ဘသူနဲ့မှလည်းစကားမပြောဒေါ်လာရွှေကိုတော့အခန်းထဲကိုခေါ်ပြီးတော့အိမ်ခန်းမှာကောင်းမြတ်ကတော့အခန်းလေးကိုအဝင်မခံခဲ့ပါဘူး။ဦးတင်မောင်ကတော့သူသမီးကိုတိတ်တိတ်ဆိတ်အကဲခတ်ပြီးထူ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 လေးဘာမှမပြောခဲ့ပါဘူး။အဲ့ဒီလိုငြိမ်သက်နေမှုမှာတော့နောက်နေ့မှာတော့လှုပ်လှုပ်ခက်ခက်အဖြစ်ပြက်လေးပေါ်ပေါက်လာခဲ့ပါတယ်။မနေ့9နာရီလောက်မှာတော့ဦးတင်မောင်နဲ့ကောင်းမြတ်တို့ကအိမ်ခန်းထဲမှာရှိနေတဲ့အချိန်မှာပဲ။ကိုကောင်းမြတ်ကိုကောင်းမြတ်ဟာမမှုပါလားလာလီဗျာ။နေပေါင်းကွယ်ဟိုဘက်ကတူမကြီးကိုမြင်မှုနေပါတယ်။ဘေးမှာပါလေဟိုနေ့ကစတိုးဆိုင်မှာဖုန်းဆက်နေတုန်းကလေโอ้ยฮอบีฮอบีมุมุฉายลีอภิดาจโนยะนมะวังเวมุมุเรอูลีรอจมะนคาต้องกาลองเมียนมุบาเรอูลีกาตาจมะโอตะติมะทามีดาอีบากเวอะตะจีลาโรมั่นญันนีกาเลมะกาวมูตุมาจีเยกุกาวเมฮอราจมะเยอะติมันดะลีมานีเรนะเมกาติมะแลตเดบีรินลักษณะอะจาเมียนเสียมาอ๋อโอเคตุยาดาวันดาบาเรเปียมุมุกฤษะชีโลลาบายเยมะฮอบาอูนีนีลินตะตาเยลาအမှန်တကယ်မှာတော့အကြောင်းမဲ့တတတ်မဟုတ်ပဲမလဲကနီနီလင်းကိုလိလာချင်တယ်လို့ပြောတာကြောင့်အကြောင်းမရှိအကြောင်းချပြီးတော့ရောက်လာခဲ့တာပါဒီနေရာမှာတော့ကြောကြောဆိုရင်မဖြစ်နိုင်တာကြောင့်မူမူကလိုက်ပြီးတော့ပို့ရတာပါအေးတတတ်ပါလေဟာဟိုအဖြစ်ပြက်ကတော့ဟာထူးဆန်းနေတာနဲ့မယုံနိုင်စရာဖြစ်သွားခဲ့တာပဲဟုတ်ပါတယ်ကျမစကားတခုပြောချင်တယ်ကိုကောင်းမြတ်ဟိုဘာများလဲဗျကျမရှင်တို့အိမ်ကိုအာယုံခံကြည့်တာတိတ်မတန့်ဘူးလို့မြင်နေခင်ဗျားဆိုလိုတာကနာနာဘဝတွေမကောင်းဆိုးဝါးတွေခုန်နားနေတဲ့နေရာဒါမှမဟုတ်အနောက်ရှက်ပြီးနိုင်တဲ့နေရာလို့ဆိုလိုတာပါမလက်ကကောင်းမြတ်ကိုတစ်ချက်ကြည့်ပြီးပြောလိုက်တဲ့စကားကြောင့်ကောင်းမြတ်လည်းမျက်နှာနေနေပြတ်သွားပါလေဒီလိုချိန်မျိုးမှာတော့ဒီစကားမျိုးတွေကမပြောသင့်ဘူးလို့ထင်ပါလေအခုညီပေးရမလားသူမကနောက်ထပ်တစ်ဆင့်တက်လာပြီးဧည့်သည်ဖြစ်နေတာကြောင့်အာနာစိမ့်နေပြီဘာကူညီလဲဗျဒီတုန်းမှပဲနီနီလင်းရှိနေတဲ့အိမ်ခန်းတကားကပွင့်သွားပြီးတော့အခြေကနေသူမထွက်လာပါလေအပြင်ကိုထွက်မဲ့အဝတ်စားတွေဝတ်ဆင်ထားပြီးတော့မျက်နှာပြင်တစ်ခုလုံးကမာကျော်ခက်တံနေပြီးတင်မလက်ကိုတော့
စားတော့ဝါတော့မဲ့အတိုင်းပဲစစ်စစ်ကြည့်ပြီးတော့ရှောက်လာပါလေနင်းနီဘယ်သွားမလို့လဲဒီမှာဧည့်သည်တွေရှောက်နေတာတမီဘေးလေးကွယ်ရှုံးသွားပြီးအလုတ်ထွက်စာသွားတင်မလို့ဦးတင်မောင်နဲ့ကောင်းမြတ်လေတရားမျက်နာတရားကြည့်ပြပါလေအဲ့ဒီကိစ္စကသူမနဲ့တက်ဆိုင်နေတာကြောင့်ဝင်ပြီးတော့မပြောချင်ပါဘူးသူအလုံးမလုံးတော့ရင်လေရှာကြွေးရမယ့်တာဝန်ကသူ့ရဲ့တာဝန်ပါဒါဆိုလေမောင်လိုက်ဖို့ပြင်မယ်လေကျမမှာ6လောက်တွေပါတယ်ဧည့်သည်ရဲ့ရှေ့မှာပဲဒီလိုစကားကိုပြောခံလိုက်ရတော့အနေငယ်ရှက်သွားပါလေနီနီလင်းကစကားသာပြောနေခဲ့ပေမယ့်မျက်လုံးတွေကတင်မလက်စီကနေမခွာခဲ့ပါဘူးတစ်ဖက်ကလေခရဲရဲပဲပြန်ပြီးတော့ကြည့်နေမိပါလေဧည့်သည်ဆိုလေဧည့်သည်လိုနေပါကျမသဘောကျလို့ရွေးချယ်ထားတဲ့အိမ်ကိုနာနာဘဝတွေမကောင်းဆိုးဝါးတွေနဲ့ဝင်မလျှောက်ပါနဲ့ဘာအကူညီမှလည်းပေးစရာမလိုဘူးလိုအပ်တာတည်းပို့လိုက်ရင်တော့တိခတ်မှာမဟုတ်ဘူးသတိထားနေပါဒီလိုပြောပြီးတော့ခက်တုတ်တုတ်ထွက်သွားပြီးကောင်းမြတ်ကတော့မျက်နှာပူစွာနဲ့ကြံရိပ်ခဲ့ပါလေဟိုသူဘာပဲပြောပြောဘွေမြူကြပါနဲ့ဗျာနော်ကျမသူ့အမှုရာကိုအရန်သိချင်နေခဲ့တာခုတော့ကျမကြိုမျောလင့်ထားတာတွေနဲ့ကွက်တိပါပဲခမရစကားကိုကျွန်တော်သိပြီးတော့မရှင်းဘူးဗျာနီနီလေးဟာသူ့စိတ်သူ့ကိုမှမဟုတ်တော့တာပဲမကောင်းဆိုးဝါးဝိညာဉ်တစ်ခုကသူ့ကိုမှဝင်ပြီးပူကန့်နေရလေမျိုးလုံးတွေကြည်လာနေတယ်တန်းသိနိုင်တာပေါ့ရှင်ပုံမဲ့အနေထားမှမဟုတ်တာကျွန်တော်တော့အဲ့လိုမထင်ဘူးဗျကျွန်တော်ကမကြင်နဲ့ဖြစ်နေတာပဲလို့ထင်တယ်ရှင်ဝိညာဉ်တွေကြောင့်မသိသေးပါဘူးသူတို့ကဒုက္ခပေးစရာရှိရင်ကောင်းကောင်းကြည့်ကိုဒုက္ခပေးတတ်ကြတာဆော့ဆော့ကကျမကူညီမေးဆိုတာကျမအင်းပြားလေးတစ်ပြားကိုစီစဉ်မေးမေးသူအိတ်တက်ကလေးအောက်မှာထားပေးရင်အနောက်ရွှတ်ပေးရင်မကောင်းဆိုးဝါထွက်ပြေးတော့မှချင်းတည်တယ်အဲ့ဒါဆိုရင်အရှင်နီနီလင်းပြန်ဖြစ်သွားလိမ့်မယ်အတော်လေဟော်ရီတူမကြီးလိုပဲနီနီဟာနီနီမဟုတ်တော့ဘူးဆိုတဲ့စကားကိုလက်သက်ခံနေ။နောက်ပြီးနီနီတည်သွားပြီလို့ထင်တဲ့ညကအိမ်ရောက်လာတဲ့ဝိညာဉ်တစ်ခုကလည်းရှိသေးတယ်လေ။ဒေါ်လီကိုဘသူကပြောလို့လဲဗျ။မနေ့ညနေကမျက်နှာလာလို့အဖြစ်ပြက်အသေးစိတ်ကိုမေးထားလိုက်တာ။ဟုတ်တယ်လေ။သူတို့ကိစ္စကအရင်ကဆိုဘူးမသိဘာမသိ။အဲ့ဒါကြောင့်တိတိကျကျမေးကြည့်ရတာ။ဟာကွာဒီကောင်ကတော့မပြောနဲ့ဆိုတဲ့ကြားကပြောပြီးအောင်ပြောခဲ့တာကြောင့်စိတ်ပြတ်သွားခဲ့ပါလေ။ဦးတင်မောင်ကတော့နားမလဲစွာနဲ့ပဲ။လုံးကြပါအောင်ကွာဘာဖြစ်လို့လဲကွာငါကိုလည်းနည်းနည်းပါးပါးပြောပါအောင်ဒီလိုကိုတင်မောင်ရေဒီလိုအဲ့ဒီညကအဲ့ဒီမှာဒေါ်လီကမျိုးသမီးပြီပြီပဲသူတည်ထားတာတွေကိုကြကြလက်ကြနဲ့ပြောခဲ့ပါလေမြင်းနိုင်တယောက်ကလည်းအိတ်သွန်ဖားမောက်ပြောခဲ့တာပါဒါဆိုရင်တော့ဖြစ်နိုင်ချေအများကြီးရှိတာပေါ့မဟုတ်ဘူးဖေရဟေးဒီလိုပါဖေအဲ့ဒီတုန်းကကျွန်တော်ကစိတ်ထောင်းကိုကြီးဖြစ်နေတဲ့ချိန်အစာကလည်းဘိုက်ထဲမှာကောင်းကောင်းမရှိဟိုအရေးတွေကလည်းပြတ်နေခဲ့တာလေအိမ်လုံးကနွားနိုးတော့ပြီးတော့မိခင်နဲ့အိပ်ပျော်သွားခဲ့တာအိမ်မလားတကယ်လားဆိုတော့လေဟိုကျွန်တော်တိကျမသိပါဘူးဟိုမသိစိမ့်ပါပဲအမတ်မထင်ခိုးဝင်နေတဲ့တရက်တစီဟိုဝိညာဉ်ကိစ္စဆိုတာကလေတကယ်လို့လို့အာယုံထင်မဲ့စေတယ်လေအခုချိန်ပြန်စင်းစားတော့ဟိုအိမ်မပဲဖြစ်မယ်လို့ထင်ပါလေအဲ့ဒီခါမှာမလက်ကကိုကောင်းမြတ်ပြောတယ်လို့အဲ့ဒါအိမ်မပဲထားပါတော့ဒါဆိုအရှင်နီနီလေးဟာနီနီလေးမဲ့ဖြစ်ရမှာပေါ့ဘာလို့အခုလိုဇရိုက်ကြမ်းကြမ်းနဲ့မိမတယောက်ဖြစ်နေရမှာလဲသူပြောရခက်သွားပါလေဒီလိုပဲအားလုံးလေကိုတွင်းနဲ့ကိုပြန်ပြီးတော့တိတ်ဆိတ်သွားပါလေ။ကဲပါမောင်ကောင်းမြတ်ရဲ့ဟော်ရီတူမကြီးကသူတက်ထားတဲ့ပညာနဲ့စိရနာအရင်ခံပြီးလှုပ်ပေးတာပဲကွယ်။ပြီးတော့အနောက်ရှက်ကိုဖယ်ရှားပြီးမှကောင်းတာလှုပ်တာပဲလက်ခံလိုက်ပါ။ဟုတ်တနည်းပြောရရင်တော့မှန်နေလို့ထင်ရပါမယ်။ဒါနီနီကိုတက်တက်တိတ်ခါချသလိုဖြစ်နေတယ်ဗျ။ကျွန်တော်နီနီကိုဒီတိုင်းပဲထားခြင်းနဲ့သူကျွန်တော်ပေါ်မှာဘလောက်ပဲဆူဆူဘလောက်ပဲဒုက္ခပေးပေးကျွန်တော်သိခံနိုင်ပါလေဗျာ။ဟိုကျွန်တော်နီနီကိုလက်ထက်တွေကတက်ဆုံးနိုင်ပေါင်းဖို့လက်တွဲခဲ့တာပါအခုလိုအသက်မသေးပဲပြန်ပြီးရှင်လာတာကိုရဟိုကျွန်တော်တို့ကုသိုလ်ထူးတယ်လို့ပြောရမှာပါပထမကျွန်တော်နီနီကိုစောင့်ကြည့်မယ်ဗျာမူမှန်စိတ်တွေဖြစ်မလာပဲတနည်းတစ်ပုံဖြစ်လာမယ်ဆိုတော့ကျွန်တော်ဆေယောဂါကိုဆောင်ဝင်နဲ့တိုင်ပင်ပါမယ်အဲ့ဒါကတော့ကျွန်တော်ဆုံးဖြတ်ထားတဲ့အရာပါအင်းလေကိုကောင်းမြတ်သဘောထားကိုသိရတော့ကျွန်တော်တို့ဘက်ကဘာမှပြောစရာမရှိတော့ပါဘူးကဲကဲကဲမလာရွှေအဲ့တဲ့အတွက်လည်းတခုခုလုံးပါအောင်ကမင်းနေလိုက်တာเออหอบไปอ๋อฐานะดอลลี่จม่าตั้นสิงแกขณะตั้วจินลุอ๋อเอเอลากวยลาบาติมาแลกะดอลลาชูเยนอกกะนี่ไล่ตั้ววะเรปฐมาอคันนี่โกเผ็ดพี่รอนอกมาดอทมินซากันแลนี่นอกดอมีโกจองเนเอรี่นอกมาดออินญีเยนอกเพอปอกโกยอกตั้ววะเรฮอรี่มานอกเพซีพะแนชิเดตูมาจีโอเคเจซูเวฉันเนมาดอตีบินซาบินนี่กะตอดอซอมีอำมันตะเกมาดอแมแลกะတန်ဆင်ကန်ကိုသွားကျင်တာမဟုတ်သူ့ရဲ့ကျန်တဲ့သူထွက်လာခဲ့တာပါတန်ဆင်ကန်ကိုဝင်ကြီးအောင်ဆောင်းလိုက်ပြီးတော့ပြန်ထွက်လာတဲ့အခါမှာတော့မိဖို့ဆောင်မှာဒေါ်လာရွှေကိုမမြင်ရပါဘူးသူမလည်းအိမ်မင်းကိုပတ်လျှောက်လာလိုက်ပြီးစောစောကနီနီလင်းထွက်လာတဲ့အခန်းကိုတော့ခေါင်းရင်းစီကိုရှောက်သွားပါတယ်တေချာတီးဖို့ဆိုပြီးပေမန့်ထားတဲ့ပြတင်းပေါက်ကနေတဆင့်
အတွင်ထဲကိုကြည့်လိုက်ပါတယ်။အဲဒီနောက်မှာတော့သူမရဲ့လက်ပွေအိတ်ထဲကရုပ်ထုတည်တည်လေးတစ်ခုကိုထုတ်လိုက်ပြီးရုပ်ထုကတော့ယောက်ျားမိန်းမမသေးခွေပဲစပင်ကားတော့ရှည်ပြီးတော့ဒူးတစ်ဖက်ကိုထောင်ပြီးလက်တင်ထားပါတယ်။အဲဒီရုပ်ထုကိုကြောကြောကိုပြတော့ကဒါဘာရုပ်ထုလဲမလက်ဘာရုပ်ထုလဲလို့မမေးနဲ့ဘာဆွဲတယ်လဲလို့သာမေးမလက်လောက်ထားတာလားဟုတ်တယ်ဒီရုပ်ထုလေးကိုနေနေလေးနေတဲ့နေရာနဲ့အနည်းဆုံးမှမြုပ်ထားဖို့လို့မေးဒါဆိုရင်သူကကြောကြောကိုဘယ်တော့မှရှင်ရဲမှာမဟုတ်တော့ဘူးသူနဲ့ကြော့ကြော့မျက်နှာချင်းဆိုင်တွေ့တာနဲ့အညှို့ခံရတဲ့ဖားတကောင်လိုဖြစ်သွားစေရမယ်။မျက်လွာချမယ်ပြောသမျှအောင်နာခဲ့မယ်အထုမတက်ရဘူး။အိုကွယ်ကြော့ကြော့စေခိုင်းသမျှအောင်သူတတဝေမတိန်လိုက်လို့လိမ့်မယ်။ဒါဆိုသူမိကြော့ကိုချောက်သွားမယ်ပေါ့။ဒါပေါ့ဒါပေါ့ဘလို့သွားမြုပ်မှာလဲ။ဒါကတော့ကြံရမှာပေါ့ကြော့ကြော့ရဲ့ကြော့ကြော့အဲ့ဒီအိမ်ကိုလိုက်လို့ဖြစ်မှာမဟုတ်ဘူး။မမှုနဲ့ဆိုရင်ရောမမှုကအကြောင်းမရှိရင်မသွားတတ်ဘူး။ဒါပေမဲ့သူနဲ့တော့ဘာမှပြဿနာမရှိပါဘူး။မမှုခေါ်သွားရင်ဖြစ်နိုင်ပါတယ်။ဒီမှာလက်လေကြာကြာစဉ်းစားမနေဘဲနဲ့အနည်းကဒုံချောင်းတစ်ချောင်းကိုရှာပြီးမြေကြီးကိုတူးလိုက်ပါတယ်။ခက်သွက်သွက်တူးပြီးတော့အယုတ်လေးကိုမြုပ်ပြီးမြေကြီးနဲ့ပြန်ပြီးတော့ဖုံးလိုက်ပါတယ်။ပြီးတော့လက်နှစ်ဖက်ကိုဖုံးခါပြီးတော့အိမ်နောက်ဖေးစင်အိုးတွေကရေနဲ့လက်ကိုပြောင်းအောင်ဆေးပြီးအင်ဒရီမပြတ်ပဲအခန်းထဲကိုဝင်လာခဲ့ပါတယ်။ကဲဒူမာကြီးရေကော်ဖီလေးမုံလေးစားလိုက်အောင်ကွ။ဟိုစောစောကနီနီပြောတာတွေကိုစိတ်မဆိုးပါနဲ့ဗျာ။ကျွန်တော်ဈားလေးကနေတောင်းမှတ်ပါလေ။ကိစ္စမရှိပါဘူးရှင်။ကျမတို့လည်းနိနိအပေါ်နားလည်ပြီးသားပါ။သူမကကော်ဖီခွက်ကိုလှမ်းယူပြီးဘစ်စကီလေးတစ်ချက်ကိုကော်ဖီထဲနှိပ်ပြီးတော့စားမယ်အလုံးမှာတော့ဟိုကျွန်တော်ဒီလိုစဉ်းစားရတယ်ဗျာ။အန်ဒီလေးကင်းဘေးလေးကင်းတော့အောင်ဖုန်ကြီး၅ပါးလောက်ပေးပြီးတော့စုံလေးကက်ပြီးပြေးလေးရုပ်ဖို့ပါ။ဟိုမကောင်းတာတွေလည်းကင်းစင်သွားအောင်လေ။တင်မာလက်ကင်ထားတဲ့ဘစ်စကီပိုင်းလေးကနူးလာပြီးတော့ကော်ဖီခွက်ထဲကိုပြုတ်ကျသွားပါလေ။အဲ့ဒီနေ့ကဖုန်ကြီးစုံကက်မှာဖြစ်တာကြောင့်သူတို့တွေလည်းခက်စောစောထပြီးတော့သူတို့ဆိုတာကတော့ဥတည်မောင်ကောင်းမြတ်နဲ့ဒေါ်လာရွှေတို့ပါနီနီလင်းကိုအတီးပေးထားပေမဲ့အခန်းထဲကထွက်မလာပဲသူတို့သုံးယောက်ကတော့တိုင်ပင်မထားပါရဲ့နဲ့အလိုလိုခွင့်လွှတ်ထားလိုက်ပါတယ်နေစုံကမှဖြစ်တာကြောင့်ကောင်းမြတ်ကစောစောထပြီးဒေါ်လာရွှေစီစဉ်ပေးတဲ့ဟင်းရံနဲ့လိုအပ်တာတွေကိုဝယ်ခဲ့ပါတယ်အေးကွာအဖေလေးနောက်ပိုင်းမှာအရေးကြီးတဲ့အလုပ်တွေကိုဒီတိုင်းထားခဲ့ရတာကွာမနေ့ပြန်ရွာကိုခဏပြန်အောင်မယ်ကွာဒီမှာမလရွှေကိုထားခဲ့မယ်ဖြစ်တယ်မို့လားကွအော်ဖြစ်ပါလေဖေကျွန်တော်ကတော့ဖေကိုအားနာနေတာဟိုတိတ်ပြီးတော့လေစိုးရင်စာမရှိတော့ဘူးလေမနေ့9နာရီတည်းကထမင်းဟင်းနေကြက်ပြီးတော့စန္ဒီထုံးမှာတော့ဖုန်ကြီးကိုသွားကြို့ဖို့ပြင်နေတဲ့အချိန်မှာပဲနီနီလင်းကအခန်းထဲကထွက်လာပါလေတမီးကဘယ်ကိုသွားမလို့လဲကွအပြင်သွားမလို့ဩကိုယ့်အိမ်မှာဆုံးခဲ့မယ်မင်းတည့်ရက်နဲ့ကွတားနဲ့အပြင်ကိုထွက်အောင်မလို့လားကိစ္စလေးရှိလို့ဘာကိစ္စပဲရှိရှိမထွက်ရဘူးကွာဘယ်နဲ့မပြောချင်လို့ကြည့်နေတာအကောင်းမှန်နေလားဟမ်လင်းယောက်ျားကိုရိုးတရားကောင်းမှန်မသိအဖေကိုကြတော့လဲမထင်မဲ့မြင်ဒီတစ်ခေါက်တော့အဖေတော်တော်စိတ်ဆိုးသွားပြီကွာအဖေတို့လောက်တာတွေတမိမစိတ်မဝင်စားတာဘာကွာနင်ဗုဒ္ဓဘာသာဝင်မဟုတ်ဘူးလားဟမ်ဗုဒ္ဓဘာသာဝင်မင်းကုသိုလ်လို့လောက်တာကိုဝမ်းမြောက်ဝမ်းသာရှိရမှာပဲအခုနင်ကတရေဖြစ်နေလို့လားဟမ်ကဲတားလေဖုန်ကြီးတွားကြတော့ကွာဟုတ်ကဲ့ဖေဖုန်ကြီးကြောင်းနဲ့တိတ်ပြီးမဝေးတာကြောင့်နာယီဝက်အတွင်းမှာပဲဖုန်ကြီးတွေကကြောက်လာပါတယ်ရေရောက်ချင်းဆုံးခဲ့ပြီးတော့အချိုပွဲတွေကိုဖုံးပေးနေပါတယ်တီလာယူကနေတဲ့အခါမှာတော့ကဲမလရွှေနီနီလင်းကိုသွားခေါ်စမ်းတီလာယူမယ်လို့အဲ့ဒါနဲ့အခန်းထဲကိုသွားခေါ်တော့ဘာများထော်တော်ကန်လန့်လုံမလဲဆိုပြီးကောင်းမြတ်ကစိတ်ထင်နေခဲ့ပေမဲ့အသာတကြီးပဲလိုက်ခဲ့ပါရဲ့အဲ့ဒီနောက်မှာတော့တီလာယူပြီးဖုန်းတော်ကြီးတွေကပရေယူပေးပါတယ်ဒီနောက်မှာတော့ဝါကြီးပုံရတဲ့ဆရာတော်ကဒီအိမ်မှာဟိုစာတန်းလေးကတ်ထားတာဘသူလဲရလဲကွနေရဲ့အနောက်ဘက်တည်သားနေရမှာကတ်ထားတဲ့စာတန်းလေးကိုဖုန်းကြီးကတွေ့သွားပုံရပါတယ်စာတန်းလေးကတော့လူဖြစ်ရင်လူလိုတည်တက်ဖို့လိုတယ်ဆိုတဲ့စာတန်းလေးပါတပည့်တော်ယုံကတွေ့တာနဲ့ယူပြီးတော့ကတ်ထားတာပါဖေ။အေးခွေလူဖြစ်ပြီးတော့လူလိုတည်တက်ဖို့ကောင်းနေဆိုတဲ့စကားကိုဘုန်းကြီးတို့တွေမကြခဏကြားနေရတယ်တကယ်တော့ဒီစကားမျိုးကိုစိတ်ခံမသိတဲ့အခါဒီမှာတုံးဆွဲတတ်တာခွေဒီစကားရဲ့အထိပ္ပယ်ကိုစဉ်းစားကြည့်ပြီးတော့တန်မိုးစစ်မှန်ကိုရှာဖွေသင့်တယ်ဒီစကားကိုတစ်ခုချင်းစစ်ပိုင်းပြီးတော့အနေအထိပ္ပယ်ကောက်ယူမယ်ဆိုရင်ရှိရွေချက်ပြောင်းသွားနိုင်နေကွဆိုလိုတာကတော့ကွစကလုံးတိုင်းရဲ့တဘာဝအနဲ့အိပဲကိုလေးလေးနက်နက်လေ့လာကြည့်သင့်ပြီးတော့ဘဝလမ်းညွန်ဖြစ်ဥတည်လိုက်မယ်ဆိုရင်တော့ဘဝလွတ်မြောက်နိုင်တဲ့အထီအောင်အကျိုးဖြစ်နိုင်တာပေါ့ကွကဲဖုံဖုံတို့စောနာကစကားကိုနားလေကြည့်အောင်လူဖြစ်ပြီးတော့မှလူဆိုတာဘာလဲလူရဲ့အိပဲကိုလေ့လာကြည့်လိုက်ရင်အကြောင်းနဲ့အကျိုးကိုသိတဲ့သူစိတ်များစွာဖြစ်စေသူအဲအများကြီးရှိတာပေါ့ဘာပဲပြောပြောလူဖြစ်ကိုရှာခဲ့တာတော့အမှန်ပဲလေ။ကဲအလွန်ဝေးလာတဲ့မြမပြီကအတဲစင်းအောက်ကိုချက်
လူပြည်ကမြေပြင်မှာအတဲချောင်းထောင်ပြီးဆိုင်အေးအဲ့ဒီအနေချောင်းထိပ်ပြားချင်းထိနိုင်တဲ့အခြေအနေကလူဖြစ်ဖို့အခြေအနေထက်ပိုပြီးတော့လွယ်ကူတယ်လို့စာပေကျမ်းငယ်မှာဆိုထားတယ်ကွ။နောက်တနည်းပြောကြတာကတော့အင်မတန်ကြေပြောလာတဲ့သမုဒ္ဒရာကြီးထဲမှာမျက်စိကန်းနေတဲ့လေကြီးကသွားချင်ရသွားနေတယ်။အေးအဲ့ဒီခါမျိုးမှာလေကြီးရဲ့လေမင်းနဲ့တော်ယုံတင့်ယုံကြိုးဝင်လေတစ်ခုကလည်းမျောချင်ရမျောနေတယ်။တစုံတစ်ခုသောအကြောင်းကြောင့်လေကြီးရဲ့လေမင်းနဲ့ကြိုးဝင်ဆုံမိခြင်းဆုံမိဖို့ကအကြောင်းရှိကောင်းရှိမယ်တဲ့လူဖြစ်ဖို့အခွင့်ကြီးကပူပြီးတော့ခက်တယ်တဲ့အေးလူလူတိတတ်ဖို့ကောင်းနေဆိုတာလူလူတိဆိုတာအစင်မြင့်တဲ့အတိမျိုးကိုတိမှလူရဲ့အထိပ္ပယ်ဟာပြေဝတယ်ကွအစင်မြင့်အတိမျိုးမသိရင်တော့ဘဝတစ်ခုလုံးအဆုံးသက်သွားကြမယ်ကွဟေးရခဲလာပါတယ်ဆိုတဲ့လူဘွားကြီးကလည်းတကယ်ကိုနှမျောစရာကောင်းနေတကားတို့ရဲ့ဗုဒ္ဓဘာသာလို့ဝန်ခံနေကြတဲ့သူတွေဟာမြတ်ဗုဒ္ဓဖြစ်စေခြင်းနဲ့စေတနာနဲ့ကံ့ညီကျင့်သုံးနေထိုင်ရမယ်ကွအိမ်မေစားမေကာမဂုဏ်ခံစားမေဒီဘဝဒီကိုခံပြီးတော့နောက်ဘဝနောက်ကိုခံမယ်ဆိုတဲ့ရည်ရွယ်ချက်မျိုးတွေမတောင့်တင့်မဲ့တဏှာခေးရှိကုန်မျှော်ပြီးတော့ရှိခါဆူတာကြဖို့လိုတယ်ကွနောင်တဏှာအထိဆက်လက်ယူသွားနိုင်တာကကိုပြုထားတဲ့ကုသိုလ်ရိခါထုံနဲ့မကောင်းမှုအကုသိုလ်ရိခါထုံအေးဒီနှစ်ခုပဲရှိတယ်ဒါတွေကလွဲရင်ဘာမှမယူနိုင်ဘူးကွအဲ့ဒီနေကတော့စာတန်းလေးနဲ့ဆက်ဆက်ပြီးအမတ်မတင်ပြောသွားတဲ့တရားလေးကိုတော့ဦးတင်းမောင်ကသဘောကျနေမိပါတယ်။ကောင်းမြတ်ကတော့နီနီလင်းကိုမကြခဏခိုးကြည့်ပြီးတော့ကျုံကျုံလေးထမ်းပြီးကိုလေးကိုရှေ့ကိုညွှတ်ကိုင်းပြီးတော့လက်ကလေးကိုထောင်းညင်ညင်လေးရှိနေပါတယ်။အဲ့ဒီနောက်မှာတော့ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုတွေအားလုံးကတာတို့ခေါ်ပြီးတော့အမျှပေးဝေခဲ့ပါတယ်။အဲ့ဒီနေကတော့စနေနေ့ရုံမရက်ဖြစ်တာကြောင့်လွန်ခဲ့တဲ့နေ့ရက်ကပဲဦးတင်းမောင်ကပြန်သွားခဲ့ပါတယ်။အဲ့ဒီအချိန်ကြီးတော့ကောင်းမြတ်ကအိတ်ခမ်းလေးကိုဝင်ခွင့်မရသေးထင်မင်းတူစားခွင့်မရသေးပဲအပြင်ကိုလည်းအတူသွားခွင့်မရသေးပါဘူးသူလ ీల ာကြည့်သလားကတော့အိမ်မှာသူနဲ့သာအဆင်မပြေဖြစ်ပေမယ့်အပြင်မှာတော့ဘသူနဲ့မှကတော့ကဆာမဖြစ်ပေဆက်ဆံရေးကလည်းပုံမှန်ပါဒီမနေ့တော့ကောင်းမြတ်အိယာကနောက်ကျမှနိုးလာပြီးရုံမရဲမှုကြောင့်တမင်အိတ်လိုက်ပါတယ်မျက်နှာတည်ပြီးတဲ့အခါမှာတော့ဒေါ်လာရွှေအသင်းပြင်ပေးထားတဲ့ကော်ဖီကွင်းနဲ့ထမင်းညော့ပကံကိုတွေးလိုက်ပါတယ်ဒေါ်လီရောစားပြီးပြီလားအေးကွယ်နီနီနဲ့အတူတူစားလိုက်တယ်သူဘာရီများထူထူပြောသေးလေဗျ။ဟမ်မပြောပါဘူး။ဟိုထူချတာရှင်လေကျွန်တော်ကိုပြောတော့အင်းရှိကဇပွဲပေါ်မှာကျွန်တော်ဈေးဖို့ပေးထားတယ်။သူစားချင်တာမေးပြီးတော့ဟိုဒေါ်လေးကြိုက်တာပဲချက်တော့နော်။ကျွန်တော်ကတော့ဘာပဲဖြစ်ဖြစ်ရပါတယ်။အဲဒီလိုနဲ့ဒေါ်လာရွှေကဈေးကိုထွက်သွားတော့သူကဓမင်းညော်စားရင်းနဲ့ကြံရည်ခဲ့ပါလေ။ကော်ဖီတောက်နေတဲ့အချိန်မှာပဲနောက်ကခြေတံကြားလို့လှည့်ကြည့်လိုက်တော့နီနီလေးမှမျောလင့်မထားတာကြောင့်အနေနဲ့အံ့ဩသွားပြီးသူမကမလန့်မကန်းခုံမှဝင်ထိုင်လိုက်ပါလေ။နီနီဟိုနေကောင်းတယ်မလားနေမကောင်းရအောင်ကျွန်မယူနေလို့လားဟိုအဲ့ဒီလိုမဟုတ်ပါဘူးမောင်အကောင်းနဲ့မေးတာပါရှင်အကောင်းမေးတာကျွန်မတော်တော်ရွက်ဆောင်နေတယ်လို့ပဲရှင်ကိုကျွန်မပြောစရာရှိတယ်ဟိုမပြောခင်နီနီတုံးနေတဲ့နေစားရီကိုပြောင်းလိုက်ပါလားဟိုနားထောင်ရလေခါတက်တက်ဖြစ်နေလို့ဒီအချိန်မှာရှင်နားရီချူအောင်လဲကျွန်မပါစက်ကမလုပ်ပေးနိုင်သေးဘူးကျွန်မကောင်းထဲမှာရှိနေတာစိတ်ဆင်းရဲမှုတွေပဲဟိုမင်းစိတ်ဆင်းရအောင်မောင်ကဘာတွေလုပ်လို့လဲတတိချာချာနားထောင်ကဲပြောကွာပြောရှင်အဖေ့စီကအမွေခွဲပါဟမ်ဘလို့ကျမပြောတာနားမရှင်းလို့လားထပ်ပြောမေးရှင်အဖေ့စီကအမွေတောင်းတော့လို့ရှင်အဖေ့ပိုင်နာရီဟာရှင်တို့မောင်နှမနှစ်ယောက်တည်းခွဲယူရမှာဆိုတော့ထောက်ဝက်စီပေါ့မဟုတ်ဘူးလားဘာလဲရှင်အမွေမတောင်းနိုင်ဘူးဆိုတဲ့သဘောလားမဟုတ်ပါဘူးကွာမင်းပြောတာတွေကလောလောဆယ်မဖြစ်နိုင်တာတွေမဟုတ်လို့ပါဘာမှမဖြစ်နိုင်စရာမရှိဘူးသားသမီးတယောက်အနေနဲ့အမွေတောင်းတာမဖြစ်နိုင်ဘူးလေဩမောင်ဆိုလိုတာကအမွေဆိုတာမိဘတင်မှာရပိုင်ခွင့်ရှိတာလေခုကျမအလုပ်ထွက်လိုက်ပြီရှင်နဲ့ညာခဲ့တဲ့နှစ်နှစ်ကျော်အချိန်တစ်ခုလုံးရှင်ဖေးစီကတပြားတစ်ချက်မှကျမတောင်းခံခဲ့တာမဟုတ်ဘူးကိုအားကိုကိုခဲ့တာခုချိန်မှာကျမအပြင်းအလုံးအတွက်ဘယ်မှဆုဆောင်မိလို့လဲဒီတော့အမွေမရလို့မဖြစ်တော့ဘူးမင်းကဘာလို့ရှင်လုံးလဲဘာပဲလုပ်လို့လီလက်ထဲမှာငွေစင်သိရှိနေဖို့ကအရေးကြီးတယ်အေးစစ်စစ်နေပါကွာမောင်ရှာကြွေးပါမယ်တော်စမ်းပါရှင်ရှင်ရဲ့မတောက်တခေါက်လာစားလေးနဲ့ဘယ်တော့ကြီးပွားမှာလဲမတည်ယုံတော့စားနေရမှာပေါ့ရှင်အစားကမင်းမှာဒီတွေးမရှိပါဘူးဟုတ်တယ်အစားကမတွေးမိတာဖြစ်နေမယ်ခုကမတွေးလို့ကိုမရတာအဖေကမင်းကိုဘလို့မြင်လို့လဲဘလို့မြင်မြင်လေးအဲ့ဒါကျမတို့အရေးမှမကြီးတာအမွေရရင်မင်းကျင်းနေပြီပေါ့တိတ်ကိုကျင်းနေပြီသူတပြင်းချလိုက်ပါလေအချင်းကြီးတွေကတော့တာမန်မဟုတ်တော့ပဲအရင်ကဆိုရင်တော့ဒီလိုပြောဖို့နေနေတတ်တာရှောက်ခမကူဒုက္ခမပေးချင်ပါဘူးဆိုတဲ့ဇကားလေးကိုပဲခဏခဏပြောနေပါလေတကယ်စင်စင်းမှာတော့သူ့ရဲ့အဖေကလည်းအလွန်မင်းချမ်းသာသူတယောက်မဟုတ်ပဲလီမိုချန်တချန်ဝေထားတဲ့မြေလေးအနေပါနဲ့အမေရဲ့လက်ထက်ကကျန်ခဲ့တဲ့စင်ဒီစင်စာတလောက်ပဲရှိပါလေ
မင်းတခုခုလုပ်ချင်နေဆိုရင်လေမောင်းဖေးစီကနေလှည့်ပေးပါမယ်လှည့်ရဲဆိုတာချေးတာနဲ့အတူတူပဲလေအပိုင်ရတာမှမဟုတ်တာအမွေဆိုတော့ပြက်ရောဒီတုန်းမှပဲအနေရောင်ညူပုတ်ပုတ်ဝစ်စုံနဲ့တာဒီလန်အောင်ရုပ်ဆိုးပြီးတော့အလောင်းနာမှာရှင်အိမ်လိုက်တဲ့ဝိညာဉ်ကိုသူတရီရောက်မိပါလေဒီမဲ့ကောင်းမြတ်ရှင်ကျမတို့တကယ်ချစ်တာကိုဟုတ်သေးရဲ့လားမင်းမောင်းရှော့တက်နေရလားနင်းနီရှော့တက်တာမဟုတ်ပါဘူးခက်တင်းတင်းလေးမေးလိုက်တာပါမင်းတို့မောင်းချစ်လုံးအားကြီးလို့အရာရာတိခက်မိရောနေတာနော်ဒါတွေမင်းအားလုံးသိပါလေကျမသိရဟုတ်လားမသိပါဘူးအိုးဘာမှမသိပါဘူးမင်းတကယ်မသိရလားမသိပါဘူးဆိုခတ်တော်ခတ်နေပါပြီမင်းကရောမောင်းတကယ်မချစ်ဘူးလားဒါတော့ရှင်လုံးရဲ့ပုံမှာမူတည်ရလေကျမရှင့်ကိုချစ်တယ်မချစ်ဘူးဆိုတာရှင့်ရဲ့စွမ်းဆောင်မှုပေါ်မှာပဲပြောရမလို့ပဲဥပမာရှင်ကရှင့်အဖေနဲ့ရှင့်ညမပေါ်ချစ်တာတဲ့ကျမကိုပိုချစ်တယ်ဆိုရင်ပေါ့လေဘာဆိုင်လို့လည်နေနေရဲ့ရှင့်အတွက်မဆိုင်မိမဲ့ကျမတော်တော်တိတ်ကိုဆိုင်နေကောင်းမြတ်ဆက်ပြောနေရင်တော့ဘာမှအကြောင်းထူးလာမှာမဟုတ်မှန်းသိနေပါလေအခုတွေ့နေရတဲ့ခဲခဲကအရင်တုန်းကသူချစ်ခဲ့ရတဲ့နီနီရဲ့စိတ်နီနီရဲ့ခန္ဓာကိုယ်နဲ့တက်သားတယ်ဖြစ်နေပါလေအရင်တုန်းကနီနီကညမဖြစ်သူနဲ့မတည့်တာခါလွဲပြီးတော့စိတ်ထားလှပါတယ်။အရှာရာကိုတိတဲ့ပြီးတော့နူးညံ့တိမ်ဝေးပြီးစဉ်းစားတွေးခေါ်တတ်ပြီးတော့သူ့ပုံမှန်လေးတိတ်ပဲချစ်ခဲ့ပါတယ်။အခုနီနီကတော့မောက်မှပြီးအပြောဆိုကရိုင်းဆိုင်ပြီးတော့ထင်ရလှုပ်ပြီးစဉ်းစားညံ့မရှိတဲ့တစိမ့်လို့ဆက်ဆံတဲ့ခက်တာကတော့နီနီရဲ့ခန္ဓာကိုယ်ကြီးပါ။မျက်စိရဲ့ရှေ့မှောက်မှာနီနီရသူကနီနီလင်းသူ့ကိုဆက်ဆံနေတာကတော့တစိမ့်တယောက်လိုပါ။သူရှင်းတာရပါတယ်။ဘလို့ကိစ္စတွေပဲဖြစ်ဖြစ်နီနီလင်းကိုဆွလို့ဖို့ဥပိ္ပခာပြုဖို့မျက်ွယ်ပြုဖို့ရှင်းအောင်လုပ်ဖို့အတွက်ကတော့ဘယ်တော့မှမစင်စားခဲ့ပါဘူးစင်စားလည်းမစင်စားရက်ခဲ့ပါဘူးကျမအပိုင်းကတော့ပြောလို့ကုန်ပြီကျန်တာရှင့်အပိုင်းပဲတခုတော့ရှိတယ်ကျမပြောတာအောင်မှရှင်လက်မခံနိုင်ရင်ရှင်နဲ့ကျမကွာရှင်းကြရုံပဲသူမကအဲ့ဒီလိုပြောပြီးခြေထောက်ကိုဆောင်းပြီးတော့အခန်းထဲကိုပြန်ဝင်သွားပါတယ်သူကတော့လက်နက်ဖက်ကိုသဘင်ချားဖို့အတွင်းလိုက်ရင်တပြင်းပြင်းနဲ့ကုတ်လိုကြံရစ်ခဲ့ပါတယ်အဲ့ဒီဒီညာကတော့အတော်လေးချိန်တော့မှပဲဒေါ်လာရွှေအိမ်မူးကိစ္စတင်းစီမှုတွေကိုလက်စာတက်နိုင်ခဲ့ပါလေ။အိန္ဒိယအိမ်မှာတော့ဘာရင်မဟုတ်ထင်ရတဲ့အလျှော်ဖို့ကိစ္စတွေ၊ချက်ပြုတ်ရတဲ့ကိစ္စတွေနဲ့ရှင်းရလင်းရတဲ့ကိစ္စတွေကအချိန်ကုန်လွယ်လိုက်တဲ့ဖြစ်ချင်းပါ။အဲ့ဒီနေ့ကတော့ကောင်းမြတ်ကသူ့ရဲ့တငယ်ချင်းလေးကိုထမင်းကျွေးချင်တယ်လို့ပြောတာကြောင့်သူကတွင်မျက်နှာနာလေးရွှေပြီးတော့စဉ်းစားရပါလေ။အဲ့ဒါနဲ့လက်လက်ဆက်ဆက်ပဲငခုတွေကိုခက်ကြွတ်ကြွတ်လေးကြော်ပေးလိုက်ပါလေ။ကောင်းမြတ်နဲ့တငယ်ချင်းလေးရောက်လာတော့ဘီယာနည်းနည်းစီတောက်ထားပုံရှာပြီးရှီဝေဝေနဲ့ဒါပေမဲ့အင်ရီတစ်ချက်မှမပြတ်ဖေးမရင်းနှီးသူဆိုရင်တော့တောက်လာမှန်းတော့တိမှမဟုတ်ပါဘူးကြီးမေထမင်းစားပြီဗျအစင်သစ်မှာပဲတော်ရင်လက်စေးစားယူအစင်သစ်မှာပဲထမင်းစားခဲ့တာကြွားကြပြီးတော့ဒေါ်လီနီနီလေးရောစောစောကမှပြန်ရောက်လာတယ်အပြင်ကစားလာပြီဗျအိတ်ခဲနဲ့တန်းဝင်သွားတာပဲသူဘာမှမပြောတော့ဘဲပြောချင်စိတ်လည်းမရှိတာနဲ့အခုတလောနီနီလင်းပေါ်ထားခဲ့တဲ့တန်ရောစင်တွေကတဖြည်းဖြည်းယောပါသွားပြီလို့တောင်ထင်ခဲ့မိပါတယ်ဖြစ်နိုင်ရင်တော့အလုံးကိုယာယီမိထားလိုက်ခြင်းပါလေသူတို့တငယ်ချင်းတက်တိုက်လေတမင်းစားကြပြီးတော့အလုံးကတော့ခေါင်းတော့မဖုံနိုင်ကြပါဘူးဟာကြီးမေရဲ့လက်ရကတော့ရှယ်ပဲပြောတကယ်ပြောတာနော်မြောက်ပင်ပြီပြောတာမဟုတ်ဘူးဗျတခါစားဖို့ရုံနဲ့တက်တက်မမေ့ဘူးဆိုတာဟော်ရီလိုလက်ရမျိုးဗျကဲပါတော့စားလို့ကောင်းတယ်ဆိုရင်မကြခဏလာစားစမ်းပါကြီးမေချက်တွေ့ရတာဘာအပန်းကြီးတာမှတ်လို့တမင်းကထဲမလောက်ဖြစ်တာကြောင့်ချက်ပြုတ်သူတယောက်နေနေစားကောင်းနေဆိုတဲ့အမှတ်ချက်ကတော့တကယ်ကိုပီတီဖြစ်ခဲ့ပါလေစားတော့တင်းစီပြီးတဲ့အခါမှာတော့အတန်ငယ်မှောင်နေခဲ့ပြီးတငယ်ချင်းတွေကအိမ်ခန်းမှာစကားဖောင်ဖွဲ့နေပါလေ။နောက်မှပဲနှုတ်ဆက်ပြီးပြန်သွားကြပါလေ။အဲဒီနောက်မှာတော့အတန်တွေကတိတ်သွားပြီးကောင်းမြတ်တယောက်ကတော့သူ့ရဲ့အိမ်ယာမှာနေရာဝင်ယူတော့မှာပါ။နီနီလင်းကတော့အခုချိန်ထိသူ့ကိုအခန်းထဲကိုဝင်ခွင့်မပေးသေးပါဘူး။ဒေါ်လာရွှေကတော့ရွာကပေးလိုက်တဲ့အမဲသားတွေကိုချက်ချင်းမရတာနဲ့စားနဲ့နေလိုက်ပါလေ။စားနဲ့ပြီးသွားတဲ့အခါမှာတော့အဖုံးအုပ်ကြီးကြောင်ရင်ထဲကိုထည့်ပေးလိုက်တော့သူမှလည်းမအိတ်ခင်ရေချိုးရောက်မှာပါ။ချွေးညီနဲ့အနေနဲ့သူမရဲ့ကိုမဆွဲလို့ပါ။သူမလည်းရေချိုးရင်းနဲ့ညနေပိုင်းကလူကြုံနဲ့ရောက်လာတဲ့ဦးတင်မောင်စီကစာအကြောင်းကိုစဉ်းစားနေမိပါလေ။အဲ့ဒါကတော့တမီးပါပဲဖြစ်ဖြစ်ဘာပဲပြောပြောတီးခံစောင့်ချောက်ပေးဖို့နဲ့မိဘတွေရဲ့စေတနာမြတ်တာကတော့တကယ်ကိုကြီးမားခဲ့ပါလေ။ဒါပေမဲ့အခုတလောနေနေလင်းဖြစ်နေတာကတော့လုံလုံဘဝင်မကြခြင်းပါဘူး။ရောက်ခမစီကနေအမေကိုမရရယူခြင်းနေမှုကအလွန်ကိုရုပ်ဆိုးတယ်လို့ထင်မိပါလေ။သူမလည်းကောင်းမြတ်ကိုတစ်ချက်လှမ်းပြီးတော့ကြည့်လိုက်ပါလေ။အခန်းတစ်ခုထဲမှာတော့ဖြာခင်းပြီးတော့နှင်းနှင်းချာချာအိပ်ပျော်နေခဲ့ပါပြီ။ကောင်းမြတ်ကတော့တနာစရာကောင်းတဲ့တရဝါတစ်ကောင်းလို့ပါ။မိမကိုလည်းမပြည့်ရဲ့၊ချစ်လည်းမချစ်ရဲ့နေပါ။သူမလည်းနီနီလင်းရဲ့အခန်းထဲကိုဝင်လိုက်တော့အခန်းထဲမှာနှစ်ယောက်အိတ်ကရင်တစ်လုံးနဲ့တယောက်အိတ်ကရင်တစ်လုံးရှိပြီးတော့သူမရောက်လာမှပဲတယောက်အိတ်ကရင်ကိုပြောင်းရွှေ့ချထားခဲ့တာပါ။အဲ့ဒါကတော့သူမအိပ်ဖို့ပါ။
နီနီလင်းကတော့တဖက်ကိုဆောင်းလို့အိပ်ပျော်နေခဲ့ပါတယ်။တကယ်အိပ်ပျော်တာလားအိတ်ချင်အောင်ဆောင်းနေတာလားဆိုတာကတော့သူမကပဲအတိဆုံးဖြစ်မှာပါ။သူမလည်းဂရင်မော်လဲချလိုက်ပြီးတော့နီနီချက်ချက်ပဲအိပ်ပျော်သွားခဲ့ပါတယ်။အတန်ကမအီမလဲကြီးနဲ့ဘလိုတန်ကြီးမလဲမသိညီတော်တန်လဲမဟုတ်အော်ဟစ်တန်လဲမဟုတ်ပဲတစုံတစ်ခုကိုအဆက်အသွယ်ပြုတန်လဲမဟုတ်ရှင်ကောင်းလေးကနေမအီမလဲတိုးထွက်လာတဲ့အတန်နဲ့တော့ခက်စင်စင်တူပါတယ်။အဲ့ဒီအတန်ကြောင့်ဒေါ်လာရွှေကစက္ကနေနောက်ကိုလှည့်ကြည့်လိုက်ပါတယ်။ဂရင်ပေါ်မှာခြေချထိုင်နေတဲ့နီနီလင်းကစပင်တွေကဖျို့ဖေးမျက်လုံးတွေကဖြူအေးထွက်နေပြီးတော့ဗစက်သေးကအမြုပ်တွေကလည်းတစီစီထွက်နေပါတယ်။သူမလည်းအလန်တကြားအောင်မိမလို့ဖြစ်သွားပါတယ်။ဒါပေမဲ့အတန်တွေကဘယ်ပြောင်းနေမှမသိပါဘူး။ဗစက်ကတော့အစမပြတ်အောင်နေခဲ့ပြီးမယ်။သူမလှူရှာဖို့ကတော့တစုံတရာကထိမ့်ချုပ်ထားသလိုပါအမျိုးတီကထွက်နေပြီးတော့တကူလုံးကတုံတုံရီရီနဲ့လက်နှစ်ဖက်ကတော့အကြောလိုက်နေသလိုဆန့်ငင်ဆန့်ငင်နဲ့တစ်ချက်တစ်ချက်မှတော့ထိုးဟန်လိုက်တဲ့အခါမှာတော့နီနီလင်းရဲ့မျိုးလုံးကြီးတွေကထွက်ကြလာမလို့လို့ပဲကြောက်စရာကောင်းနေပါလေနီနီလင်းကရှုတီရဲ့ကျဲမြင့်ဝော်ကိုထားရက်လိုက်ပြီးသူမကိုတော့တစ်ဆက်လေးမှမကြည့်ပါဘူးသူမနားမှာရှိနေတာကိုလည်းခရူးပြုံးမိပုံမပေါ်ဘဲနဲ့သူမအခန်းမြင့်ကိုစွတ်ကနေထွက်သွားပါလေနီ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 သူမလေးမင်းပဲတော့မလို့လေနောက်ဘက်ကိုတစ်ချက်မှလှဲမကြည့်ပေဘဇက်ကထွက်ကြနေတဲ့အမျိုးတွေကသူမသွားရကျမ်းမြေတလျှောက်မှာတော့တတိတန်းကြလို့ပါအဲ့ဒီလိုနဲ့အင်းရှိတကမာကြီးကိုဖွင့်ပြီးတော့ခြေနှင်းကိုဆင်းပြီးအဲ့ဒီနောက်မှာအိမ်ကိုပက်ပြီးတော့သူမအခန်းရဲ့ပြတင်းပေါက်နားစီတွားနေပါလေတနေရာမှာမတ်တဲ့ရက်လိုက်ပြီးတော့မြေကြီးကိုစိမ့်စိမ့်ကြီးကြည့်နေပြီးမျက်လုံးမှာတော့ဒေါသအယောင်တွေကတက်လက်လက်တောက်လို့ပါအဲ့ဒီနောက်မှာတော့စိတ်ဆိုးမှန်ဆိုးနဲ့မြေကြီးကိုလက်နဲ့ရက်ပြီးအလောတကြီးတူးဆွနေပါလေသူရဲ့အလင်းစလုံးနိုင်မှုတွေကသူမရဲ့အမူအရာတွေကိုရုပ်ပြက်စင်းမြတ်ဖြစ်စေပါလေ။ပစကနေလေမပီမတအတန်တဲ့ကြီးနဲ့မြေကြီးတွေကိုအကြမ်းမကြမ်းပဲဖယ်ထုတ်နေပါလေ။အဲ့ဒီချိန်မှာပဲလက်သေးကိုပါလာတဲ့အရာလေးတစ်ခုကဘာယုံမှန်းလည်းမသိသပင်ရှိရှိနဲ့ဒုတိယဖက်ကိုထောင်ပြီးလက်တင်ထားတဲ့အယုတ်လေးပါ။ယောက်ျားမိန်းမလည်းမတဲကွဲပါဘူး။နီနီလင်းကရုပ်ထုလေးကိုလက်နှစ်ဖက်နဲ့ချိုးဖဲ့နေပြီးအလွယ်တကူနဲ့တော့ကြုံမသွားပါဘူး။အန်ကိုကြိတ်ပြီးဖဲ့တော့လေအရာမယွင်းပါဘူး။ဒါနဲ့ဒေါသတွေတဖွာဖွာထွက်လာပြီးပူပြီးဆိုးတာကတော့ဗဇက်ကထွက်လာတဲ့အမြုပ်တွေထဲမှာတော့တွေးစီတွေးခဲတွေပါလာခဲ့ပါတယ်။ဒါကြောင့်မကြခင်မှာတော့သူမတစုံတရာဖြစ်တော့မယ်ဆိုတာရိတ်စားလိုက်မိပါတယ်။တကူလုံးကလည်းလျှက်စစ်တက်လိုက်တယ်လို့ဆက်ငင်ဆက်ငင်ဖြစ်ပြီးတော့တရေတွေကမီးလောင်ကျွမ်းတယ်လို့မင်းနဲ့လာခဲ့ပါတယ်။ဖယားဖယားနင်းနေဘာဖြစ်တော့မှလဲကဲတော်မူပါ။သူမကတော့ဝေဒနာကြီးကြဲခံစားနေရပုံပေါ်ပြီးမှအာမလျှော့ဆွဲမလျှော့ပဲအာမတန်တေကာမလျှော့မယ်ဆိုတဲ့ထုံးကိုနှလုံးမူပြီးတော့အယုတ်ကိုဖျက်ဆီးနေပါလေ။နောက်ဆုံးမှာတော့အကြံတစ်ခုရသွားပြီးအနီးနားမှာရှိတဲ့ကြောက်ခဲကိုရှာပြီးတော့အပေါ်ကိုအားနဲ့မြောင်းလိုက်ပြီးရုပ်ထုကိုထုချေလိုက်ပါလေ။ရုပ်ထုက၃-၄ဘိုင်းလောက်ပဲ့ကျွေသွားပြီးတော့အာမရသေးပေအဲ့ဒီကြောက်တုံးကိုပဲထက်မှန်ယူပြီးတော့ဒုတိယအချိန်တတိယအချိန်၃-၄ချိန်လောက်ထိဇက်တိုက်ထူတဲ့အခါမှာတော့ရုပ်ထုကမခံနိုင်ပေအစိမ့်စိမ့်အမောမှာပဲ့ကျွေသွားပါလေ။ဒီလိုပဲ့ကျွေသွားတဲ့အခါမှာတော့တိတာထင်ရှားတဲ့အချက်ကနီနီလင်းရဲ့ဗဇက်ကထွက်ကြနေတဲ့အမြုပ်သွေးခဲတွေကထွက်မလာတော့ပေချက်ချင်းဆိုသလိုရက်တန်သွားပါလေပြူနေတဲ့မျက်လုံးဆုံးကလေပုံမှန်တိုင်းပြန်ဖြစ်သွားပြီးတော့မိကျွမ်းသလိုဖြစ်နေတဲ့အသားရည်ကတော့ငကုံမူလာတိုင်းပြန်မဖြစ်သေးပါဘူးသူမလေအလွန်ကိုမောဟိုက်နေတာကြောင့်အသက်ကိုလှုပ်ပြီးတော့ရှူနေရပါတယ်ဖွာလန်ကျင်းနေတဲ့စပင်းတွေကဟိုဝိဒီဝင်းနေဒေါ်လာရွှေကတော့ရင်ဘက်ကိုအသာဖိပြီးမှင်တဲ့မိစွာနဲ့ငိန်မောကြည့်နေပါတယ်အဲ့ဒီနောက်မှာတော့နီနီလင်းကရန်နီရန်ထုံနဲ့အိမ်တော်ဖေးဘက်ကိုဆက်လျှောက်သွားပြီးသူမသွားတဲ့နောက်ကိုဒေါ်လာရွှေကတကောက်ကောက်လိုက်မိပါလေဒီနောက်မှာတော့မိဖို့ကြောင့်နေဝင်သွားပြီးတော့အစင်မြဲဆိုသလိုစိတ်ယုံတာစိတ်ထားတဲ့တကားဖြစ်တာကြောင့်အလွယ်တကူပဲဝင်နိုင်ခဲ့ပါလေအဲ့ဒီနောက်မှာတော့စားနေထားတဲ့မေသားပကံကိုယူလိုက်ပြီးနှာခေါင်းနဲ့တစ်ချက်နမ်းကြည့်ပြီးတော့ဘဝင်ကျသွားတဲ့အမူအရာနဲ့တုံမီတုံအငမ်းမရစားသုံးခဲ့ပါလေဖျားဖျားအမေသားစိတ်တွေစားနေပါလားစားနေတာကတကယ်ကိုအားပါတရပါတိတ်တော်မဝါပဲအတင်းကိုမျိုးချနေတဲ့မြင်ကွင်းကအသေးရစရာကောင်းလာပါလေဒီတော့မှပဲဒေါ်လာရွှေအိမ်မက်ကနေဖြက်ကနေလန်နိုးလာပါတယ်။တကူလုံးမှလည်းချွေးတွေကရွှေပြီးတော့ခရင်မက်ကိုလန်ကြည့်လိုက်တော့နီနီလင်းကကွေးကွေးလေးအိတ်နေတာပါ။သူမလည်းတပြင်းကိုအသာချပြီးတော့တကူရဲရေယုံမိပါတယ်။ငါနဲ့တော့ဘလို့အိမ်မက်တွေမက်နေတာပါလေ။အဲ့ဒီနောက်မှာတော့အိမ်မက်ကျောင်းကိုပြန်တွေ့လိုက်ပြီးရုပ်ထုထူးချင်နေတဲ့နီနီလင်းရဲ့ပုံရိပ်တွေမီးလောင်ကျွမ်းနေတဲ့အသားယူတွေအမေသားတွေကိုမျက်ရည်ရှိရှိစားနေတဲ့ဖြစ်ပျက်တွေသူမလည်းခေါင်းကိုအသာခါရမ်းပြီးတော့ကတိမောင်မငုတ်တုတ်ထိုင်ပြီးခြေတစ်ခွဲတောက်ဖို့စိတ်ကူးလိုက်ပါတယ်ကြိုးကြိုးတယောက်ကတော့ဈေးဝယ်ထွက်လာခဲ့ပြီးသူမတို့ရဲ့ဈေးလေးကကြီးကြဲခန်းနာမှုအသွင်မဆောင်ခဲ့ပေမဲ့ပစ္စည်းကတော့ဆုံခဲ့ပါတယ်
သူမလည်းဇေယျမြောက်ဘက်ကိုတဖြည်းဖြည်းရှောက်လာခဲ့ပြီးတော့တူတူဝေးဝေးလူတွေကြောင့်မနှဲကိုတရီထားရှောင်နေရပါတယ်။အရင်လိုနဲ့လူရှင်းတဲ့လမ်းတစ်ဖက်ကိုခြောက်လာခဲ့လိုက်ပြီးအဲ့ဒီအချိန်မှာတော့ကြောကြောရဲ့ညာဘက်ပခုံးဘော်ကိုလက်တစ်ဖက်ကခက်ဆက်ဆက်လေးရှောက်လာပါတယ်။လက်ကအလွန်ကိုအေးဆက်ပြီးရှီခဲတဲ့မြအိမ်နေခြင်းကသူမကိုအလွန်ထိတ်လန့်သွားစေပါတယ်။လျှက်တဲ့ပြက်ဆိုးစလိုဖြစ်ပေါ်လာတဲ့ဗီဇညင်ကထိုလက်ကိုအလိုလိုပုတ်လိုက်ပါတယ်။ဒီနောက်မှာတော့ကြပြကြရလှဲ့ကြည့်လိုက်တော့သူမကိုစူးစူးဆဲဆဲကြည့်နေတဲ့နီနီလင်းမမျက်နှာကပုံမှန်ရုံမဟုတ်ပဲလူသေးကောင်းလို့ဖြူရော်ရော်ဖြူပြက်ပြက်နဲ့နှကန်းတွေကပြာနေပြီးတော့ဘလို့ကြီးမှမသိပါဘူးအခုချိန်မှာတော့သူမနဲ့ပတ်သက်စရာဘာအကြောင်းမှမရှိတွေ့ကြလည်းမလို့အခုတော့သူမစီကိုရှောင်းနေပါတယ်တခြားချင်းတွေမျိုးဆိုရင်တော့ရန်တွေမှာဖြစ်ပေမဲ့သူမရဲ့မျက်နှာတည်ကြီးကကြိုးကြိုးကိုထိတ်လန့်သွားစေပါတယ်အဲ့ဒါကြောင့်သူဘာမှစကားမပြောနိုင်ပေနောက်ကိုပဲခက်သွက်သွက်လေးပြေးထွက်သွားပါတယ်အတန်ငယ်လှန်တော့နောက်ကိုတစ်ချက်ကြည့်လိုက်ပါတယ်နီနီလင်းကတော့သူမရဲ့နောက်မှာထက်ချက်မကွာလိုက်ပါလာတော့မှသိကြပါလေသူမကိုတခုခုလှုပ်ဖို့နောက်ကနေလိုက်လာခဲ့တာပါသူမလေမပြေးရုံတမယ်ဆက်ပြီးတော့လှမ်းမြမာရေးဇေသွားဇေလာတချို့ကတော့သူမကိုတရီထားကြည့်ကြပြီးသူမရဲ့ဖြစ်ကလည်းအလော30အင်ဒရီမယားနဲ့ပြူးပြူးပြပြနဲ့ပါခလန်လန်းကိုရောက်တော့တခါနောက်ကိုကြောက်ကြောက်လန့်လန့်နဲ့ကြည့်ပြပါလေနီနီလင်းမရှိတော့ပါဘူးအဲ့ဒါနဲ့တေချာစီဖို့ဆိုပြီးတော့တပည့်လှဲ့ပြီးကြည့်လိုက်ပါလေဘလို့ရဲ့ရောင်မှမတွေ့တော့ပါဘူးအဲ့ဒီခါမှပဲသူမလည်းတပြင်းချရပါလေ။လူကမောလဲမောနေပြီးတော့နဘူးပြမှာလည်းချွေးတွေကရွှဲနေပါပြီ။ရှင်အောင်မော်ကနှလုံးခုန်တန်ကလည်းအတိုင်းသာကြားနေရပြီးတော့ဈေးလေဆက်ပြီးမဝေချင်တော့တာနဲ့အိမ်ကိုပြန်လာခဲလိုက်ပါလေ။အဲဒါကြောင့်ကိုကိုလှည့်ပြီးတော့ဆက်လျှောက်ဖို့ခြေလမ်းပြင်လိုက်တော့ရှီတဲတဲမှာမမကြီးရက်နေတဲ့နီနီလင်းကတော့မျက်လုံးတေကြီးတွေနဲ့ပါ။မူမူကတော့ကြောကြောပြောသမျှကိုတန်အန်တော်နဲ့နားထောင်နေပြီးတင်မလက်ကလက်ကိုနောက်ပြစ်ပြီးတော့ခေါတိုးကောပြန်လျှောက်ပြီးတစုံတရာကိုစဉ်းစားနေပါလေ။အဲ့ဒီလိုပြုံးကနေရှေ့တက်တက်မှလည်းတွေ့ရောနေတအားမကြောက်သွားဘူးလား။ကြောက်ရုံနေမကောက်ဘူးအသက်တော်ဘယ်ဟာထွက်ရမှန်းမသိဘူး။ဌာနေနောက်ကျောင်းကိုပြန်လှည့်ပြေးခဲ့ရတာပေါ့။သူ့ကိုတော့လူတွေကြည့်မနေဘူးလား။သူ့ကိုမြင်မုံမရဘူး။နေဆုံးလို့တာကဘာပြောရမှန်းမသိတော့ဘူးမမူရဲ။သူနဲ့ကိုဘာလုပ်မယ်ထင်လဲ။ဘယ်သိပါမလဲ။ငါးစိတ်ထဲမှာတော့လက်ပြီးညစ်မယ်လို့ပဲမှတ်နေရဲ့။လူကြားထဲမှာလုံရဲပါမလား။ဒါတော့မပြောတတ်ဘူးဒါစိန်ခေါ်မှုအစ်စ်ကိုစတင်လိုက်တာပဲဘလို့မလက်စိန်ခေါ်မှုအစ်စ်ဟုတ်လားသူရုပ်ထုကိုတွေ့သွားပြီထင်နေရုပ်ထုရှိနေသူမကြော့ဘူးဒီလိုဘယ်လောက်ရေးပါမလဲဟုတ်တယ်နော် तू ကဘာကိစ္စတွေ့နိုင်မှာလဲအဲ့ဒါတော့မလက်လည်းမခံမှန်းတတ်ဘူးဒါပေမဲ့စိတ်မပူပါနဲ့ကြော့ကြော့ကိုနောက်ထပ်အနောက်ရှက်ထပ်မပေးစီရပါဘူးမလက်အကောင်းဆုံးအဆောင်ဆွဲကြိုးလေးလုပ်ပေးထားမယ်မကြော့ကိုနဲ့မကွာစောင့်ထားပြီတော့အားကိုးပါတယ်မလက်ရဲ့မလက်ကတော့မနှောက်ရှက်ရုံနဲ့မကျေနပ်နိုင်သေးဘူး။နီနီလေးဟာနီနီလေးအစင်မဟုတ်ဘူးဆိုတာတော့အကောင်းဆုံးတက်တည်ပြရမှာပဲ။ဘလို့တက်တည်ပြမှာလဲ။စောက်ကြည့်လေ။ဒါမလက်ရဲ့အစွမ်းထက်ဆုံးစူးစမ်းမှုပဲဖြစ်လိမ့်မယ်။ကဲပါ။ပြီးခဲ့တာတွေခေါင်းထဲကထုတ်လိုက်ပါတော့။ဒါကအစွဲလန်းလုပ်နေကိုပဲဒုက္ခရောက်လိမ့်မယ်။မလက်ကသူမကိုနှစ်သိမ့်ပေးပြီးမလက်ကဘာပဲပြောပြောသူမရဲ့စိတ်ထဲမှာတော့လူသေးကောင်မျက်နှာကြီးနဲ့နီနီလင်းကိုပဲပြန်ပြီးတော့မြင်အောင်နေမိပါလေ။ဥပမာမြန်တယောက်ဂျာနယ်ဟောင်းတစ်ဆောင်ကိုစိတ်ပါလက်ပါဖတ်နေပြီးတော့သူဖတ်နေတဲ့အကြောင်းအရာကမြေအောက်မှာပိတ်မိနေတဲ့ချီလီမိုင်းလုပ်သားတွေဘလို့အသက်ရှင်နေထိုင်ခဲ့လဲဆိုတဲ့အကြောင်းအရာပါဒီလိုမှပဲနားရင်းကိုခြေတံတစ်ခုတိုးဝင်လာပြီးမျက်ခုံလေးကိုအသာဖွင့်ကြည့်လိုက်ပါလေမျိုးလင့်မထားတဲ့လူတယောက်ပါဟေးနီနီပါလားကွယ်သူကပြောပြောဆိုဆိုနဲ့ကိုကိုမတ်လိုက်ပြီးအရေးကြီးတဲ့အကြောင်းကိစ္စမရှိဘဲနဲ့အိမ်ကိုဗန်နီနဲ့မှလာမှမဟုတ်တဲ့ချွေးမလေးတမီးနဲ့အဆင်မပြေခဲ့ပေမဲ့သူကတော့အရာရာသေးခံပြီးပေါင်းခဲ့တာကြောင့်နှစ်ယောက်ကြားမှာဘာပြဿနာမှမရှိခဲ့ပါဘူး။ဝင်းရဲ့လေသမီးရဲ့ဒါရောမပါဘူးလား။သူမကဥပမြင်ရဲ့စကားကိုမတုံ့ပြန်မေမျက်နှာထားကတော့တစုံတရာထူးခြားနေတာတော့အမှန်ပါ။အစိမ်းရောင်ဝစ်စုံကိုဝစ်စင်ထားပြီးတော့အစိမ်းကတော့အစိမ်းရောင်ရှင်းရှင်းပါ။အဲ့ဒီအချိန်မှမှအနှဲ့ရောင်နဲ့အဖြူရောင်ပွင့်ခက်လေးတွေပါပြီးသူမနဲ့တော့ဘလို့မှမလိုက်ဖက်ပါဘူး။နီနီလင်းကအိမ်ထဲကိုဝင်လာပြီးခုံတလုံးမှဝင်ပြီးတော့ထိုင်လိုက်ပါလေ။ကဲသမီးကျွန်းရွှေရှိရခဲ့တော့ထုံးစံတိုင်းတော့သူ့ဘက်ကဝေတရားကြည့်အောင်အဲ့ခံလိုက်ပါလေ။ဘာကိစ္စများလဲဆိုပြီးတော့လေစိတ်ဝင်စားနေပါလေ။ကျမရှင်ရွှေတောက်ဖို့လာတာမဟုတ်ဘူး။အဲ့ဒီစကားတခုကတော်တော်ကိုရှင်သင်နေပြီးတော့ဒီစကားကပြောတင်ပြောထိုက်တာလား။ဥမမြန်ရဲ့ရှင်ထဲမှာတော့အတန်အတင်ပြတ်သွားပြီမေဒေါသကိုတော့အပြင်ကိုထွက်ခွင့်မပေးလိုက်ပါဘူး။အေးပါကွယ်ကဲဒါဆိုလေလူရင်းကိစ္စပြော။သူမလေတစ်ချက်စဉ်းစားသလိုလှုပ်လိုက်ပြီးတော့ဘသူကမှမကြည့်။ကြံမြင့်ကသာစူးစူးရဲရဲကြည့်နေပြီးတော့ကျမကိုကိုကောင်းမြတ်ရှားသိမ်းရထိုက်တဲ့အမွေခွဲပေးပါ။ဟေးဘလို့လဲသမီးရဲ့
အဖေနားကြားများမှားသွားလားသူမကကျမ်းမြင့်ကနေအကြည့်ဖယ်လိုက်ပြီးတော့ဥပမြိုင်ကိုခက်ပြက်ပြက်ကြည့်လိုက်ပါလေအကြည့်တွေကတော့တကယ်ကိုရိုင်းပြလုံးပါလေဘာမှနားကြားမလွယ်ဘူးကျမကအမွေပေးဖို့တောင်းနေတာအမွေဟုတ်တယ်လေသားသမီးမွေးထားရင်တော့မိဘကအမွေခွဲပေးရမှာထုံးစံမေးကျမကတော့ပြက်ပြက်သားသားပဲပြောမေးအမွေခွဲပေးမလားမပေးဘူးလားညီပေါင်းကွယ်ဒါကငါသားပြောခိုင်းလို့လားသူကိုပြောခိုင်းလို့ဘာအကျိုးရှိမှလဲသူကအဖေနဲ့ညီမဆိုရင်ဆက်ဆက်ထိခံတာမှမဟုတ်တာပြောလိုက်တိုင်းတမရေဘူးရှာလွဲတိတ်လုတ်တဲ့လူကျမပြောမှလည်းများနေပြီဒါအောင်မထုံတတ်တယ်လို့နေရလေဥပမြင်ကတော့လူကြီးပြပြီပဲတခုတွေးလဲမိပါလေအဲ့ဒါကတခြားမဟုတ်တချို့တွေပြောကြသလိုပဲနီနီလင်းကနီနီလင်းမဟုတ်တဲ့ကိစ္စအဲ့ဒီကိစ္စကသူနီနီလင်းအသက်ပြန်ရှင်လာပြီးနောက်ပိုင်းမှာစကားနည်းနည်းတော့သတိထားမိလာပါလေအပြောဆိုအနေတိုင်းအပြုမူတွေကအရင်ကနေအတော်လေးကိုကွဲပြားခြားနားနေပါလေနေပါဦးနီနီလင်းရဲ့ဒါဒူသားဖားနေရောပြောရမယ့်ကိစ္စပါမင်းနဲ့ဘာမှမဆိုင်ဘူးဒါဟာသူများမိသားစုရဲ့အတွင်းရေးကိုဝင်ရောက်ဆွတ်ဖက်တာပဲကွာမင်းပြန်တော့ဟိုကောင်ကငါစီလွတ်လိုက်ကျမသိချင်တာကဟိုကောင်ကိုလွတ်ဖို့မဟုတ်ဘူးအမွေခွဲပေးမလားမခွဲပေးဘူးလားပဲသိချင်ပါတယ်ဥပမြိုင်တယောက်ကတော့အတော်လေးကိုစိတ်ပြက်သွားပြီးဒေါသကလည်းရှင်ထဲမှာအလိုလိုလှိုက်တက်လာပါလေနေပါဦးကမင်းအမွေကိုဘာလုပ်မှလဲဒါကကျမကိစ္စပါဦးလေးသိစရာမလိုပါဘူးကဲကွာမပေးဘူးဆိုရင်ရောမင်းဘာလုပ်မှလဲဒါဆိုရင်တော့ကျမအကြောင်းကောင်းကောင်းပြရမှာပဲမင်းအကြောင်းသူကရည်တန်တဲ့တဲ့အလေးနဲ့အံ့ဩသလိုလှုပ်ပြပါလေအဲ့ဒီအချိန်မှာတော့ဘာဆိုဘာမှအတိမခံနိုင်တော့ပါဘူးတိခံနိုင်စရာလည်းအကြောင်းမရှိတော့ပါဘူးဒီမှာငါမင်းကိုရွေးချယ်စရာနှစ်လမ်းပေးမယ်တိဒီနေရာကနေမင်းအေးအေးဆေးဆေးပြန်ကျင်ပြန်ဒါမှမဟုတ်ငါ့ကိုစိတ်ဆင်းရဲအောင်ဆက်လုပ်နေမယ်ဆိုရင်တော့နေ့ရေစကန်ကိုအကြောင်းကြားရလိမ့်မယ်မင်းကြိုက်တာကိုကြီးဦးလေးကဒီလိုလားငါစကားကိုနှစ်ခါမှပြောတယ်ဘူးကောင်းပြီလေဒါဆိုတော့ကျမသွားပါမယ်ဒါပေမဲ့မကြခင်မှာတော့ဦးလေးကျမအကြောင်းကိုသိရလိမ့်မယ်သူမလေးပြောပြောဆိုဆိုနဲ့မတ်တက်ထားရလိုက်ပြီးတော့သူ့ကိုမကြည့်သလိုကြည့်ပြီးခက်ဆက်ဆက်လေးအိမ်မော်ကဆင်းသွားပါတယ်ဟိုးအာဂုတုံများကွာနေရင်ထိုင်ရင်အိမ်မော်ကိုတမ်းပြီးရောက်လာပါလားဘယ်နဲ့လူကြားလို့မှမကောင်းဒီချိန်မှာပဲအခန်းထဲကနေချောင်းပြီးနားထောင်နေတဲ့ကြော့ကြော့ကအပြေးလေးထွက်လာပါလေတမီးဖြစ်ဦးရလိုက်တာအဖေရဲ့ဒီကောင်မှယူများယူနေလားမသိဘူးတကယ်စစ်စစ်တော့သူမကထွက်ပြီးတော့မတွေ့ရဲလို့တောင်ထွက်မလာခဲ့တာပါအဖေဒီတိုင်းပဲကြည့်နေတော့မှလားအခုနဲ့မဆွေးနွေးတော့ဘူးလားအိုးတခါလေကွာရှင်းခိုင်းလိုက်တာကောင်းပါရဲ့နောက်ကဘာရီဂျူးမွေအုံးမေမှမပြောတတ်တာဟုတ်တယ်ဟုတ်တယ်ကွာသာခိုင်းလိုက်ဥပမြိုင်ကတော့တူတူဝေဝေနဲ့အဝေးကူတာငေးပြီးတော့ကြည်နေခဲ့ပါလေ။နီနီလင်းဥပမြိုင်စီကိုလာသွားတဲ့ညမှာပဲတင်မလက်ကအနေရောင်ဝတ်စုံကိုကြာကြာနာနာဝေးပြီးတော့အပွင့်ခဲတစ်စက်မှမပါတဲ့အနေရောင်ပြောင်းဝတ်စုံမှာနီနီရဲရဲပန်းနှွင့်ကိုလည်းခေါင်းမှပန်းလိုက်ပြီးတော့မျက်နှာပြင်မှာတော့ဘာမှလိမ့်ချထားခြင်းမရှိပါဘူး။သူမကမျက်လုံးတွေကိုမှန်ထဲမှာတည်တည်ကြာကြာကြည့်လိုက်ပါလေ။စိတ်တွေကစွမ်းရည်တွေကိုအာခုံထုတ်ပြီးကြည့်လိုက်ပါလေ။အယောင်တွေထွက်နေသလားလို့ထင်မဲ့ရပါလေ။ဒီညနေခင်းကတော့အကြီးကျယ်ဆုံးညနေခင်းဖြစ်ပြီးရှင်မြိုင်မှုအတွက်လည်းအဆုံးဖြတ်ပြီးမယ်ညနေခင်းမှာတယောက်ပညာနဲ့တယောက်ကတော့အနိုင်မခံအရှုံးမပေးပဲပြပြသားသားဖော်ထုတ်ရမယ်ညနေခင်းမှာအဲဒီလိုနဲ့ဖုန်းနဲ့ဆက်သွယ်လိုက်ပြီးတော့မြို့လေးရဲ့တောင်ပံတင်ဆိုင်ပြက်မှာတွေ့ဖို့ချိန်လိုက်ပါတယ်နီနီလင်းကလည်းခေသူမဟုတ်စဉ်းစားချိန်တော့မပေးပဲသူချိန်တဲ့နေရာကိုလာဖို့သဘောတူလိုက်ပါတယ်အဲ့ဒါနဲ့သူမနဲ့တွေ့ဆုံဖို့ပြင်ဆင်လိုက်ပြီးတင်မလက်ကလေလေးတစ်ချက်ကိုတူတူဖော်ဖော်အချုံလိုက်ပါတယ်သူမရဲ့တည်တံ့ကမရဏတည်တံ့နဲ့ခက်ဆင်ဆင်တူနေပြီးတော့တစုံတရာကိုချိန်နဲ့နေတာကတော့အမှန်ပါတော့ကနီနီလင်းရဲ့အဖေရောက်နေတယ်လို့လည်းသတင်းကြားပြီးနေ့လေကဥပမြိန်ကသူ့သားကိုခေါ်ပြီးတော့ပြောဆိုတဲ့ကိစ္စလို့လည်းပြောပါတယ်ဘာတွေပြောမှန်းသိချာမသိပေမဲ့သူမိမအပေါ်မှာအလွန်စိတ်ကုန်သွားတယ်ဆိုတာတော့မူမူကနေတစင်သိလိုက်ပါတယ်သူမလည်းအချိန်ကယွန်းတက်တာလေးတစ်လုံးကိုထုတ်ယူလိုက်ပြီးတော့အထင်းမှာတော့ပလဲနဲ့လေဆွဲတကုံဒါကပဲသူမရဲ့လက်နက်ပါရှင်လိုတဲ့ဝိညာဉ်တိုင်းတွေစိုးမပေးနိုင်တဲ့အကောင်းဆုံးသောအဆောင်ရောင်ပါလေတိုင်းမှာကြကြနာနာဆွဲလိုက်ပြီးတော့ဖြူဝင်းနေတဲ့သူမရဲ့လေတိုင်းနဲ့တော့အရန်ကိုကြည့်ကောင်းလို့နေခဲ့ပါလေမလက်ဒါပဲလေအခန်းထဲကိုဝင်လာတဲ့မူမူကတန်းအတော်မေးလိုက်ပါလေအပြင်သွားစရာရှိလို့မူမူရဲ့မလက်အပြင်ပြန်မှာတော့မဟုတ်ပါဘူးနော်ပြန်လာတော့မကြခင်ပြန်ရတော့မယ်မူမူဘာကြောင့်လဲဆိုတော့မလက်ပြန်ချိန်တက်ပြီလေဟေးဒါဆိုဟိုကိစ္စမလက်ကလက်လေးကိုအသာကာပြလိုက်ပါလေဒီတတော်ဘာမှမပူနဲ့မလက်တောင်းဝန်ယူထားတဲ့အလုပ်မလက်ပြီးဆုံးအောင်လုပ်သွားမယ်ဘူမူစိတ်ချလက်ချတာနေက
ဲမလက်အပြင်သွားလိုက်အောင်မေဒီမှာလက်လေလက်ဝေးအိတ်လေးကိုရှူပြီးတော့အပြင်ကိုထွက်သွားလိုက်ပါလေမမူကတော့သူမကိုကြည့်ပြီးစဝေးစဝါဖြစ်လို့ကြံခဲ့ပါလေမကြခင်မိုးချုပ်တော့မှဖြစ်ပြီးတော့ဒီလိုအချိန်မျိုးမှာဒီလိုအနေထားနဲ့ထွက်သွားတာကတကယ်ကိုထူးဆန်းနေပါလေအဲ့ဒါနဲ့စိတ်ထဲမှာမယိုမယွဖြစ်လာပြီးကြော်ကြော်တို့ရဲ့အိမ်မက်ကိုကူးလာပြီးတော့ကြော်ကြော်ကိုလည်းအစင်းတင်တွေ့လာနေဟဲ့မကြော့မလက်ရဲ့နေရက်လေးစာကိုညို့ပေးထားတယ်နော်အေးလေအဲ့ဒါဘာဖြစ်လဲတကယ်လို့သူပြန်သွားတဲ့အခါလမ်းကြုံဝင်နေလို့ရအမတ်တရတောင်းထားတာလေဒါတော့မလက်ကပေးချင်တယ်လို့မပေးချင်တယ်လို့ဒါဖြစ်သူတကယ်ပြန်သွားတာတော့မဟုတ်ပါဘူးနော်တကယ်ပြန်နေဆိုရင်သူပြည့်စည်ရေရှူသွားမှာပေါ့သူ့အဝယ်စားကအများများဆားမှမဟုတ်တာမဖြစ်နိုင်ပါဘူးသူတနည်းရောက်တော့တာနေမှာပေါ့စောင့်နေငါတို့ပြန်လာလိုက်မယ်ထင်တယ်မူမူတယောက်ကတော့မဝေခွဲတဲ့အောင်ကိုဖြစ်နေခဲ့ပါ යි မြို့ရဲ့တောင်မဲ့တင်ញိုင်ကုန်းမှာတိတ်ဆိတ်ငြိမ်သက်လို့နေပြီးတော့တင်ញိုင်ဟောင်းဖြစ်နေပြီးခူပေါသူတချို့ရဲ့လက်ချက်ကြောင့်တချို့အုပ်ကူတွေကအပြိုပြိုအပြက်ပြက်နေမလန်မကဲမှရှိတဲ့ဇရဲကြီးကလည်းအမိုးတချို့မရှိတော့သလိုအခင်းကလည်းဟောင်းလောင်းနေပါမှန်မှန်လျှောက်လာတဲ့ခြေလန်းတစ်ခုကမြက်ခင်းတွေကိုနှင်းဖြတ်လာပြီးကြောက်ခဲမြေတွေကိုနှင်းပြီးတော့ကုန်းဝတ်မှုမြေကွက်လက်လေးတနည်းအားရောက်တော့ခြေစုံကိုရက်တန့်လိုက်ပါ යි သူမကတော့အနေရောင်ဝတ်စုံပိုင်ရှင်တင်မလက်ပါလက်ပွေအိတ်လေးကိုတော့ညာဘက်လက်နဲ့ကင်ထားပြီးတစ်ချိန်လုံးကဆော်ဝါးကတော့တည်ဆုံခဲ့တဲ့အုတ်ဂူကြီးရဲ့ရှေ့မှာချင်းဆိုလိုက်ပါတယ်အဲ့ဒီအုတ်ဂူကတော့အလွန်တရာကိုခန်းနာလှပြီးဆော်ဝါးအနယ်တော်တွေဖြစ်တာကြောင့်အုတ်ဂူကိုလှုပ်ထားတဲ့ဘီသူကလက်ရခါလေစူးလင့်မုန်းချုံတို့နဲ့အံပန်နံဖြစ်နေခဲ့ပါတယ်ဒီတော့မှပဲဆန့်ကျင်ဘက်ရက်စီကရှောက်လန်းလာတဲ့ခြေလန်းတစုံသူမကတော့အနီရောင်ဝတ်စုံပိုင်ရှင်နီနီလေးမှာသူမရဲ့ခြေလန်းတွေကရဲပြည့်ပြည့်ရှိလာပြီးတုံဆန်းခြင်းမရှိတုံနေခြင်းမရှိတွေ့ဝေခြင်းအလင်းမရှိပါဘူးနီနီလင်းကစပင်ကိုဖွာလာရှပြီးဝစ်စုံနီယောင်ကတောက်ပလွန်အားကြီးနေပါ යි သူမကလည်းမျက်နှာပြင်ပေါ်ဘာမှလိမ့်ချထားခြင်းမရှိထူးခြားမှုတစ်ခုကတော့ဘေဘက်လက်မှာအနီယောင်ပရိကုံးလေးတွေကိုဝစ်ဆင်ထားပါ යි တဖြည်းဖြည်းလျှောက်လာရင်းနဲ့တင်မလန်းနဲ့မနီမဝေးကိုလျှောက်လာခဲ့ပါ යි အဲ့ဒီနောက်မှာတော့ခြေစုံကိုရက်ပြစ်လိုက်ပါ යි တယောက်မျက်ဝင်းတွေကတယောက်ရဲ့မျက်ဝင်းကိုစူးစူးဆိုက်ဆိုက်ကြည့်နေပြီးတော့ပေါက်ထွက်တော်မတဲ့လွင်ထွက်တော်မတဲ့ပါအခုချိန်ဟာညီရဲ့နောက်ဆုံးအချိန်တွေပဲဒီမားလက်ကအိဆက်မာထန်တဲ့အတန်နဲ့ပြောလိုက်ပြီးဒီတော့မှပဲလေးတဲ့ချက်ကဝိုက်ခနဲ့လူလိမ့်လာပြီးတော့အဝေးကိုပြေးထွက်သွားပါလေနေငါ့အပူတွေပြောမနေနဲ့ငါ့အကြောင်းလည်းနေကောင်းကောင်းသိတယ်မို့လားဟာဟာဟာနေငါ့ကိုချိန်တာစိန်ခေါ်လိုက်တာပဲမစိုးပါဘူးသဘောပေါက်လွယ်တာပဲနေငါသူတစ်ပါးရဲ့ကိုရေးကိုရာတွေကိုတသက်ဝေလျှောက်တာနေလုံးပုံကင်မုံတွေကိုလည်းပြန်ကြည့်အောင်လေလူတွေတော့လိုက်ဒုက္ခပေးနေတဲ့မိမနေရွယ်ချက်ကပါလေဒါအနေသိကြလိုအပ်လို့လားကဲဒါဆိုလည်းတခြားဘာမှပြောမနေတော့နေဘဝအမှန်ကိုနင်းပြန်ရောက်သွားရင်အခုဖြစ်နေတဲ့ကိစ္စတွေအလုံးရှင်းတော့မှာနေငါ့ကိုလှုပ်ချင်တိုင်းလှုပ်လို့ရမယ်ထင်လားဒါဆိုစောင့်ကြည့်လေနီနီလင်းကရုတ်တရက်ဆိုးသလိုလှုပ်ချလိုက်ပြီးတော့သူမကလက်ကောက်မှဝစ်ဆင်ထားတဲ့အနီရောင်ဘရေးစည်းတွေကိုအလင်းမြန်ချုပ်လိုက်ပြီးတော့သူမရဲ့လှုပ်ရှားမှုကတကယ်ကိုအတွက်လည်းမြန်ဆန်ခဲ့ပါလေအဲ့ဒီနောက်မှာတော့တင်မလက်စီကိုချိန်ရွယ်ပြီးတော့ပြေလို့လိုက်ပါတယ်။မှန်လဲစာကောင်းလို့လားမသိပါဘူး။ရင်ညုံတွေကိုထိမှန်သွားပြီးတော့ပရီလုံးလေးတွေကဘလို့အစီမံတွေစီမံထားလဲမသိပါဘူး။ထိလင့်ထိချင်းမှပဲတင်မလက်ရဲ့ခန္ဓာကိုယ်ကအနောက်ဘက်ကိုလွင့်ဆင်သွားပြီးတော့ဖင်တိုင်လေးကျသွားပါတယ်။နီနီလင်းကအောင်းနိုင်ဒီတယောက်လိုပဲခေါင်းဝုံမောပြီးတော့ခွတ်တိုးခွတ်လန်ရှီမောလိုက်ပါတယ်။ဟာဟာဟာဒီမေညီမြဲမြဲမှတ်ထားရမှာကညီထင်တယ်လို့ငါကအငားခန္ဓာကိုယ်တွေကိုဝင်နေတဲ့မိမတယောက်ဆိုတာငါမငြင်းပါဘူးဟုတ်တာမှတိတ်ကိုဟုတ်တာပေါ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့နီနီလေးဟာငါရဲ့တူမဖြစ်နေလို့ပဲဘယ်ရောက်မဆိုငါတူမကိုကူညီရမယ်ကာဝေးရမယ်သူ့ရှင်ထဲမှာရှိနေတဲ့ဘလို့ဆန္ဒမျိုးကိုမဆိုငါလှုပ်ပေးဖို့ဝင်မလိမ့်ဘူးအတိကငါတူမမုန်းနေတာကြော့ကြော့ဆိုတဲ့ကောင်မပဲဒီကောင်မအမြဲစိတ်ဆင်ရအောင်လှုပ်ရမှာငါတောင်းဘူးတနည်းပြောရရင်တက်တဲ့ရင်တော့တက်ရမှာပဲဒီကောင်မကြောင့်သူနဲ့ဆက်နွယ်နေတဲ့လူတွေပါကုံရတာဒါကိုမစီမဆိုင်ညီကဆရာကြီးလုပ်ပြီးသူများဆက်လန်းနဲ့ဝင်ပါကျင်ရတာဆိုတော့မလွန်လွန်းမှုလားလူတိုင်းဟာကိုယ့်အလို့ကိုယ်လုပ်ရတဲ့အိမဆိုင်တာတွေဝင်ရှုပ်ရင်ဒုက္ခရောက်တတ်တယ်ဆိုတာညီခုတော့သဘောပေါက်ပြီမလားခုတော့ကိုယ့်ဖြစ်ကိုယ်ခံလေဟာဟာဟာဒီမားလက်ကတော့လေကြုံနေမကပဲသူတို့ကလည်းတဝေါ်ဝေါ်နဲ့ထိုးအပ်နေပါ යි ဒါပေမဲ့သူမရဲ့မျက်နှာမှာတော့အရှုံးပေးမှုဆိုတာအရှိအောင်တစ်ဆက်လေးမှမရှိပါဘူးဒီနေရာမှာတော့သူတို့နှစ်ယောက်တည်းရှိရဲဆိုရင်တော့လုံးဝမာရင်တော့မှာပါသူတို့နဲ့မလန်မကဲမှရှိတဲ့ကိုင်းမိတ်တွေရဲ့ဂျားမှာတော့သူတို့ပျော်သမျှကိုကြောင်မြောင်နားထောင်နေတဲ့လူနှစ်ယောက်ရှိနေပါလေအ
အဲ့ဒါကတော့ကောင်းမြတ်နဲ့နီနီလင်းရဲ့ဖေဦးတင်မောင်တို့ပါနီနီလင်းရဲ့အရေးချေကိုစောင့်ကြည့်ခဲ့တဲ့ကောင်းမြတ်ကဒီနေ့ညနေပိုင်းမှာတော့အသွင်ထူးခြားစွာနဲ့ထွက်သွားတာကြောင့်သူမရဲ့နောက်ကိုဦးတင်မောင်ကိုခေါ်ပြီးတော့တိတ်တဆိတ်လိုက်ကြည့်ပါလေဦးတင်မောင်ကတော့နီနီလင်းရဲ့စိုးစကားတွေကြောင့်ကောင်းမြတ်ရဲ့ရှေ့မှာမျက်နှာမထားတတ်အောင်ဖြစ်နေပြီးနီနီလင်းရဲ့ဇာတိရုပ်လည်းမဟုတ်အတော်လို့ဆိုခြင်းကြောင့်လွန်ခဲ့တဲ့နှစ်နှစ်လောက်ကအစာရင်ကိစ္စနဲ့တည်ဆုံသွားတဲ့ဒိုဂျီစိန်ကိုပြေးပြီးတော့တရေရမိပါလေဒိုဂျီစိန်ကတော့သူ့ရဲ့အငယ်ဆုံးညီမပါနီနီလင်းရဲ့စူးစူးနေနေအော်လိုက်တဲ့ကြောင့်မျက်နှာတစ်ဖက်ကိုလွှဲထားတဲ့ဦးတင်မောင်လေးစက္ကနဲဖြစ်သွားပြီးလှမ်းကြည့်လိုက်ပါလေနင်းလဲရတဲ့မြင်ကွင်းကတော့နီနီလင်းကပုံလျက်သာလဲကျသွားတာပါဟာဘာဖြစ်သွားတာလဲကွာမသိဘူးဖေကဟိုမိမဘာလုပ်လိုက်မှမသိဘူးအမှန်တကယ်လေဘာလုပ်လိုက်မှကောင်းမြတ်မသိပါဘူးဒီမှာလက်ကကိုယုံထနေတာတွေ့ရပြီးတော့အရင်တော့မှတော့နောက်ကျောင်းစီကိုခက်တွက်တွက်ပဲရှောက်သွားပါလေဒီမှာလည်းပြောက်ခဲ့သွားတဲ့နောက်မှာတော့သူတို့လေကိန်းတော်တွေကထွက်ပြေးလာခဲ့ပါလေပြီးတော့နီနီလင်းနာကိုအလင်းမြန်ပဲတွားလိုက်ပါလေတမီတမီတမီတတိထောင်းလီနီနီလင်းရဲ့ကိုယ်ပေါ်မှာတော့ဘလို့တန်ရာတန်ရက်မှမရှိသွေးစားအသွေးနာလည်းမမြင်မေဒီလိုဆိုရင်တော့ဘာကြောင့်ဒီလိုဖြစ်တာလဲဘေးလေးတွေကတွေးဖွဲ့အကြောင်းချက်ဖြစ်နေပါလေဦးတင်မောင်လုံရန်နေတဲ့ဂျာကပဲနီနီလင်းကဇက်ကြိုးကျသွားပါလေဒါနဲ့ဦးတင်မောင်လည်းမျက်လုံးဝိုင်းသာဖြစ်သွားပြီးတော့မျက်ခုံတွေကိုလှမ်းကြည့်နှာခေါင်းကိုနားနဲ့ကဲကြည့်ပါလေနောက်ဆုံးရလက်ကတော့နီနီလင်းကအသက်မရှိတော့ပါဘူးနီနီလင်းရဲ့အလောင်းပြေးချတဲ့နေ့မှာပဲဒီတချိန်မှာတော့သူမပြန်ပြီးတော့ရှင်းလာမှာကိုပဲတချို့ကစိုးရိမ်နေပါလေလှင်းနဲ့တွန်းပို့ပြီးတင်းချိုင်းကိုပို့ပြီးတော့တင်းချိုင်းကိုရောက်တော့ဘုန်းကြီးငါးပါးနဲ့တရံတကုံတင်လိုက်ပြီးထူးခြားတာကတော့ကောင်းမြတ်ရောဦးထေမောင်ရောမျက်ရည်မကျမိတာပါတင်းမာလက်ကတော့အခင်းဖြစ်ပေါ်တဲ့နောက်နေမနဲ့စောစောမှာပဲသူမရဲ့နေရက်ကိုပြန်သွားတယ်လို့သိရပါတယ်တကယ်တမ်းလေသူမမှာဘာပြစ်မှမရှိပါဘူးအလောင်းကိုမြင်မြုပ်ပြီးတော့လူတချို့ကပြန်သွားပြီးတင်းချိုင်းမြေမှာ၃ယောက်ပဲဂျန်ခဲ့ပါတယ်ကောင်းမြတ်ဦးထေမောင်ဥပကျိုင်တော့ပါအတန်ကြာမှပဲဦးတင်မောင်တယောက်ကသတိဝင်လာပြီးတော့ဘာပဲဖြစ်ဖြစ်ပါလေသမီးတွေတောင်းပန်ပြစီကောင်းမြတ်ဒီလိုအဖြစ်မျိုးကိုတက်တဲ့နဲ့တကူကြုံလည်းမကြုံဘူးခဲ့ဘူးအခုလိုမမျောလိမ့်မယ်ကြုံရတော့အံဩတာရောစိတ်မကောင်းတာရောဖြစ်ခဲ့တယ်ဘာရီရဲလို့ပြောမပြတဲ့အဖြစ်တွေပါကျွန်တော်တို့တော့စိတ်မကောင်းမဖြစ်ပါနဲ့အဖေအားဖြစ်ချင်လို့ဖြစ်လာတဲ့အကြောင်းတစ်ခုလိုပဲကျွန်တော်ယူဆပါတယ်ဒီနေ့ပြောရရင်တော့အတိတ်ကဝေကျူးတွေအကြောင်းလိုပဲပြောရမှာပါအေးပါကွာမင်းကတော့ယောက်ျားကောင်းတယောက်ပီတာပါလေအချင်းကြီးတွေဘလောက်ဆိုးဆိုးတီးခန့်ရင်ကြီးကြီးနဲ့တီးခန့်ခဲတာကိုတော့အဖေအမြဲအသိမဲ့ပြုပါလေကွာအခုဆိုမင်းကငယ်ပါသေးတယ်တာသမီးကလည်းမရှိအိမ်တော်သက်ထူမဲဆိုရင်လေအဖေကတော့ဝမ်းမြောက်ဝမ်းသာကြိုးစားရအောင်ပါပါအဖေတို့လည်းရှက်လက်ပြီးရင်တော့ရွာကိုပြန်မေကွာတမီးမရှိတော့ပေမဲ့မင်းကအမြဲတမ်းအဖေရဲ့တမက်ပါမင်းလိမ္မာရေးချရှိသူတရားဟုဆိုတော့အဖေအနေနဲ့ဘာမှဆုံးမစရာမရှိပါဘူးကွယ်ကျုံအနေနဲ့ကလည်းခမည်းရဲ့သမီးပေါ်မှာအမြဲတမ်းခွင့်လွန်နေမှာပါဗျာ။ကောင်းမြတ်ရဲ့ဖေကအဲ့ဒီစကားတခုနဲ့ကိုပြောလိုက်ပြီးတော့တင်းချိုင်းမြေကတော့ပြန်လေတိတ်ဆိတ်သွားပြန်ပါလေ။ဒီလိုနဲ့၃လလောက်ကြာတော့တရက်မှာတော့မုံမုံလေးမန္တလေးကိုကိစ္စတခုနဲ့သွားဖို့ကြုံလာခဲ့ပါလေ။အဲ့ဒီမှာတော့ကြိုကြိုကအဖော်နဲ့လိုက်ပါလာခဲ့ပါလေ။ကြိုကြိုကတင်မလက်ကိုထူးထူးခြားခြားပဲတရေရနေပြီးတော့သူမလေးသဘောမနှောကောင်းသူသူမရဲ့ပုံမှာဆဆရရကူညီခဲ့သူပြီးတော့သူမအမုန်းကြီးမုန်းခဲ့သူတရားအပေါ်မှာအနိုင်ယူခဲ့သူဒီလိုနဲ့သူမနဲ့ပတ်သက်သမျှတွေကတရိယာစရာတွေဖြစ်လို့နေခဲ့ပါလေအခုလေမူမူကမန္တလေးကိုသွားမယ်ပြောတာကြောင့်တင်မလက်ကိုတွေ့ကျင်တဲ့စိတ်နဲ့လိုက်လာခဲ့ပါလေမန္တလေးကိုရောက်ပြီးမူမူရဲ့ကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါမှာတော့သူပေးထားတဲ့လိပ်စာတိုင်းပဲတင်မလက်ရဲ့အိမ်ကိုလိုက်ရှာခဲ့ပြီးမယ်အလွယ်တကူရှာလို့မတွေ့ခဲ့ပါဘူးမြို့ဆောင်လူနေကျဲပါတဲ့တိုက်အိုဟောင်းလေးတစ်လုံးရောက်မှတော့ရှာဖွေတွေ့ရှိခဲ့ပါလေဒါမတ်တီမလက်တို့အိမ်မှာလာရှင်အဲ့ဒီခါမှာတော့အတန်ငယ်အိုစာနေတဲ့မိမကြီးတယောက်ထွက်လာပြီးမျက်နှာကြည့်ုံနဲ့တင်မလက်တို့ရဲ့အမေဖြစ်နိုင်ကြောင်းတွေးမိပါတယ်ဟုတ်ပါတယ်ကွယ်တမီးတို့ကနေရပါသူ့မိတ်ဆွေတွေလို့လည်းပြောလို့ရပါတယ်အိမ်ထဲဝင်ကြပါကွယ်ဖိတ်ကောင်မှုတွေကြောင့်အိမ်ထဲကိုဝင်လိုက်ပြီးအိမ်ုံကြီးကတော့တန်ရှင်းတည့်ရမှုမရှိသလိုပဲအထဲမှာလည်းအနှံ့သက်တွေကမကောင်းလာပါဘူးအထဲမှာတော့38မိနေရုပ်တွေကရှုပ်ပါနေပြီးတချို့တွေကအကောင်းရှိပြီးတော့တချို့တွေကလည်းအကျိုးပဲနေအများစုကတော့စီးရောင်တွေပြဲလွင့်နေပါပြီအခန်းရဲ့အလေတင်းတင်းမှာတော့ဓက်ပုံကြီးတပုံခြေဆွဲထားပြီးတင်မလက်ရဲ့ဓက်ပုံမှာကျမတို့တင်မလက်နဲ့တွေ့ကြလို့ပါအဲဒီလိုမေးလိုက်တော့အစိုးရိတ်တွေတန်းသွားပြီးတော့မျက်ရည်အိမ်ထဲမှာတော့မျက်ရည်တွေကဝေဝဲလာပြီးတမီးလေးမရှိတော့ဘူးလေကွယ်ရှင်ဘာဖြစ်လို့လဲအန်တီ
တမီလေးကားအက်ဆီဒင့်ဖြစ်ပြီးဆုံးသွားတာနှစ်နှစ်ရှိပြီလေဖះရီအန်တီတမီတို့နားမရှင်းလို့ပြန်ပြောပါဦးတမီလေးဆုံးတာနှစ်နှစ်ရှိသွားပြီလေမဟုတ်သေးဘူးပြီးခဲ့တဲ့3လလောက်ကတော့တမီတို့စီကိုတူလာသေးတာပဲဖြစ်နိုင်ပါ रे ဒါပေမဲ့တင်မလက်အစ်စ်တော်လုံးဝမဖြစ်နိုင်ပါဘူးကွယ်အန်တီဆိုလိုတာကအဲ့ဒါကတော့အန်တီလည်းမပြောပြရစီနဲ့ကွယ်အဲ့ဒီနေ့ကသူမတို့ပြန်လာခဲ့ရပါတယ်အန်ဒီဂျီပြောတဲ့ဗဟေလီကိုလေကာလာတန်ညာဖြစ်ရှင်းနိုင်မှာမဟုတ်တဲ့အကြောင်းကောင်းကောင်းသိနေခဲ့ပါတယ်